သားဖွားခန်းကရှိခုံတန်းဆက်ကူရီအခန်း22အိမ်ထဲသို့ဝင်ချင်းဧကန်းနိုင်ထိုင်နေသည့်မမနှင့်ကိုသက်ပိုင်အားတွေ့ရရသည်မမကလက်နှစ်ဖက်အားအချင်းချင်းထွေးရှက်လျက်စုပ်နေနေပြီးကိုသက်ပိုင်ကမမ၏ပခုံးကိုခပ်ဖော်ဖော်ပုတ်တက်ပြီးနေသည်လင်းထက်ကိုတွေ့တော့မမဆက်ကနေကိုမတ်သည်ပုံစံကြည့်ရသည်မှာလင်းထက်အားစောင့်နေကြသည်ဟန်ငါ့ကိုစောင့်နေရလားတရားပြန်လာလားမဟုတ်ဘူးအကိုလိုက်ပူအားမူးချုပ်လို့အိမ်ထဲမခေါ်ရလိကားကပြန်ပြီဆိုသည်ကိုစိတ်မချတော့သူကလက်မဒဏ်ရာနဲ့လေပြန်လိုက်ပူခဲ့တာပင်အတဏိုင်ဆုံးသူ့မျက်စိအောက်မှာထားခြင်းသည့်ဆန္ဒကိုနားလဲတော့ဇောရကလည်းမတတ်နိုင်ခဲ့မမကခေါင်းညင်ရင်ခက်တွေတွေထိုင်းနေတော့သူ့မှာအကိုထိတ်ပေးလိုက်သည့်စာအုပ်ထုပ်ကိုပိုင်ရင်အိမ်ခန်းထဲကိုပဲတန်းသွားမလို့လို့အိမ်ခန်းထဲမှာပဲမမရှိဝင်ထိုင်ရမလို့လို့ဖြစ်နေသည်မမပုံစံကသူ့ကိုတခုခုပြောစရာရှိနေသည်ဟုတော့ထင်မိသည်ဘာလို့လဲမမမိမိတို့ရောပင်မတော်စောရိတ်အိတ်သွားကြပြီလားအခန်းထဲမှာနေပြန်လာရင်ဖေဖေကသူ့စီလာဖို့မှားထားတယ်ဟုတ်လားခါဝါဝါရေရွရင်မမ၏မျက်နှာမှာပူပန်ရိတ်တစုံတစကိုဖတ်မိလိုက်တယ်လို့လို့မမကကိုသက်ပိုင်ကိုတစ်ချက်လှည့်ကြည့်သည်ကိုသက်ပိုင်ကချက်ချင်းကောင်းကျင်းလိုက်ပြီးကိုခန်းထဲကစောင့်နေမယ်ဟုဆိုကထွက်သွားသည်မမစီမှာလင်းထက်နဲ့နှစ်ယောက်တည်းပြောစရာတခုခုရှိနေသည်မှာတေချာနေကြပြီလင်းထက်လေမမကသူ့ကိုနားသို့လျှောက်လာရင်းအလောကြီးအမူအရာဟန်ဖြင့်ဖေဖေတို့တည်သွားတယ်ဟမ်ပေါ့လေနင်းနေဖြိုးစီနေအကြောင်းစာအုပ်ထုပ်အားစောက်ကင်ထားသောလင်းထက်လက်တွေတင်းကျပ်သွားရသည်ဒိန်းကနေစောင့်တက်မြန်ဆန်သွားသောနှလုံးခုန်လုံးနှင့်အတူခေါင်းနှင့်မိုက်ကနေဒီလိုနေဟာအနည်းနဲ့အမြန်လျှောက်လာမိမှန်းချူတွေးထားတော့လေရုတ်တရက်တော့ဘာလို့အမမသိညင်ကျသွားရသည်နေလျာနင်းတို့ထွက်သွားတဲ့အချိန်ဖီဖီကသူ့မိတ်ဆွေကိုလိုက်ပို့ရင်ကပကီမှာရှိနေခဲ့ပုံရတယ်နေနေဖြိုးစီကိုကပကေမှာတွေ့ခဲ့တယ်တဲ့ဘလို့ဖြစ်ပြီးအတိအကျသိသွားလဲတော့မသိပေမယ့်ငါ့ကိုလာမိတဲ့အချိန်ငါလည်းမလွဲတာလို့ဟုတ်တဲ့အကြောင်းပြောလိုက်ရတယ်သူခန်းကုန်းလိုက်သည်ဘလို့ပဲဖြစ်ဖြစ်တစ်ချိန်ချိန်တော့ပေးသိရမယ်အတူတူယခုသိသွားတော့လဲကောင်းသည်ဟုပဲတတ်မှတ်ရမည်လားဖေဖေရဲ့သဘောညီတို့ရှိမည်နည်းဟုသူမခံမနိုင်မိမေကဘလို့သဘောရလဲတော့မသိပေမယ့်ဖေဖေကတော့မမကစကားကိုဆက်မပြောဘဲရှက်ထားလိုက်သည်။သို့ပေမဲ့သူကောင်းကောင်းသဘောပေါလိုက်ပါသည်။မိမိထက်ဖေဖေကိုကြောက်လို့ပဲဒီဆက်ဆံရေးကိုရခုတီသူဖုံးကွယ်ထားခဲ့တာ။လင်းထက်လီဖေဖေနဲ့စကားပြောတဲ့အခါဖေဖေဘာပြောပြောဘလို့စကားလုံးနဲ့ပဲစူးစူး။အဲ့ဒါငါတို့အဖေဆိုတာကိုမမေ့နဲ့နော်။ဖေဖေကိုစကားချင်းနေပြန်မပြောအောင်နော်။အင်းမငါဘယ်တော့မှဖေဖေကိုပြန်ခံပြောဘူးလို့လေ။အေးပါငါတိပါတယ်ဒါပေမဲ့နင်အချစ်စိတ်မော်ပြီးဖေဖေကိုပြန်អော်နေမှာဆိုလို့မမရဒီလိုအချိန်မှာနောက်နေသည်မမကိုသူခတ်တူးတူးသာပြန်អော်လိုက်နိုင်သည်အပြန်အလှန်စနောက်ဖို့ဟန်ဆောင်ပြုံးတော့မပြုံးနိုင်အောင်သူကြောက်နေမိသည်မမကလည်းသူရည်လိုရည်ညာစနောက်လိုက်ခြင်းပြီးမဲ့ကိုယ်တိုင်လည်းပြီးပြီးပြင်းပြင်းပြုံးနိုင်နေခြင်းမရှိပါ Fighting လင်းထလီအားလုံးအဆင်ပြေတော့မှာပါဖေဖေကနေ့ကိုအရင်ချစ်တာပဲဦးပြီးတော့မိမိကလည်းနှင်းမျက်နှာတစ်ချက်ဘယ်တော့မှအပြတ်ခံဘူးလို့လေ။ဖေဖေနဲ့မိမိကတကယ်လဲလင်းထက်ကိုအလွန်ချစ်ပါသည်။သို့တော့ချစ်တန်းလဲအလိုလိုက်၍အယုတ်တိမဲ့စီသည်မဟုတ်။ငငယ်ကလေးကဖေဖေကဟိတ်ဆိုတိတ်ရသည့်အထိကြောင်ရွံ့ရိုသေးခဲ့ရသည်လား။ယခုရောဖေဖေကဟိတ်ဆိုတိုင်းလင်းထက်ကတိတ်နိုင်ပါမည်လား။အကိုနဲ့တော့မိသည်ဒီနေ့မှမခွဲနိုင်သလိုဖေဖေတို့ကိုလည်းပြန်လေတုံလာဖို့ခွန်အားတူမှနေပါပါသည်သည်ဝီယောရီအတွေ့များဖြင့်ဖီဖီတို့အခန်းရှိခဏတုံရနေပြီးမှတက်ပြင်းအသာချကတကားနှစ်ချက်ခောက်လိုက်သည်ဖီဖီနဲ့မမေသားပါအေးဝင်ခဲ့သားမတိုးမကျဖီဖီအတန်ကခံမရခက်လာသည်တကားရွက်အားအသာတွန်းပွင့်ကဝင်လိုက်ခြင်းမိမိကဂရင်ဘော်တွင်ထိုင်နေပြီးဖီဖီကတော့စာကြည့်စပွဲတွင်ထိုင်နေသည်ခြေဦးတရားကပေါ်၍နားလေပြနိုင်မည်ဟုတဖက်သက်ယုံကြည်ထားခဲ့ပြီးတော့မိမိထံသို့မိမိပြဝန်ထမ်းလိုက်ချိန်မိမိကအလိုက်တင်ပေသူ့လက်များကိုထွေးဆုပ်လာသည်မိမိမျက်ဝန်းကလည်းသူ့စိတ်တွေစိုးရိမ်နေသောကြောင့်ပဲစိတ်ထင်နေသည်လားမသိ
တမျိုးတမီပါပဲအထံကြသည့်အထိမိသူကစကားစာနုအားမြော့တလင်းလင်းရှိရရင်အခန်းနဲ့လေးပေးစကားကောင်းကောင်းအလုပ်လုပ်နေပါလျက်သူ့မှာချွေးဆူနေရသည်ဖီဖီချောင်းတစ်ချက်ဟားလိုက်ခြင်းမိမိလက်ကိုစုပ်ကင်ထားရင်ပင်လင်းထက်ဤခန္ဓာကတုံကနေဖြစ်သွားသည်ထိုချင်းရာကိုမိမိကလည်းကောင်းကောင်းသတိထားလိုက်မိပါသည်ဒါဒီမီလာရော24နှစ်ပြည့်ခဲ့ရနော်ထင်ထားတာထက်ပုံမူပြည့်ပြည့်စွာဖေဖေအတန်ကနှွေးထွေးနေသည်ဟုတ်ပါရဲ့ဖေဖေဖေသားတော့ငယ်တော့ဘူးပဲဒါကြောင့်အတောင်လက်တွေလည်းစုံနေပြီကိုဘာလို့ဆိုလိုမှန်းသိတော့ခေါင်းကုန်ငုံရင်ခန့်စစ်ပြူဖို့စကလုံးများကိုသာကြိုတင်ရှာဖွေနေမိသည်တကယ်တော့တစ်ချိန်ချင်းလျှောက်လာမှကိုတေချာသောယနေ့အတွက်တုံ့ပြန်ရန်စကလုံးတို့ကိုအေးရဝန်တိုင်းမှာကြိုတင်စိတ်ကူးခဲ့ပြီမလဲတကယ်တမ်းတွင်တော့အားလုံးကအတွေ့အဆင်မာရင်ကပောက်ဒီကပောက်ချာဒါအခုအရွယ်ထိဖီဖီသားရဲ့ဘဝနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုတခါမှမဆွတ်ဖက်ခဲ့ဘူးဘူးနော်ဟုတ်တယ်မလားလင်းထက်ဖြီးလေးစွာခေါင်းငိတ်လိုက်ပါသည်တကယ်လဲဖီဖီဟာသားသမီးတွေဤဆန္ဒနဲ့ရွေးချယ်မှုကိုဆွတ်ဖက်ခဲလာပါသည်ကိုကိုထိုင်းတွင်အချိန်ချပြီးတိုင်းတစ်ပါးသူကိုယူသည့်ကိစ္စမမသူချစ်သူကြောင့်မန္တလေးစေယုံကြီးကိုရောက်အောင်ရွှေ့ခဲ့သည့်ကိစ္စကိုဖီဖီဟာစိုးစင်းမြဝမဆွတ်ဖက်ခဲ့ပါလင်းထက်အတွက်လဲအလားတူပါပဲလင်းထက်ဘာဝတ်ချင်းသည်ဘာစားချင်းသည်ဘယ်သွားချင်းသည်ဘာကြောင်းတက်ချင်းသည်စသည်တို့ကိုလင်းထက်ဤဆန္ဒအတိုင်းသာအမြဲဖြစ်စေခဲ့သည်စိုးတွတ်မှုတို့အတွက်စုံမတက်မှုရှိခဲ့သလိုဆန္ဒတို့ကိုလည်းအမြဲဦးစားပေးအလေးပေးခဲ့သည်သာဘာလို့ဖီဖီဝမဆွတ်ဖက်ခဲ့လဲသိလားထင်ကြီးအဖြေပေါင်းဆောင်ကခေါင်းထဲ၌ဝိပတ်သွားပြီမဲအဖြေလို၍မိကုန်မေးနေခြင်းမဟုတ်ပဲအဖြေကိုဖြေလို၍မိကုန်ထုတ်နေခြင်းဖြစ်ကြောင်းနားလေသည်မို့နှုတ်ဆက်၍သာနေလိုက်သည်ဖီဖီသားသမီးတွေလှုပ်သမျှဟာမှန်နေလို့ဖီဖီယူဆလို့ပဲဝမပါခြင်းလို့ဖြစ်ခြင်းအဖြစ်ပြစ်ထားနေရတော့မဟုတ်ဘူးသားတို့ဖီဖီယုံခဲ့လို့ပဲကိုကိုကိုအပြစ်လောက်ထားသည်ဟုမခံယူခြင်းပြီမဲအပြစ်ရှိသလိုခေါင်းကုန်နေမိခြင်းအတွက်ကိုကိုကိုအားမလို့အားမရဖြစ်ရသည်ဒီနေရာမှာအကိုသာဆိုရင်ရောကျင်းဒီပေါက်ခေါင်းမော်နေမှာအသေးချပါပဲထိုအတွင်းနဲ့အတူအကိုဘောအာနာစိတ်တို့အရာခေါင်းကိုမော်တော့ဖေဖေဤစကားပြောတော့မျက်ဝန်းနေနေအတူစုံလိုက်ချိန်မှာတော့လိုက်ကနေဖြစ်ရပြန်သည်ဒီတခါတော့ဒါအတွက်ဖေဖေဝင်ဆွတ်ဖက်မှာရတော့မယ်ထင်တယ်သူနှခမ်းကိုဖိကရင်နှုတ်ဆိတ်နေမိစေပါပဲဒါစိတ်ကစားတတ်တဲ့အရွယ်မဟုတ်တော့ဘူးဆိုပေမဲ့ဒါတော့ဖီဖီကစိတ်ကစားတာပဲဖြစ်စေချင်တယ်ဒီတိုင်းတာထီအောင်ဖြစ်နေပြီမဲ့စိတ်ကစားတာဆိုရင်တော့ဖီဖီခွင့်ပြုနိုင်ပါသေးတယ်စိတ်မကောင်းပါဘူးဖီဖီဒါစိတ်ကစားတာလုံးဝမဟုတ်ခဲ့တဲ့အတွက်ဖီဖီမျက်နှာရှိကြွက်သားအချူဟာတင်းကနေဖြစ်သွားသည်ထိုးထက်ပေါ်၍တင်းသွားသည်ကသူ၏လက်ကိုစုပ်ကင်ထားသောမိမိ၏လက်ဘဝများစိတ်ကစားတာမဟုတ်ရင်လည်းနောက်ဆော်ရမယ်တားငင်မိမိလုံးဝလက်မခံနိုင်တာမို့ရှုတရက်စိမ့်သက်ပြတ်သွားစွာပြောလာသည့်မိမိအားအံ့ဩတကြီးကြည့်မိရင်မှမျောလင်းချက်တည်တည်လေးကပဲ့ကြည့်သွားရသည်အကိုကိုအများကြီးလေးစားသောမိမိကတော့နားလည်ပေးနိုင်လိမ့်မည်ဟုအတွေးတင်ခဲ့သည်မို့ဒါအကိုကိုတကယ်ချစ်တာထိုစကားအားမိမိလက်တွေထဲမှယုံထွက်ရင်ဆိုလိုက်တာမို့မိမိမျက်ဝန်းတွေဟာတစ်ဖြက်ဖြက်လက်လျက်နာကျင်သွားဟန်ဒါကလုံးဝမဖြစ်တဲ့ချစ်ချင်းမျိုးပဲလीတားငယ်မဖြစ်တဲ့မှုဆိုတာတဲ့ဖြစ်ခဲ့ပြီးမူတားတောင်းမှန်ပါတယ်မိမိကသဘောမတူဘူးလို့ပြောရတော့တားကရှေ့ဆက်တူမှလားမိမိတန်ကဖုံးကွယ်ထားသောဒေါသတို့တစွန်းတစစွန်းထင်လာကြပြီဖီဖီကတော့မိမိစကားတို့အကြားစကနာဝန်ထိုးမလားအခုမရှိရင်တားကရှေ့ရနေသေးတယ်လို့ပဲဖြစ်သွားမှာဒီရှက်ဖို့ကောင်းတဲ့ကိစ္စကိုပဲဖတ်တွေ့နေလေသူများတရွေးခွက်ထဲပက်လက်မျောပြီးရှင်ရဲနဲ့တည်ရမှာပဲလေတားငယ်တားတို့ကြားဆက်ဆံရတရွေးခွက်ထဲပက်လက်မျောရမယ်ရှက်စရာကိစ္စမဟုတ်ဘူးမိမိကိုကိုကိုမယုံကြည်နိုင်လောက်အောင်သူ့လီတန်ကပြတ်သားနေသည်ရှက်စရာကိစ္စမဟုတ်ဘူးဟုတ်လားတားဘလို့အထွေးနဲ့များပြောလိုက်တာလဲဟမ်မိမိမွေးထားတာတားယောက်ျားလေးပါကွယ်အမေတယောက်အနေနဲ့မိမိဘလောက်ထိမျောလင့်ပြီးတယူတရာပြိုးထောင်ခဲ့ရလဲမိမိအသိဆုံးထောက်တာမိမိတို့မျက်နာပြက်စရာကိစ္စဖြစ်အောင်လုပ်ပြီးချီးစုဆက်လိုက်မှာပေါ့ဟုတ်လား။ तू ကယောက်ျားလေးတယောက်ဖြစ်နေတာကဘလို့များကြီးကျယ်တဲ့အပြစ်ဖြစ်သွားလို့လဲမမီးရဲ့။အရေးကြီးတာတအားရကြမှာအဆင်ပြေနေဖို့ပဲမဟုတ်ဘူးလား။
သူကယောက်ျားလေးတယောက်ဖြစ်နေသေးတယ်အောင်တာသူ့ကိုချစ်တယ်လေကျန်တာဘာအောင်မြကယူဆိုင်နေရမှာလဲမင်းကယူမဆိုင်တော့မမေတို့ကယူဆိုင်တယ်တခြားသူမပြောနဲ့ကို့မိသားစုအချင်းချင်းတော့ပြောမထွက်အောင်မမေတို့ရှက်တယ်ဒီလိုမျိုးဖြစ်လာအောင်ပြုစုပြိုးထောင်ခဲ့ပြီလို့လည်းမျက်နှာမပြရဲအောင်ကိုရှက်မိတယ်မဟုတ်ဘူးမမေဒါကရှက်စရာမဟုတ်ရပါဘူးမမေရဲ့ကျေးဇူးပြုပြီးမမေတို့စိတ်အေးအေးထားပြီးတွေးကြည့်ပေးပါမမေတို့စိုးရိမ်နေတယ်လို့ဘယ်သူမှသားတို့အထင်သေးလောင်ပြောင်ရဲမှာမဟုတ်ပါဘူးအဲ့လိုမလောင်ပြောင်ရဲအောင်ကိုသားချစ်တဲ့သူကကလေးကချီမဟုတ်မနေတာနောက်ပြီးဒီဘက်ကမှာလူတော်တော်များများသားတို့လိုဆက်ဆံရေးတွေကိုလက်ခံနေပါပြီမမေရဲ့လက်ခံလာနေပြီဆိုရင်တော့ဒါကထူးဆန်းတဲ့ဆက်ဆံရေးဖြစ်လူအယုံစိုက်ခံနေရတော့မယ်လေကွယ်ဘလို့ပဲဖြစ်ဖြစ်မမေကလက်မခံနိုင်တာပဲတောင်းငယ်တခိုးတရိုးကန်းတယ်လို့သားကိုသူ့နာစိတ်ချလက်ချလှပ်ထားခဲ့မိတဲ့အတွက်လဲနှောင်နှောက်ကိုရတယ်သားကိုဒီလိုဖြစ်အောင်တင်သွင်းသွားမယ်မန္တာကြိုသိခဲ့ရင်လင်းထက်ကိုလေးဆက်ကနေဖြစ်သွားရသည်ယူသားစွာတွေ့ညီးခဲ့သည့်အကိုအပေါ်မြည်သည့်ဆွဲချက်မျိုးကိုမှပုံချအပြစ်မတင်စေလို့အကိုကတင်သွင်းခဲ့တာမဟုတ်ပါဘူးမေသားကိုယ်တိုင်ကလိုလိုလားလားလက်ခံခဲ့တာပါသားကိုယ်တိုင်ကအကိုကိုတဘွားလုံးအတွက်ယူရပြီးပုံချခဲ့တာပါဒါကဘသူပြောကမှမပါတဲ့သားကိုယ်တိုင်ရဲ့ဆုံးဖြတ်ချက်ပါပဲတကယ်လို့အပြစ်ရှိရဲဆိုရင်တော့သားမှာပဲရှိတယ်မိမိကလင်းထက်၏မျက်လုံးများကိုတစ်ချက်ဆိုင်ကြည့်၏ထို့နောက်လင်းထက်နှင့်မမေ၏အကျိတ်နှင့်စကားပွဲ၌ဝင်မပါလာတော့သောဖိဖိထံတစ်ချက်လှည့်ကြည့်ပြီးငယ်ရွယ်သေးတဲ့အချိန်မှာတော့သားအနေနဲ့အချစ်ကိုဦးစားပေးခြင်းမှာအမှန်ပဲဒါပေမဲ့ငယ်ရာကနေကြီးလာတဲ့လူတစ်ယောက်အနေနဲ့သားကိုကိုချင်းစာလို့မရအောင်ကိုဒီဆက်ဆံရေးကြီးကမိမိအတွက်ကိုအခက်တွေ့နေရတယ်အပေါ်လေးလို့ဆွဆွဲဖို့လဲသားမျက်နှာကိုမိမိမကြည့်ရပြန်ဘူးဒါပေမဲ့သားကတော့အဲ့ဒီလူတစ်ယောက်တည်းအတွက်မိမိတို့ရဲ့ဆန္ဒကိုဆန့်ကျင်ဖို့တတိတည်းအပြည့်ရှိနေပုံပဲခနေခြင်းတို့လိုမိမိစကားကသူ့အတွက်ခါတက်လာသည်အကို့အတွက်နဲ့မိမိတို့ရှင်ကိုစုံလုံးကမ်းနေသည်ဟူသောအတွေ့မျိုးမိမိကိုမတွေးစေလို့ရှေ့မတိုးသာနောက်မဆုတ်သာစက်တဲလာသောအခြေအနေမှာငိုခြင်းရဲ့လက်တို့တော့ကပွားလာရသည်တတိတည်းရှိနေတာမဟုတ်ပါဘူးမိမိတကယ်ကတားချောက်နေရပါတားရင်ချောက်နေရပါနှစ်ဖက်လုံးကတားအတွက်အေးပါလုံးလို့တဖက်ဖက်ကတခုခုထိခိုက်သွားမှာ။တာရမ်းကြောက်နေရတာပါ။အဆုံးသက်မှာဒိုးတိမ်ဝင်သွားသောသူ့အတန်းနဲ့အတူအခန်းတွင်းလေးတို့သည်ခေတ္တတိတ်ဆိတ်သွားရသည်။မိမိဟာတွေ့ဝေမှုယူကျိုးမရမှုအပေါင်းတို့နှင့်လင်းထက်ကိုငေးကြည့်နေသည်။ထို့နောက်မိမိသည်စိတ်ကိုထက်၍ရှော့ချဟန်ဖြင့်တာတွေ့ဝေနေမှာကိုမိမိနားလည်ပါလေကွယ်။တာဖတ်တွေ့ထားတဲ့ချစ်ချင်းမြတ်တာကိုမိမိလက်မခံနိုင်ပေမဲ့ဒါကိုအဆုံးသက်ဖို့သားအတွက်ခက်ခဲမယ်မမီမီနားလေပါတယ်ဒါပေမဲ့မမီပြောမယ်တားငယ်မမီတို့ဘဝမှာဘဝလက်တွဲပေါ်ရွေးတဲ့အခါမှာချက်ချင်းမြစ်တာအဓိကကြတယ်ဆိုတာမှန်ပေမဲ့အဲ့ဒါထပ်ပို့ပြီးအရေးပေးရမှာ ड़ी အများကြီးပဲရှိရတာအကျင့်စရိုက်တွေဂုံတိတ်ခါတွေအတိုင်းအဝိုင်းတွေပညာအရေးချင်းတွေလူမျိုးဘာသာတွေအသက်အရွယ်တွေအိုးအများကြီးပါပဲဒါတွေရဲ့အရှိန်အဝါတွေကလည်းလူနှစ်ယောက်ရဲ့ဆက်ဆံရေးမှာအများကြီးအချိုးတိုက်ရောက်တယ်မြည်သူတော့လေပြည်အေးတိမ့်သွင်းမှုမျိုးနဲ့မှအကို့အပေါ်သဘောထားကိုမပြောင်းလဲနိုင်ဘူးဆိုတာသိကြပြီမဲ့မိမိစကားကိုတော့သူအလေးနဲ့နားထောင်ပေးနေမိသည်အခုတားကိစ္စမှာတခြားဟာတွေကိုတော့မိမိမပြောလို့တော့ပါဘူးယောက်ျားလေးနှစ်ယောက်ဆိုတဲ့တစ်ချက်ထင်းနေတယ်ကိုမိမိပြောချင်တယ်ယောက်ျားလေးနှစ်ယောက်ချစ်လို့ရတယ်ပဲထားလိုက်ပတ်ဝန်းကျင်ကိုလည်းခဏထားအောင်တားတို့နှစ်ယောက်ကြားမှာတယ်မိမိပြောမယ်တားတိတတ်တဲ့အရွေကနေအခုချိန်ထိတားရဲ့အဝတ်တစ်ထည်ကိုတော့တားလျှော်ရဘူးလားလင်းထက်ဖြင်းလေးစွာခေါင်းခါလိုက်မိသည်အင်းရဲ့တန်ရှင်းရေးမပြောနဲ့တားခိုင်းနေရင်တန်ရှင်းရေးအတွက်တောင်ကြက်မွေးတစ်ချောင်းကမ်းရဘူးလားခေါင်းခါရမိပြန်ပါသည်ပါးစပ်နဲ့ဖြီးတားငယ်ဟွန်းမကမ်းရဘူးပါဦးဒါဆိုချက်တယ်ပြုတ်တယ်နေရာမှာရောကြက်သွန်တစ်လုံးဝေလိရဘူးလားမလိရဘူးပါဦးအသားငါချက်ပြုတ်ဖို့မပြောနဲ့အသားငါတန်းနဲ့ဈေးထဲဟိုတောင်ตาฉีดเฉ็ดฉ่ายาบูล่ะไม่ฉ่ายาอูบ่าวตาวะพู่อวะดิอั่วยอตะตะเยเยผิดพู่มีพู่ตะเฉ็ดต่ายาบูล่ะมิมิญญนาก็ตาติบีล่ะโซดีตะบอမျိုးဖြင့်ဝန်แท้နေသည်ဖီဖီကလည်းမိမိကိုတိတ်ဆိတ်စွာငေးမောနေသည်ဟမ်မတ่ายาပါဦးမိမိအဲ့ဓာရီအားလုံးကိုဘယ်သူပဲလုတ်ခဲလဲတတီတီလိုက်တလာတော့ဝန်နေမှုလိုအားသူကြိတ်မိတ်မျိုးချနေရသည်အိမ်မူတာဝန်ဤတစ်ဖက်အလုတ်တစ်ဖက်လုံချလဲလိုက်နေသောမိမိကိုသူတစ်ချက်မှမကူညီခဲ့ရဘူးလားပင်မိမိပဲလုတ်ခဲ့ရတာပါအ
အဲ့ဒါလေးလိုရဖို့အဖော်ရီပါရီရောမိမိခေါ်ခဲ့လားဟွန်းမခေါ်ခဲ့ပါဘူးမိမိကသူ့လိုချင်သည့်အကွက်ကိုရှောက်လာသည့်သဘောဖြင့်လင်းထက်ဤလက်တူအားဖြင့်ညှစ်ဆုပ်ကိုင်လာသည်ဟုတ်ပြီဒါဆိုအခုမိမိတို့ရဲ့အိမ်တော်ရေးမှာမိမိကဒါတွေကိုလုပ်တယ်ပေါ့တကယ်လို့သားဟာသူနဲ့လက်ထပ်မယ်ဆိုရင်ရောသားတို့နှစ်ယောက်မှာအဲ့ဒါတွေကိုဘယ်သူကလုပ်မှာလဲလင်းထက်ခဏတော့ငိုင်းကြသွားရသည်လုတ်ပေးမဲ့သူရှာလို့ရတာပဲလို့သားပြောရင်လည်းရပါတယ်။ဒါပေမဲ့အဲ့ဒါကမတူဘူးဆိုတာသားကောင်းကောင်းသိပါတယ်။တိတ်ဆိတ်တွေ့ဝေးနေသည့်သူကိုမိမိကမြေတားမျက်ဝန်းများဖြင့်လွှမ်းခြုံကြည့်လာသည်။ချစ်ချင်းမြေတားနဲ့ချီနောက်နိုင်လဲမြေးတာမဟုတ်ဘူးသားငယ်။ဘလောက်ပဲသူကသားငယ်ပေါ်ကောင်းပါတယ်လို့ပြောပြောပြောင်းလဲတတ်တယ်လို့သဘောမှာသူ့စိတ်တည်းကတာယာမှုတွေနောက်လိုက်မသွားပါဘူးလို့မိမိတို့ချင်းစီပြောလို့မရဘူး။ရိုးရိုးပုံမှန်ဆက်ဆံရေးတွေမှာတော့ခက်ခဲရတဲ့ဒီအဆင့်ကိုယောက်ျားလေးနှစ်ယောက်နဲ့သားတို့ဘလို့ရင်ဆိုင်ပါလဲကြီးကြီးကျယ်ကျယ်ပြောရရင်ရွှေပေါ်မြတ်တင်ထားကြင်ရလောက်အောင်မိမိတို့ဖူးဖူးမှုတ်ထားတဲ့သားငယ်ကိုဒီလိုအခက်ခဲရင်လည်းလုံးဝမကြုံစေချင်တာမိမိရဲ့အတ္တပဲသားလုံးနိုင်ပါလေမိမိဟမ်ဆောနာမိမိပြောခဲ့တဲ့အချက်တွေကိုသားလုံးပေးနိုင်ပါတယ်လို့မိမိမျက်ဝန်းတွေကရုပ်ကြီးမှုန်မိုင်းသွားသည်ဘာရဲ့သားလုံးမယ်ဟုတ်လားမိမိနားကြမြမသလားဟမ်ကျွန်တော်ကငယ်မို့အခုအတွက်ကျွန်တော်လုံနိုင်ပါတယ်မိမိဒီကိစ္စအတွက်သားတို့ဆက်ဆံရေးကိုမထိခိုက်စေရပါဘူးဟုတ်ကွယ်မိမိတို့ကတော့ချီမွေးမိမလားလက်မွေးမိမလားနဲ့မိမိတို့ရဲ့သားယောက်ျားလေးကိုဘလောက်ဘုံမြင့်ကံမြင့်ထားပေးခဲ့ရလဲထောင်မင်းရဲ့ယောက်ျားတယောက်တည်းနဲ့အကုန်လုပ်ပေးတော့မယ်ပေါ့ဟုတ်လားမင်းဘလို့တော့မိုက်မဲနေရလဲလင်းထန်တော်ရဲ့ဟမ်ဒီမိဘတွေကိုတစ်ချက်မှမငဲရတော့လားအောင်အဲ့ဒီဘက်ကိုအဲ့လောက်တောင်အလေးတာနေပြီလားပြောရင်ကမိမိမျက်ရည်များကျလာသည့်အခါလင်းထက်လေးထိန်းထားသမျှမျက်ရည်တို့အားလွတ်ချလိုက်ရတော့သည်တတောင်းမှတ်ပါရဲ့မိမိရဲ့ဒါတကယ်တောင်းမှတ်ပါရဲ့ဖြောင်းဖြားတိမ်သွင်းသည့်စကားလုံးဤထက်မျက်ရည်လက်နဲ့တို့ကပို့ပြီးစွန့်လီတာကလက်တွေ့ပါပဲမိမိကိုတိမ်ကပွေဖက်လိုက်ရင်နှစ်သိမ့်ဖို့စကားလုံးတွေကိုတော့ရှာလို့မတွေ့ပါမိမိစကားကိုသားနာထောင်ပါမယ်လို့မပြောနိုင်အောင်အကိုကိုလည်းမစွန့်လွန်နိုင်သည်မို့တော်ပြီနွယ်ตาလည်းပင်မနေရောပေါ့ตาကိုနားခံလိုက်ပါတော့နွယ်လည်းအများကြီးကိုပင်ပန်းထားပြီးပြီစောစောနားသိပြီနောက်နေ့မှဆက်ဆွေးနေကြတော့နှစ်ဦးနှစ်ဖက်ထိခိုက်မှုအ ਨੇ ဆုံးလမ်းကိုဖီဖီတို့ရွေးကြတာပေါ့မိသားစုအတွင်းမှာသစိမ်းတယောက်အတွက်သွေးဝမ်းမကွဲဖို့ဖီဖီမျှော်လင့်နေလင်းထက်ရင်နေနှင့်သွားရသည်အကိုဟာလင်းထက်အတွက်သစိမ်းတယောက်မှမဟုတ်လေတာနွမ်းနဲ့လီဟန်ရှိသည်မိမိမျက်နှာကြောင့်လေသူ့ရင်နဲ့အာနာခြင်းတို့ဖြင့်ဇောရကထမတန်နိုင်မိမိကစိတ်လုကိုလို့လှွတ်ချမိသွားသောမျက်ရည်တို့အားပုတ်ဆွဲတုတ်လိုက်ပြီးအာဟုတ်တာပဲတားငယ်ပင်မနေမှာပဲကိုသွားအိတ်တော့ဘလို့ပဲဖြစ်ဖြစ်မိမိကတားကိုအများကြီးချစ်တယ်ဆိုတော့သိထားပြီချစ်လွန်းလို့ချစ်လွန်းလွန်းလို့မိမိတားနေရတယ်ဆိုတော့သိထားပါကွယ်တားသိပါတယ်မိမိตากางๆตีบาร์ดิฉีนี่มาตาอ่ะชี้เสร็จโดมเลยส่วนน่ะมิมิรู้ว่าตาโหไม่สนปิดปูสร้าเลยตากางๆตีบาร์เอลุเบ้มิมิรู้ละไม่คันเบ้ตามิมิรู้ส่นขวาไปอโกสีไม่ตั้วไหนมูสร้าเลยมิมิรู้กางๆตีบาร์เปียวยินลิ้นแทยินเน่สู่ตัดลาดีอะซงที่มิมิรู้ว่าละไม่คันมูสร้าเลยอโกตูตะเกส่นลอยามีล่ะดาใบเม้ตาอนิเนี่ยอโกไม่ผิดพอเลยไม่ผิดไหนมาอูตาลงว่าลงไหนซะไม่ရှိပါอูだเจ้าเมมิรุซ้อมเพชะชะได้อะคาปะวินจินสัวถ้าเมมิรุฉิดเตตาเยคันซาจะกูอูซาไปด้วยเมลุตาเหมี่ยวลิ้นไปยาซิหม่อมไม้ตวาดอเมมิเมียววนี่หากาวดีอดิเบลาซู้ดีอดิเบลาตูมวยกวยนายนอกพี่ตาบออโกเยกาวจินซู้จินတင့်တော်ခြင်းမတင့်တော်ခြင်းတွေကိုဆုံးဖြတ်တဲ့အခါမှာလေအကူကသားအသက်ကိုနှစ်ကြိမ်တိတိကဲကဲဘူးတယ်ဆိုတာလေတတိယပြပါဒီတခါမိမိမျက်ဝန်းတွေကတော့ကောင်းသည့်အတိတ်ပဲဖြင့်ဝေဝါးသွားသည်မှအသေးချဖီဖီကတော့မိမိကိုတလဲလင်းထက်ကိုတလဲကြည့်ရင်တွေးဆဆာတာသွားလိုက်ပါဦးမေဖီဖီနဲ့မိမိလည်းဒါအတွက်အရန်စိတ်မဖိစီပဲကောင်းကောင်းနားကြပါဖေဖေပြောခဲ့သလိုပါပဲဖေဖေသားသမီးတွေက
အမှန်ကန်ဆုံးအကောင်းဆုံးလုပ်ရည်တွေကိုပဲလုပ်ခဲ့ကြရတာပါ။ဒါအတွက်တော့အကိုကိုရွေးချယ်ခဲ့တာကဒါဘဝတိတ်လျှောက်လို့မှအမှန်ကန်ဆုံးလုပ်ရပါပဲ။ဖေဖေနဲ့မေမေနှစ်ယောက်လုံးအားကားငေါ့နှုတ်ဆက်ပြီးအခန်းထဲမှထွက်လာတော့အခန်းရှိနိုင်ရဲ့နေသောကိုကိုကိုတွေ့လိုက်ရသည်။ကျွန်တော်စောစောနားတော့မယ်ကိုကို။မြေသူနဲ့မှအချိုးအချောင်းရှင်းမနေချင်တော့တာမို့ကားငေါ့လေးရဲ့ခတ်တူတူဆိုတော့ကိုကိုကပခုံးကိုခတ်ပါပါပုံရင်းကောနိုင်ကြီးလေးဖိုက်တင်းမော်ကြီးမိသည်ကိုကိုမြဝင်းတွေကကြည်စင်းနေသည်ခဏတာဆုံကြည့်ပြီးနောက်ကိုကို၏သဘောကိုတစုံတစားနားလည်သွားသည့်အခါစိတ်သက်သာရစွာပြုံးမိသည်ချစ်စုဓမ္မရဲ့ကိုကိုအနည်းဆုံးတော့ကိုကိုနဲ့မမကသူ့ဘက်မှာရှိနေပါသေးသည်တားငယ်ထွက်သွားပြီးသိမ့်မကြထွက်ပေါ်လာသောတကားခေါက်တန်းကြောင့်ဒေါ်လဲလက်နွေ၏အကြည့်များကအခန်းတကရှိရသူရောက်သွားသည်မိမိသားပါသားကြီးလင်းတက်မောင်ကြီးအတန်းဖြစ်ပြီးတပင်းအသားချမိရင်ဝင်ခဲ့လေသားတကားကိုတွန်းဖွင့်ဝင်လာပြီးနောက်လင်းတက်မောင်ကဒေါ်လင်းလက်နွေကြီးဖေးသို့ဝင်ထိုင်လာသည်သားပြောစရာနည်းနည်းရှိလို့ပါမိမိအတော်ပါပဲမိမိလည်းသားကိုပြောစရာရှိနေရဦးမျိုးထက်သည်ဇနီးဖြစ်သူအားတစ်ချက်လှမ်းကြည့်လာသည်သူနဲ့ဘာမှမတိုင်မထားခြင်းကြောင့်ဇနီးဖြစ်သူဘာပြောချင်တယ်လဲမခံမနိုင်ဖြစ်နေရသည်မိမိဘာပြောချင်တာလဲအရင်ပြောလေဒေါ်လင်းလန်တွေသည်ခဏတာငြိမ်သက်နေပြီးမှပင့်တဲ့တစ်ချက်ရှာရင်းရှောင်းဝါးဝါဖြစ်နေရသည့်ဆုံးဖြတ်ချက်ကိုရှတိပြတ်ဖြစ်စေလိုက်သည်တားညီလေးကိုတားစီဝင်ပြီးပို့ချင်တယ်နှွေဦးမျိုးထက်ကတန်တော်ခေါ်သလိုလင်းတမောင်မှလည်းတပြင်းအသားရချမိရသည်မိမိကသူ့သားငယ်ကိုယခုလိုအဝေးကိုပို့ဖို့မဆိုထားနဲ့မျက်စိအောက်ကအပြောက်မခံနိုင်အောင်ထိအယမ်းချင်မှန်းလင်းသက်မောင်အသိဆုံးမို့ကျွန်တော်လည်းညီလေးကိစ္စပဲပြောချင်နေတာဖီဖီရောမမီရောကသူ့ထံစိတ်ဝင်တစားကြည်လာကြသည်ညီလေးကိုကျွန်တော်စီပို့မယ်ဆိုတာကိုကျွန်တော်ဝမ်းမြောက်ဝမ်းသာကြိုးစားပါတယ်မိမိဒါပေမဲ့ဒီလိုဆက်သွယ်ရေးတွေလဲကူးနေတဲ့အချိန်မှာညီလေးကိုအဝေးပို့တာသူတို့ဆက်ဆံရေးကိုဖျက်တောက်နိုင်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူး။အနည်းဆုံးတော့အနေဝေးတဲ့အခါတားငင်စိတ်ဖြတ်နိုင်ဖို့ပိုးလွယ်မှာပါ။ပြတ်သားနေရန်ရှိသောမိမိကြောင့်လင်းသက်မောင်တပ်ပြင်းသာခိုးချမိသည်။မိမိကိုစိတ်မညစ်စေခြင်းပေမဲ့ညီလေးကိုလည်းတနာရသည်မို့ညီလေးကိုခွင့်ပြုလိုက်လို့မရဘူးလားမိမိ။ဘာရဲ့တာ။မိမိဘလို့စိတ်နဲ့များခွင့်ပြုရမှာလဲတားရဲ့။မိမိမွေးထားတဲ့တားကိုလူတကာအချောက်လို့လန်ညိုဝိုင်းထိုးမဲ့အဖြစ်ကိုမိမိကဘလို့များခွင့်ပြုရမှာလဲကွယ်ဟမ်ခုနကတားငယ်ကိုတနာစိတ်ဖြင့်ထုတ်မတုံးခဲ့ရသည့်စကားလုံးအားနှုတ်မှပြောရင်းဖြင့်ပင်ဒေါ်လင်းသက်တွင်ရှင်နေရနာသည်မိမိကအများကြီးတွေးပူနေမိရပါတကယ်တော့ညီလေးကယောက်ျားလေးတယောက်နဲ့တွဲနေခဲ့ုံလေးနဲ့အဲ့ဒါကလန်ညိုထိုးစရာကိစ္စတခုဖြစ်မသွားပါဘူးမိမိရေမဟုတ်ရောခုံယူစရာဖြစ်နေလို့လားတာယောက်ျားတယောက်ကသူနဲ့မျိုးလူယောက်ျားတယောက်ကိုချစ်တယ်ဆိုတာကဘလို့မှပုံမှန်မဟုတ်တဲ့ကိစ္စပဲကျွန်တော်တို့စီမှာတော့ပုံမှန်ပဲမိမိဘလို့ကျွန်တော်နေနေတဲ့နိုင်ငံမှာတော့အဲ့ဒီကိစ္စကပုံမှန်ပါပဲလို့မိမိယောက်ျားလေးနှစ်ယောက်ဖြစ်နေလို့မိန်းကလေးနှစ်ယောက်ဖြစ်နေလို့ဆိုတဲ့ကန့်သက်ချက်တွေရှိမနေပါဘူးယောက်ျားလေးနှစ်ယောက်ပဲဖြစ်ဖြစ်မိန်းကလေးနှစ်ယောက်ပဲဖြစ်ဖြစ်လက်ထပ်ဖို့တရားဝင်ခွင့်ပြုချက်ရှိတဲ့အထီးကိုပုံမှန်ပါပဲဒေါ်လင်းလက်တွေကမယုံနိုင်ဟန်အခုခင်မှာအလုံးအမြင်ချိန်နေကြပြီမိမိရဲ့ခေလူငယ်တရားဖြစ်တဲ့ညီလေးကလည်းဒီလိုမျိုးဖြစ်သွားတာကိုသားတို့အပြစ်တင်လို့မရဘူး။နောက်ပြီးဒါကဘသူ့ကိုမှထိခိုက်နေတဲ့ကိစ္စလည်းမဟုတ်လို့ပြင်မှုမမြောက်ဘူးလို့သားကတော့ယူဆတယ်။ကိုနဲ့မဆိုင်ပါပဲကို့ကိုလည်းထိခိုက်မှုတစ်စက်မှမရှိပါပဲ။ရွံနေရှာတယ်ပြောနေတဲ့လူတွေကအမွန်တင်မဲ့တိတ်ခါတော့မမောမနေပါနဲ့မိမိ။သားတော်ပုံမှန်လို့လက်ခံနိုင်တဲ့ကိစ္စကိုမိမိတို့လည်းလက်ခံစေချင်တယ်။ညီလေးရဲ့ပျော်ရွှင်မှုကိုတခြားသူတွေရဲ့အမြင်နဲ့မလဲစီခြင်းဘူးလဲဖို့လည်းမတန်ဘူးမိဒေါ်လင်းလက်တွေတိတ်ဆိတ်သွားပြန်သည်တေချာကောင်းအေးအေးနဲ့စဉ်းစားပါမိမိလိန်တူချင်းချစ်တာကဒီခေတ်မှာရှက်စရာမဟုတ်တော့ပါဘူးအဲ့ဒီချက်တစ်ခုတည်းနဲ့ညီလေးကိုဝမ်းမနည်းစေလိုက်ပါနဲ့ငယ်စဉ်ကတည်းကရွှေစိတ်တော့အညိုမခံရလောက်အောင်တန်ဖိုးထားခဲ့ရတဲ့မိသားစုရဲ့ငယ်ဆုံးလေးအတွက်အခန်းနေရှိလူအလုံးဟာကိုယ်စီတက်ပြင်းဆိုင်လျက်ညကောင်းကောင်းရောအိပ်ပျော်ခဲ့လေလားအကျဉ်းနာမြဝမြထက်
ကယူနာလောင်းထက်လို့မေးလာသူအားခေါင်းကိုဖြင်းရင်းစွာခိုင်ရန်ပြပြီးတော့မျက်နှာတော်တစ်ချက်ညှို့သည်။ညာအလိုလိုအလိမ့်လိမ့်နဲ့အတွေ့တို့ပြများလျက်အိတ်မပြောခဲ့သည်မှအမှန်။ထိုလူကြီးအားလှမ်းပြောပြခြင်းပေမဲ့နီလျာစိတ်အစင်မပြေထားသည်သူအားအေးရေးမပြတ်စေလို၍တယောက်ထင်းအလိုလိုအလိမ့်နဲ့ကြော်ဖြတ်ခဲ့ရသည်။မနက်မိုးလေးမှလူကိုယ်တိုင်တွေ့ရပြောရန်ချူဒီအားသည့်လူကြီးအားစေယုံတို့လိုက်ပို့စီခဲ့လိုက်သည်။အိမ်မအထွက်တွင်တော့ကိုကိုကနဲ့မိမိတို့အမြင်မှလိုက်လာစီပြီးလမ်းခုလမှထိုလူကြီးကားကိုပြောင်းစီခဲ့တာ။ကြည်ပြူစွာကူညီပေးသည့်ကိုကိုထိုလူကြီးရဲ့ခြေဆုတင်ကြောင်းအလေးနက်ဆိုနေချိန်ကိုကိုကလည်းအားပေးစကားတို့ဖြင့်ဖက်လေတကင်းနှွေထွေးပေးခဲ့သည်။ခြေဆုတင်ရမည့်အရာတစ်ခုမှမိမိတို့ကဒီပြဿနာတစ်ခုကြောင့်အိမ်ပြင်မထွက်ရအကုန်းနဲ့အဆက်အသွယ်မလုပ်ရဟု၍မချုပ်ချယ်ခြင်းဖြစ်သည်။သူတို့လက်မခံဘူးသဘောမတူဘူးဆိုတာကိုသာလျှင်သိစီသည်ဒါ ਉ မလင်းထက်ကရှေ့ဆက်တို့မြည်ဆိုရင်လေတားကြမြည်တော့မဟုတ်တို့ပေမဲ့နာကျင်သွားကြပြီးဆက်ဆံရေးတွေအေးဆက်သွားမြည်မှာတော့အသေးချထို့ကဲ့သို့မိမိတို့နဲ့အေးဆက်သွားမြည်ဆက်ဆံရေးမျိုးကိုလည်းသူမလိုချင်ပါအကိုအမေကလင်းထက်ကိုနှွေးထွေးစွာကြိုးစိုးခဲ့တယ်လို့အကိုကလည်းမိမိတို့ကနှွေးထွေးစွာကြိုးစိုးရမျိုးဖြစ်စေခြင်းသည်ယခုတော့အကိုကိုအားနာလွန်ရသည်ကိုဘက်ကကြည်ပြူပါလျက်နဲ့သူ့ဘက်ကမကြည်ပြူပါလားဟူသည့်အတွေ့တွေနဲ့အကိုစိတ်ခုသွားမှအလွန်ကြောက်မိသည်ဒီနေ့မနေ့ရောမိမိတို့နဲ့စကားပြောပြခဲ့သေးလားဟမ်မနေ့စာစာတော့ငါတွေ့ပေမဲ့မိမိရောဖြစ်ပြီးရောဘာမှတော့မပြောထိုလူကြီးကခေါင်းတဆက်ဆက်ညင်ရင်းလင်းထိုင်လက်ဖွားများကိုအသာထွေးဆုပ်သည်ကားပါကင်ရှိကားရဲတွင်ဖြစ်တော်လဲမှန်ပြည့်တင်ထားသည်မို့ပတ်ဝန်းကျင်ကိုတော့စိတ်မပူမိပါဘလိုပဲဖြစ်ဖြစ်တနေ့ပြေးသေးရမှာပဲမို့အခုတည်သွားတော့လေကိုရခေါင်းပြင်ဆင်ရင်ရတာပေါ့ကျွန်တော်အကိုကိုအားနာတယ်စူးစုံသွားတော့မျက်ခုံးတန်းကြီးကအလိုမကျဟန်ထို့နောက်နှစ်ဖူးတက်ထောက်ကနေတက်ချက်တောက်လိုက်တော့သူအော့နာလာနာရီနာလဲကိုကတော့အားမနာဘူးနော်ပြောတော့ညကကိုကိုတစိမ့်လို့ပြောလို့စိတ်ခုခဲ့တယ်ဆိုအခုကဘသူကသစိမ့်ဆန်နေရလဲလင်းထံမျက်နှာလေးတစ်ချက်မဲ့ပြီးခေါင်းငုံသွားတော့ထိုလူကြီးကလင်းထံဤစပေများအားအသာအရာပုတ်တက်ရင်ညာဘေဘီပြောခဲ့ရတဲ့အကုန်လုံးအစင်ပြေတာမို့စိတ်မပူနဲ့နော်အရင်ကြီးလောစရာမလိုပါဘူးကိုရဖြည်းဖြည်းချင်းပဲသွားကြမယ်အားလုံးအစင်ပြေသွားမှာပါမိမိကတခုခုဆိုစိတ်ပြောင်းလို့ဖို့အရန်ခတ်တယ်ဘေဘီမိပါအကြောင်းဘေဘီကအသိဆုံးပေါ့ဒီနေရာမှာကိုဘာမှမပါဘူးနော်ဘေဘီဆုံးဖြတ်တဲ့အတိုင်းပဲနောက်ကလိုက်ပြီးမှာလင်းထက်မျက်လုံးများဝိုင်းဆက်သွားသည်ထိုလူကြီးကိုအများကြီးအားကိုးထားခဲ့သည်ဟုကျွန်တော်ကဘာလို့ရမှာလဲဘာမှမလုပ်တတ်ဘူးဟောညကတော့ကောင်းကောင်းမွန်မွန်ပြန်ပြောနိုင်ခဲ့တာကိုဘာလို့မလုပ်တတ်ရမှာလဲမဟုတ်ဘူးနော်ညကကျွန်တော်ပြောချင်တာကြီးပြောတာစကားတွေကတောင်စင်ရေမြရတွေကိုဖြည့်လို့ကျွန်တော်ကိုယုံရင်ကျွန်တော်တို့ညလုံးငါးပါးမောက်လိမ့်မယ်ကိုရယုံတာပဲဝိုင်းကနေဖြစ်သွားသည့်မျက်ဝန်းများဖြင့်နားမလည်နိုင်စွာမော့ကြည့်တော့ခိုင်မာနေသည့်ယုံကြည်ချက်တို့ကိုထိုလူကြီးမျက်ဝန်းတွေမှာဖတ်မိသည်ကို့ချစ်တယ်မလားချစ်တယ်လीချင်ရအောင်ကြောဖြတ်ပြီးမယ်မလားဖြတ်တော့ဖြတ်ပြီးမှာပေါ့ဒါမှကျွန်တော်တယောက်ထဲလားကိုဘေးမှာရှိနေပါလीဘေးမှာရှိုံနဲ့မရအောင်လीနည်းနည်းပါးပါးလေးတော့ဘလို့လှုပ်တဲ့နေဆိုတာမျိုးအကြံပေးရမယ်လीကျွန်တော်လို့လို့အချင်းကြီးစိုးကုန်ရဘလို့လို့မလဲအနေငယ်စူပေါပေါဖြင့်ပြောနေတော့လင်းထိုင်နေဘူးအားထိုလူကြီးကခပ်ပါပါတောက်လာပြန်သည်ကိုကြည့်ပြီအသက်24နှစ်ရှိပြီဖြစ်တဲ့ယောက်ျားတယောက်ရဲ့ပြဿနာဖြေရှင်းနေတော့ကိုရေးရေးချင်းလှမ်းရေးတယ်ဆိုတာရှုံနောက်ပြီးဘေဘီမိဘတွေအကြောင်းဘေဘီထပ်ပို့ပြီးလဲကိုကမသိနိုင်ဘူးဟုတ်တယ်မလားဒီတော့ဘေဘီထပ်ပို့ကောင်းတဲ့နီလန်းကိုကိုရှာတွေ့ပဲမထင်ဘူးဒါကြောင့်ကိုကဘေဘီလမ်းညွန်တဲ့အတိုင်းပဲလုပ်ပြီးမှာဒီနေ့လို့ဘယ်နာမမလာကြိုပါဆိုလဲအဆင်ပြေတယ်ဘယ်ကွာဝေးမှာခဏရက်နေပြီးပါဆိုလဲရက်နေပြီးမယ်အချိန်ဘလောက်ကြာကြာကိုစောင့်နေပြီးမယ်အရေးကြီးတာကိုတို့လက်တွဲမဖြုတ်ရဘူးပဲကြာရင်အကိုစိတ်ပြတ်သွားမှာစိုးတယ်ထိုလူကြီးကလင်းထက်ကိုအတန်ကြာစိုက်ကြည့်သည်ထို့နောက်လင်းထက်၏မျက်ဝန်းတွေပေါ်တော့နှင်းသီးစွာတစ်ချက်နှမ်းရင်းအဲ့ဒါကိုစိုးရင်ရမယ်ကိစ္စပါကိုခုရှင်နေရတာမိမိဘာရည်နဲ့ပေါ့တပန်းရှုံးနေပြီသားကိုကစိုးရင်ရမှာပါမ
မင်းစိတ်တွေပင်ပန်းလာလို့အကိုတော့လက်လွတ်လိုက်တော့မယ်လို့ပြောလာမှကိုကပိုဆိုးရင်ရတာကျွန်တော်အကိုဘယ်တော့မှလက်မလွတ်ပါဘူးကိုယုံနေဒါကြောင့်လဲကိုမင်းနောက်ကိုလိုက်ပါကျွန်တော်လုံးနိုင်ပါပါနော်ဒါပေါ့ဘသူမို့လို့လဲအလွဲတကထိကောင်းလင်းထန်တော်မယ်ဟာအကိုနော်မနေ့ကင်းအတွက်ပထမဆုံးနင့်နင့်ချင်ချင်တစ်ချက်ရည်မြည်စိတ်ပူတချို့ငြိမ်ချမ်းရသည်နေ့အောင်လုံးခဏအထိတော့တိတ်ဆိတ်သွားကြပြီးအတန်ကြာမှထိုးလူရစကားပြန်ဆသည်ကိုတခုတော့ပြောပြမယ်ဘေဘီပြောသလိုအကြံတိတိလေးပေါ့ပြောကိုကတစုံတစ်ခုကိုချစ်မြတ်နိုးရင်ကိုဘလောက်ထိအဲ့ဒီအရာကိုတန်ဖိုးထားတယ်ချစ်မြတ်နိုးတယ်ဆိုတော့လူတွေကိုပေးမြင်ရမယ်တဲ့အဲ့ဒါမှကိုကိုတကယ်ချစ်တဲ့သူတွေကလည်းကိုနဲ့အတူအဲ့ဒီအရာပေါ်မှာထပ်တူတံမိုးထားပေးလိုက်မယ်တဲ့လင်းထက်အကိုကိုခန့်ငင်းငင်းကြည့်နေမိသည်ဥပမာကွာကိုရုငငယ်ကအရင်ကြိုက်တဲ့အယုတ်လေးကိုတခြားတယောက်ကကိုရုမရှိခင်လာကင်ခဲ့ရင်ကိုရုအမိတွေကအဲ့ဒီယုတ်ကဘသူဟာသူ့အရင်ကြိုက်တာမို့တော့မထီနဲ့ဆိုပြီးကာကွယ်ပေးတာမျိုးအိမ်မှာအမိစိုက်ထားတဲ့တက်ခွာပန်းတွေကိုအမိအရင်မျက်နှာမှန်တီးတော့ကိုကအရေးတကြီးကြီးနဲ့လိုက်ကျူးစိုက်ပေးမိတာမျိုးကိုတငယ်ချင်းနေတယ်ကိုအခင်ဆုံးလို့ပြောထားတဲ့လူကမှအမေကပိုချစ်ပေးတာမျိုးတရိစံမချစ်တတ်တဲ့အမေကကိုတယူတယောက်မွေးဘူးခဲ့တဲ့ကြောင်လေးကိုတော့ကိုမရှိလေလူလေသေးမရှိဂယုစိုက်ပေးခဲ့တာမျိုးနောက်ဆုံးကိုမျက်နှိုးတဲ့မင်းကိုလည်းကို့အမေကပါလိုက်ပြီးမျက်နှိုးပေးတာမျိုးပေါ့လင်းထက်နှကန်တွေဖုံးမရဖီမရပြုံးသွားသည်ဒါကြောင့်ဘေဘီကိုကိုချစ်တယ်ဆိုရလေဘေဘီမိဘတွေသိအောင်ပြရမယ်ကိုကဘေဘီအတွက်ဘလောက်ထိတန်ဖိုးရှိတယ်လဲဆိုတာမျိုးပေါ့အကိုကကျွန်တော်အတွက်အများကြီးတန်ဖိုးရှိတာကိုယုံနေထိုလူကြီးကပြုံး၍ခေါင်းညိသည်သို့တော့လင်းထက်ဆက်ပြောသည့်စကားအတွက်တော့မျက်နှာမဲကျသွားသည်ဂရီတရာလောက်ဘာဟုတ်တယ်လေဂရီတရာတောင်ကပါမလားမသိဘူးကျွန်တော်ကငွေရင်းကြီးပိုက်မိထားလीအပြင်မှာဒေါက်တာဖြိုးစီလင်းသူထိုင်နေဆေးခန်းနေဆိုတုံကင်တိုးမရအောင်ဖြစ်နေတယ်လို့ကြားထားတယ်ပေါက်ကြရီပြောနေလိုက်တော့မင်းစရပါဗျာတော့နဲ့အကိုနော်အားလက်ချိန်လည်းအပြည့်ဝနောင်စီးကန်းနေကြီးပဲလိုက်ထိုင်မနေနဲ့ပတ်စံနေအများကြီးရှာလဲတင်ထားခဲ့ရမှာအဲ့လိုရှာထားမှရောက်ခမစီမှာအမှတ်ရပြီးသူ့သားကိုတင်းတောင်းတင်းနဲ့ထားနိုင်ပါလေဒီထက်ပိုပြီးတင်းတောင်းတင်းနဲ့ထားမယ်ဆိုရင်လေကျွန်တော်ကိုစိန်စီထားဖို့ပဲရှိတော့တယ်ဘေဘီစဉ်းစားထားတဲ့ plan ထဲမှာပါတယ်ဆိုရင်တော့စီးပေးပါမယ်ဟာဗျာကိုကတော့အသေးရစွာလက်မောင်းတို့စီသွားချွန်ချွန်များကဥတီသွားလေတော့စိတ်ချမ်းသာသလိုပြုမှုစီလူသူကအပြုံးတို့မပြန်အခန်း23သွေးအေးစစ်ပွဲဟုတင်စားရမည့်စစ်ပွဲအသေးစားတစ်ခုဟာလမ်းထက်တို့အိမ်အတွင်းတိုးတိတ်စွာဖြစ်ပွားနေသည်မြင်းချင်းဆိုင်ရလို့ဒဲတို့ထပ်မဖြစ်ရှင်းကြသေးပြီမဲအသွားလာမပြတ်ရှိနေသည်လမ်းထက်တို့၏ဆက်ဆံရေးနှင့်အတူသွေးပိုက်သောစကားပွဲများဖြင့်မိမိနဲ့ကိုကိုကလည်းတကြိတ်ကြိတ်ကိုကိုပြောပြသည်တစုံတစသတင်းအရာလင်းထက်ကိုကိုကိုနဲ့ထည့်ပြီးဟိုမိမိကတွေးနေသည်တဲ့တည်တည်ရင်တော့ရင်းနဲ့ဒင်းကနေထိတ်လန့်ခဲ့ရပြီမဲ့ကိုကိုကသူ့လုံးဝမခေါ်ဘူးဟုဂရိပေးထားသောကြောင့်သာစိတ်သက်သာရရသည်ပို၍စိုးရွံကြောက်ရွံ့ခဲ့သည်ကဖီဖီကတော့အီနီယာတွင်မိမိသဘောဟုပုံမအလေးပေးထားဟန်ဖခင်နိုင်အတွက်ဇနီးဤဆန္ဒနှင့်တာသမီးတို့ဤဆန္ဒမှာထတူနေပါအရေးပါသည်မို့ဖီဖီဟာပွဲကြီးပရိသတ်လုပ်ဖို့ပို၍အာတန်နေဟန်လည်းရှိပါသည်မိမိမရှိခင်တည်းရမှာတော့ဖီဖီကဆိုလာခဲ့သည်မန်တိုင်းဆိုရင်တည်တည်ချင်းမှာတော့ဖီဖီသဘောမတူနိုင်ဘူးလို့တွေးခဲ့တာအမှန်ပဲဒါပေမဲ့ဖေသားရဲ့ဆန္ဒကတိတ်ပြီးပြင်းပြနေတော့လေယောက်ျားလေးပဲတုံတိုက်တိုက်ကြားကြိုက်ကြိုက်ကိုကောင်းကိုဆန်ကိုဖြစ်ကိုခန်းဆိုပြီးလွတ်ပြေးလိုက်ချင်တာပဲတဲ့မိမိကတော့အမျိုးသမီးပြီးပြီးအစစအရရာအသေးစိတ်တွေးပူတတ်သူဖြစ်နေတော့ဘလို့မှမဖြစ်နိုင်ဘူးဟုသောစကားကိုသာရခုတိုင်းစုပ်ကင်ထားစေသူကိုယ်တိုင်းနှစ်ဖူးတွေဒူးတွေကြုံခဲ့ရတော့အိမ်တော်ကြီးတစ်ခု၏လိုအပ်ချက်များပဲနှိုင်းယှဉ်၍အမျိုးမျိုးတွေးပူရှာသူဖြစ်သည်အိမ်မူကိစ္စများအတွက်ရေရှိမှညှိငွေလာနိုင်သလိုယောက်ျားလေးနှစ်ယောက်မျိုးဆက်မရနိုင်သည့်ကိစ္စနှင့်လည်းစိတ်ပြက်လာနိုင်သည်တဲ့မမကတော့ကလေးယူဘဝရခုကိမှာလွယ်နေပြီဖြစ်ကြောင်းအငါကိုဝင်ဆောင်တာဖန်ပြွန်တရီတာထဲတာနောက်ဆုံးယောက်ျားလေးတော်ကိုဝင်ဆောင်လို့ရနိုင်သည့်အကြောင်းပြောတော့
မိမိကရှင်ထုငိုမတက်ပါပဲ။ပဝန်းကျင်မှာသူသားအရှက်ရမယ်ဆိုပြီးတော့ကပြပါတော့လောင်မြိုက်တော့တာ။မမကတော့မန္တလေးမပြောင်းခင်အထိတဖွာဖွာနားချပေးခဲ့ရှာပါသည်။အလားတူလင်းထက်မှလည်းအနေအဆမချောင်းလာပါ။မိမိကမချုပ်ချယ်တော့လဲအပြင်ထွက်ဖို့တွေးတိုင်းမှာစိတ်မလုံဖြစ်ရသည်။နောက်တစ်ခုကတော့မလုပ်ဘူးသူများကိုလှုပ်ရ၍တာဝန်နည်းလဲတူလိုက်ရသည်။တန်းငယ်မနေ့ကဆေးရုံကအဝတ်တည်နဲ့ညဝတ်အိတ်တဲ့အဝတ်တည်ရော။ပြောင်းရှင်းနေသည့်အဝတ်ချင်းကိုကရင်မိမိမီးတော့ခေါင်းကိုအသာကုတ်ကမိုးဝင်မရဲပြုံးမိရင်တားလျှော်လိုက်ပြီမိမိ။မိမိမျက်ဝန်းနေဟာမှုန်မှိုင်းသွားခဲ့သည်။ဘဲချီလန်လှန့်တော့မည်နဲ့မိမိကခေါင်းကောင်းတည်တာပေါ့။နောက်နေ့အချောက်ခံထားသည့်အဝတ်တွေကိုမတွေ့တော့လဲမိမိကမီးလာပြန်သည်။ဟိုချင်းထဲမှာမိမိထည့်ထားတဲ့တားအင်ကြီးတွေရော။တားမီးဖို့တပ်ပြီးခောက်ထားပြီမိမိ။ဟိုဆိုးလိုက်တော့မိမိကသူ့ကိုကြာမြင့်စွာငေးဆိုင်ကြည့်နေခဲ့ပါသည်။ထို့ပြင်ညနေခင်းထမင်းစားပြီးတခါမှမလဲခြင်းမသိမ့်ဆဲဖို့သည့်ကိုယ်အခန်းကိုလည်းကြက်မွေးတစ်ချောင်းနဲ့တန့်ရှင်းရေလုပ်ဖြစ်သည်။မိမိလာရဲ့ရှင်ပြသည့်အချိန်တွေအလုံးကတန့်ရှင်းနေသည့်အခါမိမိကမတိမတာတက်ပြင်းချသွားခဲ့သည်ထို့နောက်ဂျူဒီပိတ်သည့်နေ့တစ်နေ့တွင်တော့ဆဲကမှတစ်ခါချိချခဲ့သည့်နေရာသို့လင်းထန်တော်တယောက်မနှံစောဤထားလျက်ဆိုင်ဆိုင်မြဲမြဲချိချပြစ်ခဲ့သည်မိမိတားပါကူရမလဲအသည်အရွက်အသားကားများအလေပြားများနေသောမိမိကတန့်အတော်ကြည်လာသည်ထို့နောက်နားလေသဘောပေါက်သွားဟန်ဖြင့်မျက်နှာကိုတီးပြစ်ကာမလို့တောင်းငယ်နားရရအောင်အေးစင်းနာตาမပေးမမအောင်မိမိရဲ့ตาလောက်လို့ရရည်လုပ်ပေးမယ်လीမိမိပါချက်ပါလေဒီမော်လာဟုတ်တွေလှိရမှာလားကော်ဖီတွေရောပဲမိမိအစိမ့်ကြော်မလို့လားအာပြီးတော့ဝတ်သားပဲตาတို့အချိုးချက်ပြီးမလို့လားအဆူချက်တော့လည်းလှိရမှာပေါ့နော်အကုန်ตาလှိပေးမယ်လीဘလို့ချက်မလဲตาကိုတင်ပြီးနော်ဒရဇက်ပြောရင်မော်လာဥတွေယူဓာတ်တွေယူကအတင်းစားလှိလေတော့မိမိဟာဘာမှမပြောပဲနှုတ်ဆက်ယူသားနေသည်မိမိဒါလောက်အနေဆိုရတယ်မလားမိမိကြော်ပေးနေကြအစိမ့်ကြော်ရင်းမြင်ရသည့်မုံလာဥနီအရွယ်စားအမြင်အောင်ကမှန့်လိပြီးတော့မိမိကအကြီးပြုံးကင်းမဲ့သောမျက်နှာနှင့်ကောင်းကျင်သည်ထို့နောက်ကိုအာယုန်နှင့်ကိုဆက်လျေးမုံလာဥနီမှာတော့ပြဿနာမရှိရှိလာသည်ကကျက်သွန်တွင်ပင်အလုံးအားလက်မချော်မထွက်ရအောင်ထိနေသည့်ကြားကကျက်သွန်ဆိုတာပပလိရတယ်လို့ကြားဘူးနေသည့်ဘဟုသူတာကြောင့်အလုံးအာယုန်ဆိုင်တော့အိမ်နေရင်မျက်မှန်မတက်ထားသည့်မျက်ဝန်းများအားကျက်သွန်ကိုများကတပြိုတပါလာရောက်ရိုက်ခတ်တော်သည်နာတရှုံရှုံဖြစ်ခြင်းနေပေမဲ့မိမိရှိတာကြောင့်ဟန်ကိုဖို့ထားတော်လဲပြည့်ည်များဖြင့်အမြင်အာရုံတို့ကဝေဝါးလာသည်ထို့နောက်အကျိုးရလက်နေနေရတော့အဆက်ကနေနာကျင်သွားသောလက်နှင့်အတူရှုပ်တရဓာတ်ကိုပြစ်ချလိုက်မိသည်မြင်လိုက်ရသောပြက်ရှာနေရာမှစိန်ထွက်လာသောသွေးမြောက်ကိုမိမိမမြင်စေရန်လက်ဖြင့်ဖိအုပ်ကဖုံးကွယ်ဖို့ပြင်တော့လက်ကိုဆက်ကနေဆွဲယူတော်သောမိမိသေးငယ်သောတန်ရာဖြစ်လင်ကစားတာဝန်ရဒလဟောထွက်လာသောသွေးများကြောင့်မိမိမျက်နှာဟာရှုပ်ချီးမှောင်ကျသွားသည်အဲ့ဒါဒီကြောင့်မလုံနေလို့ပြောပါလိလင်းထန်တော်ရဲ့သွေးထမထွက်လာအောင်လက်ဖြင့်ဖိကဧကန်းသူလင်းထန်အားခေါ်ဆွဲလာရင်ခတ်တင်နေပြောလာသောမိမိအတန်ကတန်ရာတစ်ခုတည်းကြောင့်ဝမ်းနေနေတာမဟုတ်နိုင်ဆေးရည်ထဲမှကွန်းများဖြင့်သွေးတိတ်သည့်ထိဖိထားပြီးမိမိကတိတ်တဆိတ်မျက်ရည်များကျလိသည်ကိုတွေ့တော့လင်းထန်ရင်နဲ့ထိတ်ကနေဖြစ်သွားရသည်ဟာမိမိမငိုနဲ့လေတာဘာမှမဖြစ်ဘူးတည်တည်လေးပဲရှာသွားတော့မနာပါဘူးဟုတ်တယ်မနာမှန်းတည်တယ်နားနေတာဟော်ရီကမိမိရင်ဘာလို့အလောက်တောင်ဘာလို့အလောက်တောင်မိမိကိုအခက်တွေ့အောင်လုပ်နေရလဲဒီတိုင်းငငယ်ရလို့မိမိမကားမှုလို့ပြောရင်နောက်ဆုံးလိုက်ပါတော့လားတာကလေးလေးမဟုတ်တော့မိမိအေးတည်တယ်ကလေးမဟုတ်တဲ့ပြင်မိဘရင်ကိုခြေဆုံကန်လို့ရတဲ့အရွယ်ရောက်နေပြီဖြစ်တဲ့အကြောင်းဒီရပိုင်းမင်းပြောချင်နေရလဲသိတယ်။ငါ့ကိုမလိုဘူးအကုန်မင်းမသာမင်းလုံနိုင်မှလဲသိတယ်။မိမိထိတ်လန့်တကြားခေါ်မိရင်မိမိနဲ့သူအကြာနားလည်မှုအကြီးကြီးလွဲနေပြီဖြစ်ကြောင်းသိလိုက်ရသည်။မဟုတ်ဘူးလေမိမိရဲ့အဲ့လိုမဟုတ်ဘူးလေ။ตาအဲ့လိုဆိုလိုချင်တာမဟုတ်ပါမိမိသိရတာနဲ့။ตาဒီတိုင်းตาလုံနိုင်တာကိုစူးစမ်းမဲ့အကြောင်းပြချင်တာလေ။ဒီကိစ္စကြောင့်တားတို့သဘောမတူတာမျိုးမဖြစ်စင်ချေဦးမယ်လေမိမိကဘာမှမပြောဘဲဒဏ်ရာပေါ်သို့သာအရက်ပြန်ကိုလောင်းထေသည်ဆက်သွားပြီမဲ့အန်ချိတ်ရီသာခံရသည်မိမိတိလားအကိုအတွက်လဲ
တာဘာမှလုပ်ပေးစရာမလိုဘူးအကူကသူ့ဝေယဝိစာကုံသူ့ဘာသာသူလောက်တာတဲ့ဒါကြောင့်တာလည်းတာဘာသာတာအကုံလုံးနိုင်အောင်စူးစမ်းရုံပါပဲနောက်ပြီးတခြားလုံးတာအတွက်မိမိပြင်ပန်းလာတာကိုလည်းတာအားနာလို့ပါမိမိကဘီတာတင်းကိုဂွန်းတွင်ဆွေ၍ဒဏ်ရာကိုလိမ့်သည်ထို့နောက်အပေါ်မှပလတ်စတာဖြင့်ကတ်သည်တာမိမိပြောသလိုမိမိယုံချေဆောင်ကံမှုခြေထောက်တွေကိုအသုံးပြုနေမှာမဟုတ်ပါဘူးဗျာအဲ့ဒီခြေထောက်တွေနဲ့တားပါတာမမရက်နိုင်လောက်စူးစားချေုံပါကောင်းပြီလေကိုခြေထောက်ပေါ်ကိုရက်နိုင်ခြင်းနဲ့ဆိုလေရက်နိုင်ဖို့အခွင့်အရေးမိမိကပေးမယ်စေဖို့အဖုံများကိုပေးရင်မိမိဆိုတော့နားမလည်နိုင်စွာငွေကြီးရသည်ကိုကိုနဲ့ထိုင်းကိုလိုက်သွားလိုက်အဲ့မှာကိုပါတာကိုရက်တည်ပြီးပွဲလွန်တက်ခဲ့အဲ့ဒါဆိုလက်ခံပေးမယ်ပြောပြီးမိဖို့ကံပတ်ပြန်လှည့်ထွက်သွားသည်မိမိကြောင့်လင်းထက်မှာအနောက်မှာအပြေးလွှားလိုက်ရသည်ဟမ်မတော်အောင်တော့မိတာဘွဲလုံးဒီမှာပဲတက်ပါမိမိကဘာမှမပြောပဲသူ့မဆေးလက်စာအသားများကိုဆက်စီသည်လင်းထက်နှကန်းတို့အားဖိကိုက်ပြီးရင်ဘာပြောရမှန်းမသိမိမိပိုးစိတ်ဆိုးတော့မှလည်းဆိုသည်မိမိကတားတယောက်လေးကျန်တော့အောင်တော့စောစီစီအဝေးပို့တော့မလို့လားဟမ်ဒီမှာနေပြီးထိမ့်မရတဲ့ဆိုင်အဝေးပဲပို့မယ်ตาทิ้งไม่ย่าหรอกไม่รู้ลิมิมิเอ้ยมิมิจีบิวองตาจู้ซ้าเนี่ยแหละเว้ยถ้าจู้ซ้าไรจีบิวลาแม้เคสอ่ะไม่รู้บาลุแลมิมิเอ้ยบาลุไม่จีบิวนายอ่ะล่ะอะกูอ่ะอยากจะลิเดียวผิดนี่ไปมั้ยตาฉิดเด้ลิมิมิเอ้ยตาฉิดเด้อเนงเงอ้าบาลาดีเนี่ยอะเหมะเจ้ตาตัวตันจาวมิมิเอ้ยฉิดจินแห่จีดิเอ้ฉิดเนี่ยสัตว์ลุลิสัตว์ตัวใจตะลุลุไม่ตาบุลินแทงงูจินลาดิမိမိတော်သားကိုသူ့ဆွမိပြန်ပြီမိမိမကြည့်ဘူးပဲတာအကိုမယူဆိုမိမိသိပါတယ်အေးမိမိကဘယ်တော့မှကြည့်ဘူးမှမဟုတ်ဘူးဆိုတာလည်းမင်းသိထားတဲ့လင်းထက်မျက်ရည်များဝိုင်းသွားရသည်မျက်ရည်ကထိုးပြီးတောင်းတီမဖြစ်ရအောင်မိမိစိတ်မစင်ရအောင်အငိုလွယ်သူဖြစ်ပါလျက်အတဏိုင်ဆုံးထိန်းထားခဲ့သောမျက်ရည်တို့ကဘယ်တော့မှဆိုသည့်ရရီပြက်ပိတ်ပင်မှုကြောင့်နှက္ခမ်းများတစ်ဆက်ဆက်တုံရင်ရင်ပွင့်ထွက်ချင်လာသည်ထိုနောက်တွင်တော့ဝမ်းနေစွာမျက်ရည်များစီးကြလာသည့်တိုင်အောင်ရှိုက်တံမထွက်အောင်အန်ကျိတ်ထင်းရင်ခတ်တူတူပြောမိသည်မိမိမကြည့်ဘူးလို့မရအောင်ဘာဖြစ်လို့လဲဆိုသည့်သဘောမိမိကကြည်လာသည်လင်းထက်ခေါင်းကုန်းကုန်းလိုက်ရင်ဒါအခုအရင်ချစ်တာမို့လို့အသားတွေကိုစေးနေသည့်မိမိလက်တွေကရှက်တန်းသွားသည်နောက်ပြီးမမေကိုလည်းတားအရန်ချစ်တာမို့လို့မမေကလည်းတားကိုအရန်ချစ်မှန်သိတယ်။ဒါကြောင့်တားချစ်တဲ့အရာကိုမမေကကြည်ပြရမယ်။တန်တော်ကြည်လာသည့်မမေကိုသူ့မဝင်မရဲမော့ကြည့်လိုက်ပြီးကျန်တဲ့သူကိုမယုံတော့မမေတားကိုတော့ယုံရမယ်။အကိုကတားအတွက်အကောင်းဆုံးရွေးချယ်မှုလို့တားဆုံးဖြတ်ခဲ့တာကိုတားကိုချစ်မမေယုံပေးရမယ်။ပတ်ဝန်းကျင်ကိုတားကကြီးမဆိုင်တယ်လို့ဒါကိုတိတ်ခါကြစီတယ်ရဲလို့တွေးမဲ့သူတွေကိုလည်းတားကကြီးမဆိုင်ဘူး။ဒါပေမဲ့မိမိဝမ်းနဲ့မှာတော့တာကယူဆိုင်ရတယ်။တာအလုံးထက်မိမိအတွေ့တစ်ခုတည်းကိုပဲကယူဆိုင်တာ။အဲ့လိုပဲမိမိကလည်းတာခံစားချက်တစ်ခုတည်းကိုပဲကယူဆိုင်ပြီးစဉ်းစားပြီးစီခြင်းနဲ့ရရီးပြည့်ကြီးမငင်းပါနဲ့။မိမိကြည်ပြူတဲ့အထိအဆုံးအထိကိုတာကစူးစမ်းနေအောင်မှာမို့တာအတွက်နှစ်ဖက်လုံးကလက်လွတ်မခံရအောင်အရေးပါတာမို့မိမိကသူ့ကိုငင်းရီးကြည့်နေခဲ့ပါသည်။ဒို့နောက်ပါစကားမှတုံ့ပြန်မလာတော့ပဲကြော်ခိုင်းသွားခဲ့သည်သူရှိုက်နေရင်မှတပြင်းအသားအရာချမိရသည်ယခုတခါလေရခင်တခါလိုပဲအနိုင်ရှုံးထွက်မလာသည့်စကားပွဲအနေဖြင့်သာအဆုံးသတ်ခဲ့ရပါသည်ပပွက်စူနေသောစီဘူးရဲသို့ခပ်ပါပါလှိထားသောကြက်တော်များအားခက်မြန်မြန်လောင်းထည့်လိုက်ပြီးနောက်အလိုလျောက်အနောက်ဆုပ်ကမျက်နှာကိုလက်ဖြင့်ကာထားမိသည်လင်းထက်၏အမူအရာကိုအခု၏အမိကပြုံးရကြည်လာရင်အစဉ်ပြေးရလားတာငယ်အမေလောက်ရမလားရတယ်အမေတားပဲလုံမယ်ပြင်းပြနေတော့သူ့ရဲ့စိတ်ဆန္ဒကိုအမေကမတားစီလာပါအိမ်တွင်မိမိတားသည့်ကြားမှာမိဖို့ရဲ့ဝင်ကူလာခဲ့ပြီးနောက်ရင်းနှီးကျွမ်းဝင်လာသည့်လုပ်ငန်းစဉ်တို့ကိုကြည်တော်လွယ်သလိုနဲ့ကိုယ်တိုင်လှုပ်ကြည့်တော့မလွယ်ကူလာပါတို့ပေမဲ့သေချာကြိုးစားပြီးအကိုကြိုက်သည့်ဟင်းလျာများကိုသူ့ချက်ပေးခြင်းသည်ဒါကမိမိပြောလို့ပါမဟုတ်လင်းထက်ရင်းနှီးအောက်ကိုဖြစ်လာသည့်ဆန္ဒဖြစ်သည်အမေပြောရတော့ထိုလူကြီးကဟင်းရွေးသည်တဲ့မစားတာများတာမို့ထို
ိုလူကြီးမစားသည့်ဟင်းများအားအမိထံမှမှတ်သားရသည်သည်ချက်သားကိုချက်လီမစားဘူးအကြီးကွန်ပါသည့်ငါးကိုမစားဘူးအိမ်မွေးတရိစံအသားမစားဘူးတညင်းသည်မစားဘူးနန်းနမေမစားဘူးနောက်ပြီးအစီအစိတ်အနေနဲ့တွေးတက်စီတဲ့အစားအစာတွေကိုအများကြီးမစားဘူးတဲ့ဂျေးမြလုံးနဲ့ထိုလူကြီးကလင်းထက်လက်ရကိုရောစားနိုင်ပါမလားတကယ်လို့များမစားနိုင်ခဲ့လေမိမိပြောသလိုအချိန်ကြာလာတဲ့အမျှစိတ်ပြတ်သွားလိမ့်မည်လားရံဖန်ရံခါထိုကဲ့သို့စိုးရင်စိတ်ဝင်မိပေမဲ့အကိုမြတ်တာကိုလည်းသူအကျွေးမဲ့ယုံပါသည်အကိုကသူစေတနာနဲ့လှုပ်ပေးထားတာမှတ်သမျှအားဘယ်တော့မှညှဉ်းညူခဲ့ဖို့သူမဟုတ်တာထိုအစားအိမ်မှာမိမိနဲ့သူဤစီအေးတိုက်ပွဲရတာပို့ပို့ပြီးကြီးထွားလာနေရတာနှစ်ပတ်ကျော်ကြာလာခဲ့ပြီးနောက်အလင်းသင်ရက်တင်တယ်လို့သူဤတောင်းပန်မှုတွေနောက်မိမိဘက်ကပြောပြောင်းတော့မလို့ဟန်ရှိနေတယ်လို့လို့နဲ့လင်းထက်ထိုင်းနိုင်ပွဲလွန်ယူရန်အတွက်တော့မမကိုလှမ်းစီစဉ်ခိုင်းသည်တဲ့ခေါင်းမလွန်လာသည့်မိမိစိတ်ကိုသူဒီတသက်ပြောင်းနိုင်မှာတော့မလားဟုတွေးမိတော့ညာဘက်ဒီတော့အိတ်မပြောတော့သည့်အထိစိတ်ဖိစီးရသည်အကိုကြီးသူစောင့်နိုင်ပါတယ်ဆိုသည့်နှွေထွေနှစ်သိမ့်မှုများနဲ့မမကိုကိုအမမိသည်စဉ်ဝဝင်းနဲ့ခေါင်းခေါင်းတို့၏အားပေးမှုများကြောင့်သာဟန်ကိုဖို့တောင်းနေနိုင်ခြင်းဖြစ်သည်အကိုနဲ့ဆုံချိန်တိုင်းမှာတော့အကို၏အားပေးမှုကြောင့်လုံနိုင်မှာပါဟုယုံကြည်အားထက်ခဲ့ရတော့လေအိမ်ရောက်၍မိမိနဲ့မျက်နှာချင်းဆိုင်ရလေတော့ထိုယုံကြည်မှုများကအာရုံရပြန်သည်ရှမ်းပိုင်းရန်ကဂျောင်းနိုင်ခွေးကညင်သက်နေစဉ်သည့်အထိစိတ်ဖိစီးရသည်တန်းငယ်အဆင်ပြေရဲ့လားအရွက်ကျော်အိုအားငိုင်းတိုင်တိုင်ကြည့်နေမိတော့သူ့ကိုအမေကသတိထားမိကမေးရသည်အာပြေပါရဲ့အမေရဲ့အဲအရွက်ကဒီအနေလောက်ဆိုရင်ချလိုက်တော့မယ်နော်မေ။ချလိုက်တော့။ဟုတ်ဟုတ်။ထိုနောက်တွင်တော့အမေနဲ့အတူတညက်နေလုံးမိဖို့တဲ့အချိန်ကုန်ပြီးနောက်ပထမဆုံးလင်းထက်အဓိကချက်ပြုတ်သောညက်နေစာထမင်းဝိုင်းတစ်ခုကိုရလာသည်။အခုပြန်မလာခင်ကျွန်တော်ရေရင်သွားချိုးလိုက်မယ်နော်မေ။ဟုတ်ပြီ၊သွားသွား။အမေလည်းရေချိုးထားလိုက်တော့မယ်။တဆေးုံစီဖြစ်သွားပြီမို့မြည်တော့မတူညီတော့သည့်ဇူဒီအချိန်များရဒီနေ့လင်းထက်ကဇူဒီပြိတ်ပြီမဲ့အကူကတော့ဂျူဒီရှိနေသည်ထို့ပြင်စီကံမှာဝင်ရောက်အောင်မီမို့အိမ်ပြန်ရောက်ချိန်မှာ9နာရီ10နာရီလောက်ဖြစ်နိုင်ပြီလင်းထက်ရောက်နေသည်ဟုဖုံးဆက်ထားသည်မို့အလုတ်ပါလင်းတော့စောစောပြန်လာကောင်းလာနိုင်ပါသည်ထင်းသည့်အတိုင်းပင်လင်းထက်ရေချိုးပြီးတိတ်မကြခင်မှာပဲအကူပြန်ရောက်လာသည်မျက်နှာအနှင်းငယ်နွမ်းနေတော့လဲကာရကနာထီလင်းထက်ထွက်ကြလိုက်တော့အေးအေးမြတ်မြတ်အပြုံးတစ်ခုကိုနှစ်နှစ်ချိုင်ချိုင်စွန့်ကျဲလာသည်လက်ထဲမှာအိတ်တူအားလက်လွဲယူလိုက်ရင်စေယုံနန်းတို့ရောရှက်နေသည့်ဆန္ဒကုနှံ့တင်နေသောထိုလူကြီးကိုသိန်းနှံ့ကိုရှူရှိုက်ရသည်အကိုခဏနာမီရေချိုးလိုက်လေကျွန်တော်အောက်မှာထမင်းဝဲပြင်ထားလိုက်မယ်အခန်းထဲရောက်တော့အိတ်ကိုစပွဲဝင်၌တေချာနေရချပြီးပြောလိုက်သည်အသာတကြီးခေါင်းငင်ပြသူအားအသာအနာတုကကပါတပတ်အားခြေပြားထောက်ကနမ်းလိုက်တော့ရုတ်တရက်မို့မြင့်တက်သွားဟန်အကိုတင်းဒီကုန်ပြင်မလာတဲ့အတွက်အမောပြစီအသေးရဟန်ကြည်လာသည့်ထိုလူကြီးအကြည့်များကခပ်ပြုံးပြုံးဖြစ်သွားသည်ကိုသတိပြုမိတော့အနောက်ဆုံးကအသာလစ်ဖို့ကြိုးစားပေမဲ့မမီတော့ပါဆက်ကနေဆွဲဖက်လိုက်သူ၏ရင်ခွင်ကျဲတဲ့ရိုင်းဝင်သွားရရင်ပါနှစ်ဖက်အားနှစ်ဝင်အောင်မှွေးကျူခံရတော့လင်းထက်၏ရည်တန်းတွင်တွင်ကသဘောတကျထွက်ပေါ်လာတော့သည်ထိုလူကြီးရဲ့ရင်ခွင်ထဲမှာဆိုအရာအလုံးကအေးချမ်းသွားသလိုမျိုးငယ်ရွယ်သူမို့အချစ်ဘက်ကိုအလေးတားချင်နေကြတာကမချစ်ဘူးလို့ယူလေသလားအချစ်ဦးမို့ယူလေသလားဒါတွေအကုန်လုံးတားငင်ချက်တာလीအမေဤစကားကြောင့်ထိုလူကြီးကမျက်ခုံးပင့်ကလင်းထက်ကိုကြည့်လာသည်လင်းထက်မျက်လုံးများမှိတ်သည့်အထိရှီးပြလိုက်တော့ပြုံးယောင်ယောင်ဖြစ်သွားသောနှခမ်းများထိုလူကြီးကြိုက်သည်ဆိုတော့ပြေးကြီးငါချက်ကိုအမေပကံထဲသို့အရင်ဥချပြီးနောက်ထိုလူကြီးပကံထဲသို့ထည့်ပြီးတော့ချက်ချင်းမိမိဆန်သည်အမေရောလင်းထက်ရောမစားနိုင်သေးပဲထိုလူကြီးဘာပြောမည်လဲစိတ်ဝင်တစားစောင့်ကြည့်မိသည်ကောင်းပါလေခတ်တူတို့များသောချီကျူးစကားကြောင့်အနေငယ်စူပုတ်သွားခြင်းပေမယ့်ဤမြလောက်ချီကျူးတာကိုပင်ကျေးဇူးတင်အောင်မည်ကောင်းသည်ဖြစ်စီမကောင်းသည်ဖြစ်စီအလေးနက်ထားစားသည်ကိုမြင်ရတော့လေစိတ်ကြည်နူစရာပင်အခုဒါလေးကိုစားကြည့်ခရမ်းသီးနဲ့ဝါသားနဲ့နှက်ထားတာဒါကစူပုတ်နဲ့ပေးဦးပကံတော်တော်ကအကိုကြိုက်တယ်ဆိုတာလေပြောရင်လင်းထက်ထဲပြီးသမျှကိုဒိုင်ကန်ကောင်းကြီးကစားလေသူကိုချက်သည်ဟင်းကိုတစုံတစ်ယောက်ကနှိမ့်ချိုက်စွာစားသုံးသည့်အတွက်ချီနှူးရသည့်ခန်းစားချက်ကတကယ်ကိုအနိုင်မဲ့ပင်တစ်ဆက်တည်းလင်းထက်တို့သ
ူချက်ကျွေးသမျှအားတပြော်တပါစားတော့ကြလျင်ပျော်နေတတ်သည့်မိမိမျက်ဝန်းတွေကိုလည်းမြင်ရောက်လာသည်ယခုတော့ထိုမျက်ဝန်းတွေနဲ့ဝေးရသည်မှပင်ကြားလာပြီပေါ့မိမိကတော့လင်းထက်ကြိုက်သည့်ဟင်းနေကြီးဒီအပိုင်းချက်ကျွေးပြီမဲ့စိတ်ဖိစီးလျင်အစာနေသည့်သူ့အတွက်ယခုရပိုင်းကောင်းကောင်းစားမွေတော့တာအမှန်ယခုလည်းကိုပါကိုချက်ပြီမဲ့တကယ်တမ်းကျတော့မစားနိုင်ဒိုလိုကြီးစားနေသည်ကိုမကြာခဏကြည့်ပြီးပြုံးမိရင်ကပကံထဲမှာဓမင်းတို့ကိုတူနန်းစိတ်ကနန်းသာထိနေမိသည်ထို့စဉ်ရုတ်တရက်လင်းထက်ပကံထဲရောက်လာတော့ခရင်တိနှက်နေဝတာတဖန်မော့ကြည့်တော့ဒိုလိုကြီးကလင်းထက်ကိုငေ့ကြည့်နေပြီးဟင်းနေထဲမစားပဲမျက်လုံးနဲ့ပဲစားနေတော့ဘိုက်ဝါလာတဲ့ဒိုလိုကြီးဟာရက်ခုတီမပြောင်းလဲသေးပါလားလင်းထက်ပြုံးလိုက်မိရင်ကျွန်တော်ဘိုက်သိမ့်မစားသေးလို့ပါဗျာဟုဆိုလိုက်တော့ဒိုလိုကြီးကတစ်ချက်စူးဆိုင်ကြည့်လာသည်မို့အတဏိုင်ဆုံးခပ်မြူးမြူးပြုံးပြလိုက်ရသည်အကိုစားအမြင်နာနဲ့ကျွန်တော်ဘိုက်ဝါနေပြီလေထိုလူကြီးကဘာမှမပြောတော့ပဲခေါင်းတစ်ချက်ငိမ့်ကအမေကိုခေါ်သည်အမေအမေကလင်းထက်တို့နှစ်ယောက်အားပြုံးယူကြည့်နေရင်မှမေးဆက်ထူသည်ကျွန်တော်အဖေကိုတော့တတိယရတယ်ဟမ်အဆက်ဆက်မရှိသည်ထိုလူကြီးစကားကြောင့်အမေရောလင်းထက်ဘာကြောင့်အားသွားရသည်ဆုံးပါသွားပြီဖြစ်တဲ့ဖခင်ကိုထိုလူကြီးကဘာကြောင့်တတိယရသနည်းထိုလူကြီးကသူ့ကိုဝိုင်းကြည့်နေသည်လင်းထက်တူတစ်ချက်မြသာအပေါ်ရန်ဝေ့ကြည့်လာပြီး "ဩလူတွေကအစားကောင်းစားရတဲ့အချိန်သူတို့ချစ်တဲ့သူတွေကိုတရိယာတက်တယ်ဆိုလိုပါ"ပြောပြီးခေါင်းကုံကုံကထမင်းပြန်စားသည့်ထိုလူကြီးကိုကြည့်ရင်လင်းထက်မှာတုံ့ပြန်ရန်စကားတို့ပျောက်ရှားသွားရသည်အမေကတော့ရည်ရင်းလင်းထက်အားမျက်ခုံးပင့်ပြသည်ထိုလူကြီးကတော့လေဒါဟာလင်းထက်၏လက်ရာကိုကောင်းမွန်သည်ဟုတော်ဝိုက်ချီကျူသွားရပဲမဟုတ်ပါလားမြေကြီးဝဲသည့်အထိကြည်နုမှုတို့ဖြင့်ဇုံးကိုသာခတ်တင်းနဲ့ဆုပ်ထားပြီးတော့သပွဲအောက်တွင်ရှိသောသူ့ခြေတော်နဘေးမှနှွေးကနေဖြစ်သွားသောအထိတွေထို့နောက်လင်းထက်ဤခြေသန်းအားခပ်ဖွားပါလာရောက်တွဲချိတ်သောနှွေးထွေးမှုတစ်ခုရှိန်ကနေဖြစ်သွားသောရှင်ဘတ်တို့နှင့်အတူအံ့အားသင့်စွာစောင့်ငင်ကြည့်ပြီးတော့ထိုလူကြီးကသူဘာမှမလုပ်ထားသည်ဟန်သပွဲအောက်တွင်ရှိသောတွဲချိတ်မှုတို့ကတော့တည်တည်တားတားရင်းမြန်တုတ်ကလာလျက်လင်းထက်ခေါင်းကုံရင်ကမတိမတာပြုံးမိတော့သည်တကယ်ပါပဲလေတာဖွားဆောင်ကလူမျိုးကြီးတို့ကတခါတလေတော့လေမတင်ထားသည့်အပြုမှုတို့ဖြင့်ရဲတင့်တတ်ပါသေးသည်အခန်း24လင်းထက်လေနည်းနည်းပိန်သွားသလိုပဲနော်စပွဲပေါ်ရှိမုံများကိုစားလို့စိတ်မရှိပဲတူကနန်းစိတ်ကနန်းလှုပ်နေမိစဉ်အမမိသစင်းအပြောကြောင့်လင်းထက်မချီတော့ပြေပြုံးလိုက်မိသည်ဟုတ်လားကျွန်တော်ထိုင်းရလုံနေလို့နေမယ်အမရငကူကမှကိုကြီးခက်စစ်စစ်သူကထိုင်းရလုံသည်ဆိုဒီမှာမစီလျော်လာတော့အကြောင်းပြချက်ဖြစ်တော့လေမိသူကမှလောက်ပြောင်းစကနာမထိုးလာကြထိုးအစားမတိမတာတပ်ပြင်းကိုသာကိုစီချကြသည်ရခုလက်တလုံးလင်းထက်တို့ရင်ဆိုင်နေရသည့်ပြဿနာကိုသူတို့လည်းမသိသေးမှာမဟုတ်တာလင်းထက်ရခုရပိုင်းစေယုံနဲ့အိမ်မလွဲ၍အပြင်းတိတ်မထွက်ဖြစ်မိမိနဲ့တိတ်မကြည့်လေတာမို့အကိုစီတော်မရောက်ဖြစ်ရပါထိုင်းသွားရန်ကိစ္စကိုတကယ်စီစဉ်နေသည့်မိမိကြောင့်အပြန်အလှန်ကြောက်ကစားဖြစ်ရရင်နောက်ဆုံးမျက်ရည်နဲ့မျက်ခွတ်တက်ဆုံးရသူကလင်းထက်သားလျင်စိတ်ဖိစီးမှုဤတန်အဖြစ်အစားမဝင်တော့သည့်အခါအကျိုးဆက်ကနှစ်ပတ်ကျော်အတွင်းတိသားစွာကိုယ်ရည်စစ်ကြသွားခြင်းမင်းယနေ့လည်းမတွေ့တာကြာပြီဖြစ်သောအမမိသစဉ်ကသူ၏မွေးနေ့ဖိတ်လာခြင်းကြောင့်သာထွက်ခဲ့ခြင်းဖြစ်သည်တို့ပြင်းကောင်းကောင်းတို့ဝေဝေတို့နဲ့ပါမတွေ့ဖြစ်တာကြားပြီမို့ယနေ့အမမေစင်းမွေးနေ့တွင်တော့အားလုံးလူဆုံနေကြသည်လင်းထက်ခလန်းလန်းတွင်စီနီယာအမနဲ့စကားပြောနေသောအကိုကိုပါလန်ငေးကြည့်မိရင်အာဒါနဲ့နောက်ရက်ထဲမမတို့လင်မယားပြန်လာအောင်မေးတဲ့အမမေစင်းအဲ့ကြရင်အိမ်လာခဲ့ဦးနော်လင်းကဘာလာလုပ်ပါလဲမိမိလေးကျွန်တော်နေကောင်းပါတယ်ဆိုတော့စိုးရင်လို့တဲ့မမကိုပြန်ခေါ်နေရနောက်ပြီးလင်းထက်ဤအတန်ကတစ်ချက်တိမ်ဝင်သွားသည်ကျွန်တော်ထိုင်းပို့ကိစ္စအတွေ့ရောလီအမမေသစင်းမျက်နှာမှာမှောင်ချသွား၏လင်းထက်လျက်တကယ်ကြီးသွားတော့မလားဝဝင်းနဲ့ကောင်းကောင်းကလည်းမျက်နှာလေးငယ်လျက်ကြည်လာသည်သွားရမယ်ထင်တယ်မိမိကြည့်ပြီးဖို့လောလောဆယ်မိမိသဘောကိုလိုက်ရမှာပဲလေအရင်တော့နားမကျနိုင်ပါဘူးပြီးတော့သွားပြင်လေကျွန်တော်အားလုံးနဲ့အဆက်အသွယ်ဖြတ်တာမှမဟုတ်ပါဘူးဗျာကိုယ်နဲ့လေကျင်းတည်အဆက်အသွယ်ရှိနေမှာပါဒီကိစ္စကိုဖြိုးစီရဘာမှမပြောဘူးလားသဘောတူတာပဲလား
ကျွန်တော်နဲ့အကိုအဲ့ဒီကိစ္စကိုတိကျမဆွေးနွေးရသေးဘူးမာအကိုကတော့ကျွန်တော်သဘောပဲထားပြီးမှာပါလေနောက်ပြီးကျွန်တော်ပညာရေးအတွက်မို့သူတားမင်မထင်ဘူးပြောရင်လင်းထက်ကောင်းကုန်ပြီသည်ဝဲကျင်လာသောမျက်ရည်ကိုမျက်တောင်များပုတ်ခတ်ရင်းတင်းစီရသည်အကယ်၍တကယ်ပဲသွားရမယ်ဆိုလျင်လင်းထက်အဆင်ပြေနိုင်မှမည်လားမိမပဲဆက်သွယ်နေရရသည်ပြောပြောထိတွေ့ခွင့်မရှိထွေးပွေခွင့်မရှိတော့သည့်အခြေအနေမှာသူနေနိုင်မည်မထင်အကိုကရောထိုစဉ်အနာသို့ပြန်ရောက်လာသည့်အကိုကြောင့်သူတို့စကားဝိုင်းကတိတ်ဆိတ်သွားသည်ဘာမှစားဘူးလားလင်းထက်တော့မျက်စိရှိပကံနဲ့ဘာကိုမှမထိတွေ့ရသေးသည့်လင်းထက်ကြောင့်ထိုလူကြီးကမျက်မှောက်ကိုလျက်မိသည်ရွေးချယ်စရာအမျိုးအမည်စုံလင်နေပါသောညာလင်းထက်၏ကရင်မှာဘာကိုမှမတောင်းတာကျွန်တော်ဘိုက်သိမ့်မစားလို့အကိုထိုလူကြီးကလင်းထက်တကူလုံးအားစူးစူးဆန်းဆန်းလွှမ်းခြုံကြည့်လာသောအခါမနီတက်စွာမျက်နှာလွှဲရင်းစပွဲပေါ်မှထိုလူကြီးကားတော်တွင်ချိန်ထားသောနှစ်ချက်ပုံစံတော်ချိန်လေးအားဘာရမဟုတ်တို့ထီစော်ကစားနေမိသည်ဒီတော်ချိန်လေးကထိုလူကြီးကိုလင်းထက်မွေးနေ့လက်ဆောင်ပေးထားတာထိုလူကြီးသွားလျက်ပါသည့်ပစ္စည်းတစ်ခုပေါ့ရော့ဘိုက်မစားရင်တော့ပန်းသီးလေးတော့စားလိုက်ပြောရင်ဘေးတွင်ဝန်ထမ်းကပန်းသီးချိန်လေးအားသူကိုယ်တိုင်နှက္ခဏတိပေးလာတော့လူကြီးကြောင့်မဖြစ်မနေပါစားဟားလိုက်ရသည်လင်းထက်နှင့်ပတ်သက်၍ပတ်ဝန်းကျင်ကိုကယူမဆိုင်တတ်သောလူကြီးအားယခုလည်းလင်းထက်ပိုက်ထဲအစားဝင်ဖို့ကိုသာကယူဆိုင်ဟန်ရှိသည်ထို့နောက်တစ်စိမ့်ပြီးတစ်စိမ့်သူလဲစားရင်းနဲ့ချော့မော်ပြီးကြွေးတော့နောက်ဆုံးပန်းသီးတစ်လုံးကုန်သည့်အထိကိတ်မုံလီရောဟမ်ရော့နည်းနည်းလေးစားကြည့်ပါအရင်ကြီးမချုံကောင်းနေစိတ်မကောင်းမဖြစ်စေရန်အလိုကသဘောအလိုကိုလိုက်ရင်နောက်ဆုံးတကယ်ဖိုက်ပြည့်ပြီးမစားနိုင်တော့သည့်အထိဖြစ်ရတော့သည်တစ်ခုပြီးတစ်ခုသူကိုယ်တိုင်စိတ်ရှည်လက်ရှည်ခွင့်ကြွေးနေသည်မို့မငင်းဆန်ရဲ့လင်းထက်အရန်ပိန်ကျသွားတာထိုလူကြီးလည်းတေချာပေါက်တရိပ်ထားမိမှာပဲလေထိုလူကြီးကိုစိတ်မကောင်းမဖြစ်စေလို့အမလီဒီလိုဖြိုးစီကိုသာအမြဲတမ်းထမင်းကြွေးခိုင်းနေရင်လင်းထက်တို့ဝက်ဖြစ်လာမှတေချာတယ်ခုနလေးတွေမှာမျက်နှာညူနေခဲ့သောမိသားစုတို့မှာတဲတဲကဲကဲအတွဲကိုပြန်မြင်ရသည်မို့ခပ်ဖပအပြုံတို့ပြန်လဲခုတွဲတော်ကြသည်ထိုလူကြီးကလည်းတ िश ူတစ်ခုကိုတေချာခောက်ကကမ်းပြီးရင်ပြုံသည်အိမ်ုံတန်းပြန်ပါလားကိုနဲ့လိုက်အောင်မလားမလာရချင်လို့အမေကမေးနေတယ်ခဏလိုက်ခဲ့အောင်မလီထိုလူကြီးကပြုံး၍ကောင်းကြီး၏ထို့နောက်အမမေစင်တို့ကိုနှုတ်ဆက်၍သူတို့ဆော့ဆော့ပြန်ခဲ့ကြသည်အိမ်ကိုရောက်တော့လဲအမေနှင့်စကားခဏသာပြောပြီးအကိုအခန်းထဲသူပဲလိုက်ခဲလိုက်သည်အခန်းထဲရောက်ချင်းဂရင်ပေါ်၌နွမ်းလျာစွာတန်းထိုင်လိုက်တော့ထိုလူကြီးကလိုက်မထိုင်မဲဘေးတွင်ရက်နေသည်ထို့နောက်လက်နှစ်ဖက်ကိုဆန်တန်းလိုက်ရင်းလာပါအောင်ကို့ကိုအရင်ဖတ်ပါအောင်နဲ့ခဏတာမော့ငဲနေပြီးမှရှင်ခွင်းနဲ့မြုပ်နေအောင်ပြေဝင်ဖတ်လိုက်တော့တင်းကျပ်စွာဖတ်လာသူဟာဆန်တွင်ဆင်းဆင်းတို့အကြားငုံ၍နန်းဆိုင်လာပေါ်လေမမေ့မီရောအရင်ပြန်မနေဘူးလားဟုတ်မကွယ်မဝဝန်ခံတော့လက်တို့ကပိုး၍တင်းကျက်သည်မတော်ချင်ဘူးလားဟမ်ဟမ်မတော်ချင်ဘူးပြောရင်ရှိုက်တန်တို့ဆွလာသည့်အခါထိုလူကြီးကဘာနှစ်ဖက်ကိုအုံမို့လို့မျက်ရည်တို့ကိုတုပ်ပေးသည်မငူနဲ့လင်းထဏောင်းဘေဘီမတော်ချင်မတော်ရအောင်နော်ကိုရုံအားလုံးအဆင်ပြေသွားမှာပါကျွန်တော်မလုံထိုင်ဖို့ကိုကျွန်တော်ဘလို့ပြောပြောအမေကလက်မခံဘူးလက်ခံလာတဲ့အချိန်ကိုရူစူးစားလို့ရသေးရဲ့လေကိုကဒီလောက်ကုန်ရင်ပြန်တော့မှာတဲ့ကျွန်တော်ကလိုက်သွားမှာထိုလူကြီးကတွေးကနေအကိုကျွန်တော်ဟိုလိုက်သွားလဲကျွန်တော်အချက်ရောက်သွားအောင်နော်အဲ့ဒီကပြန်လာတဲ့အချိန်ကျွန်တော်တို့လက်မလျှော့ဘူးဆိုရင်မိမိတို့ကသဘောတူရင်တူမှာအဲ့ဒါကြောင့်အဲ့ဒီအချိန်ထိအကိုကစောင့်နေပြီနော်ထိုလူကြီးကဘာမှမပြောဘဲလင်းထက်ကိုသာခက်တင်တင်ပွေဖက်လာသည်လင်းထက်ကိုသာပိန်သွားသည်ဟုလူအများကသတိထားမိပေမယ့်ခန္ဓာကိုယ်ကိုယ်၏အတိုးအလျော့မသိသာသည့်ထိုလူကြီး၏မျက်နှာချောင်ကျသွားသည်ကိုတော့လင်းထက်သားလျင်သတိထားမိသည်တဦးနှင့်တဦးထပ်တူညီသောခန်းစားချက်တွေရှိပါလျက်လူနှစ်ဦးပေါင်းဆက်ဖို့ဘာကြောင့်ခက်ခဲနေရသနည်းတာဝပြီပါဇက်ကိုပိန်၍ထမင်းဝိုင်းမှဂမန်ကရန်ထပြေးသွားသည်လင်းထက်နောင်ကြောင့်တော်လင်းလက်တွေတို့လင်မယားနဲ့လင်းသက်စာတွေတို့လင်မယားပါအလံတကြားလိုက်ကြည့်မိကြသည်အကြောင်းမသိသည့်တပ်ပိုင်းမှလွဲ၍ကျန်သူများအလုံးကဘာဖြစ်သွားသည်ဆိုသည်ကိုချက်ချင်းသဘောပေါက်လိုက်ကြသည်
စိတ်ဖိစီးမှုတွေများလာလျင်အစာအသောက်မဝင်တော့တဲ့သူကအတင်းစားလျင်လည်းယခုလိုပြုတ်အံတက်သည်မို့ရုံမပြတ်ခင်အတင်းထွက်သွားခြင်းမှန်လင်းသစာနွေသည်လက်ထဲမှဇွန်းနေခရင်ကိုချလိုက်သည်ထို့နောက်ဟန်မပြတ်ထမင်းဆက်စားနေသည့်မိခင်အားတစ်ချက်လှမ်းကြည့်ရင်မမေကလေးကိုဒီတိုင်းပဲကြည့်နေတော့မလားဒေါ်လင်းလက်နွေကအတန်ကြာတိတ်နေပြီးမှစကားပြန်သည်ကြည့်မနေလို့အခုသမီးကိုခေါ်ရလေမောင်လေးကိုမတော်ခင်ကယူဆိုင်ပေးတဲ့ဒါကသမီးကယူဆိုင်ရုံနဲ့ကောင်းသွားမယ့်အရာမဟုတ်မဲ့မိမိသိရတာနဲ့မောင်လေးလိုနေရာကိုပေးနေတာမိမိပဲရှိရလေဒါအောင်မိမိကဘယ်ချိန်ထိဥပ္ပခါပြုတ်နေဦးမှာလဲမိမိပြောတော့မောင်လေးကိုချက်လာရဲဆိုချက်လို့လဲသူကောင်းမှုလုပ်နေရပဲလေဒါကမိမိဘက်ကတစ်ဖက်သက်စဉ်းစားတဲ့အကောင်းလေမောင်လေးဘက်ကကြည့်ရင်အဆိုးဆိုတာမိမိသိနေပြီသားပဲ ਉਹ ဘာလို့ခွင့်မပြုနိုင်ရတာလဲမိမိရဲ့မောင်လေးတို့ကပြစ်မှုလဲကျူးလွန်နေရမဟုတ်ဘူးမိမိရဲ့စိုးရိမ်မှုတွေအတ္တတွေကိုမောင်လေးရဲ့စိတ်ဆင်းရဲမှုတွေဖြစ်ပြောင်းဖြစ်တော့မလို့လားဒေါ်လင်းလက်နွေကမိသည့်စကားကိုမှမစိုးတော့ဘဲထမင်းစားခြင်းကိုရပ်တန်းလိုက်သည်မိမိတော်ပြီပြောကထထွက်သွားသည့်မိခင်ကိုလင်းသစ္စာနဲ့မတားပြေခန်းလန်းလန်းကိုရောက်တော့မှတက်ခွန်းတော်လှမ်းပြောမိသည်ဖြိုးစီကလူကောင်းတယောက်ပါမိမိမောင်လေးကိုသူ့အသက်နဲ့ထပ်တူစောင့်ရှောက်နိုင်တဲ့လူကောင်းတယောက်ပါမောင်လေးအတွက်ဘယ်တော့မှနှစ်ယောက်မရှိနိုင်တဲ့လူကောင်းတယောက်ဒေါ်လင်းလက်တွေသည်ခဏရပ်နေပြီးမှအန်ကိုတင်းတင်းကျပ်ရင်းထွက်ခွာသွားသည်ထမင်းစားခန်းထဲရှိယောက်ျားသားနှစ်ဦးကတော့တပ်ပြင်းကိုစီချမိလျက်အခန်းထဲရောက်သည်နှင့်ဒေါ်လင်းလက်တွေသည်စပွဲပေါ်မှာဖုန်းကိုကောက်ယူကာတွေ့ဝေးစွာတစ်ချက်ကြည့်သည်ဟိုးလွန်ခဲ့သည့်နှစ်ပတ်ကလေးကသူမဥပ္ပိကာပြုထားခဲ့သည့်ချိန်ဖန်များစွာသောတောင်းဆိုမှုတို့ကသူမ၏မိရဲတွင်နေရာယူနေသည်ကျွန်တော်တို့ဒီချိန်လောက်လက်ခံတွေ့ဝင်ပေးပါအန်တီကျွန်တော်အလေးနဲ့တောင်းဆိုတာပါတဲ့ထိုစားဆောင်တို့အားအတန်ကြာတွေ့ဝေစွာချိနေမိရင်တနည်းတခြားညှို့ရလာသည့်တားဖြစ်သူ၏ပုံရိပ်ကိုမြင်ရောက်လာမိခြင်းကသူမကိုနာကျင်စေသည်ဟိုးရင်ကဆိုထိုကလေးများအိမ်ကိုလာလေလျင်ပျော်ရွှင်တက်ကြွနေတတ်သောသူမ၏သားငယ်ထိုကလေး၏ကောင်းချောင်းတော်ချောင်းများကိုတရွတ်ပြောရလျင်ဖိတ်ဖိတ်လှက်နေသောမျက်ဝန်းတောက်တောက်များအမြင်နဲ့တက်တက်ကြွကြွနဲ့ပြပြရွှင်ရွှင်နေရတော့သူမ၏ရင်းနှီးတဲကြလေသည်ယခုတော့တနေ့တခြားမှိုင်တွေ့လာလိုက်တာအမြဲတစေရှိနေတတ်ခဲ့သည့်ရွှင်မြူးမြူးအပြုံးလေးတွေဟာတဖြည်းဖြည်းပြတ်ကွယ်လာလိုက်တာထို့အတွက်အဓိကတရားခံကသူမရလားတကယ်ပဲသူမရှော့ပေးလိုက်ရင်တားငယ်လေးရဲ့ထို့အပြုံးတွေကိုပြန်ရနိုင်မလားတစ်ဖက်မှာသူမစုပ်ကင်ထားမိတဲ့မဖြစ်နိုင်မှုဆိုတဲ့ညမာရီဟာတားငယ်လေးရဲ့အပြုံးတွေလောက်အေးမပါနိုင်တော့တာတော့အမှန်တဖြည်းဖြည်းဝေဝါးလာသည့်သူမ၏စိတ်တို့အတွက်ထိုကလေးနှင့်လက်ခံတွေ့လိုက်သင့်သည်ဟုထင်သည်။သားကိုပြက်ပြက်သားသားဆွဲခေါ်ထားလိုက်သင့်သည်လားကြီးကြီးပြူပြူလှုပ်ပေးလိုက်သင့်သည်လားဆိုရကထိုကလေးနှင့်တွေ့သည့်အခါသေချာဆုံးဖြတ်နိုင်လိမ့်မည်ထင်ပါသည်။ဒေါ်လင်းလက်နွယ်သည်ပြန်စားတစားအားဖြိုးစီလင်းသူ 1993@gmail.com ဟူသောလိပ်စာကိုလိမ့်မှုပြန်လိုက်ပါသည်။ကောင်းပြီ။အန်တီတို့တွေ့ကြတာပေါ့။နေရာနဲ့အချိန်ကိုမင်းတတ်မှတ်လိုက်ပါအခန်းအတွင်းသို့ဝင်ဝင်ချင်းပြင်ပမှစူညံသည်များကမကြားရတော့လောက်အောင်တိတ်ဆိတ်သွားသည်လုံးဝကိုတည်တန့်ဆန်နေသည့်အခန်းမြို့မှဒေါ်လင်းလက်တွင်ဤမျက်ခုံးများပင့်တက်မိရသည်သူမတို့မြင်တော့ဇပွဲတွင်ထိုင်နေသောလူငယ်ကမှတ်တည့်ရလျက်ကြူဆူသည်ပစိုးနှင့်ရှက်ကွက်ဆဲအားတွဲဖက်လျက်ဝတ်ဆင်ထားသည့်လူငယ်ဟာအမြင်မျှဖြင့်ပင်ရှီမွန်လွန်လာသည်ယောက်ျားသားချင်းဖြစ်သောဦးမျိုးထက်ကတော့ဒေါ်လူငယ်ဤရုပ်ရည်ရီမုံမှုနဲ့ပတ်သက်၍စတွေ့ဘူးကလေးကအမှတ်ပေးထားသည်မို့ယခုတော့ဤလူငယ်အားတဖြစ်သူအားအပိုင်းချုပ်ထားသည်ဆိုသည်ကိုတွေးမိတော့ပြုံးစားစားပြုမိရသည်ထိုင်မအကဲနဲ့အန်ဒီဒေါ်လူငယ်နဲ့မျက်နှာချင်းဆိုင်တွေသူတို့မလူများဝန်ထမ်းလိုက်ကြသည်အကဲနဲ့အန်ဒီပါစားမလဲကျွန်တော်မှပေးပါမယ်ရခင်အတိုင်းရိုးသည်တမှုဟန်ရှိပေမဲ့ဒါဤမိဘများမှုဟူ၍အလုံးမင်းကျုံနှံလည်းရှိမနေအသက်ရွယ်နှင့်ရှိသင်သည့်ထက်ပိုသောရှင်းချက်မှုကိုပိုင်ဆိုင်ထားဟန်ကဟိုးရခင်တို့ကအတိုင်းပဲရတယ်လေတောက်စရာတစ်ခုပဲမှားလိုက်ပါမောင်ဖြူစီတစ်ခုစားဖို့အခုချိန်မှအန်တီစားဝင်မနေပါဘူးဖြူစီလင်းသူသည်ခေါင်းတဆက်ဆက်ညှိပြပြီးနောက်ဘဲလ်ကိုတီး၍တောက်စရာများကိုမှားပေးလိုက်သည်ထို့နောက်တွင်တော့နှစ်ဖက်လုံးခဏတိတ်ဆိတ်သွားကြပြီးဖြူစီလင်းသူကအိတ်ထဲမှစားရွက်အချို့ကိုထုတ်သည်ဒါလင်းထန်တော်ရဲ့ဆေးစစ်ချက်တွေပါအန်ကဲနဲ့အန်တီလင်းပြင်မှာသွားဆက်လာတာကျွန်တော်ထိုင်နေဆေးခန်းဖြစ်နေလို့ကြုံလို့တခါလေးယူလာပေးတာပါ
တော်လင်းလက်နှွဲဆရွက်များအားလက်လွဲကကြည့်လိုက်သည်ကျုံလို့ဆိုသည်ထက်ခေါင်းမာသည့်သမီးဖြစ်သူကအဲ့ဒီစည်းကမ်းမှာပဲသွားစစ်ခဲ့သည်ဆိုတာတန်တရားဖြစ်เสียမလို့ရောဂါကြီးကြီးမားမားတော့မရှိပါဘူး blood test အရာတော့ဒီမှာ cortisol level တက်နေအောင်တွေ့ရပါတယ်ဒါဟာလူနာမှာစိတ်ဖိစီးစရာဖိအားတချို့ရှိနေသလားလို့တော့တန်တရားရှိရပါတယ်လူနာရဲ့အစာအသောက်အနေထိုင်နဲ့လက်ရှိကြုံနေရတဲ့ပြဿနာတွေနဲ့အတူပြုမယ်ဆိုရင်တော့တေချာသိနိုင်မယ်ထင်ပါတယ်ဒေါ်လင်းလက်နွယ်သည်နှကန်းကိုတစ်ချက်ဖိကပ်လိုက်သည်ယခုထိုလူငယ်ကဆရာဝန်တယောက်အနေဖြင့်တားရီကျမ်းမာရေးကိုဆွေးနွေးပေးနေရလားဒါဟာဘာအဓိပ္ပာယ်လဲအဲ့တော့တားရီကျမ်းမာရေးနဲ့ပတ်သက်ပြီးမောင်ဖြိုးစီအနေနဲ့အဓိကဘာကိုပြောချင်တာလဲလူနာရဲ့အခြေအနေကသူဟာလက်ရှိမှာတော့စိတ်ဖိစီးမှုတွေကြောင့်ကိုကျမ်းမာရေးကိုထိခိုက်နေပြီမို့ပိုပြီးစိတ်ဖိစီးမှုများတဲ့နေရာကိုတယောက်တည်းမပို့တင်ဘူးလို့ကျွန်တော်ယူဆပါတယ်။စကားအစုံထိုလူငယ်ရဲ့မျက်ဝန်းတွေဟာပြက်ပြက်သားသားဆူဆူရှာရှာ။ဒါအားထိုတို့လုံးဝမပို့ရဘူးဟုသောအမိန့်များပဲပါနေတယ်လို့လို့ဒေါ်လင်းလက်တွေသည်ပတ်စံအိတ်ကိုကင်ထားသောလက်တွေအားတင်းတင်းဆုပ်မိပြီးအန်တီရိုပုံမှန်လင်းလင်းပဲပြောကြအောင်မဖြူစီ။ဂျားရဲပတ်သက်မှုတွေအလုံးကိုလည်းအန်တီရိုအလုံးသိနေပြီသားပဲကိုလူငယ်ကချက်ချင်းလိုလိုခေါင်းငိတ်ပါသည်ဟုတ်ကဲ့ပါအန်တီအရင်ဆုံးကျွန်တော်တခုတော့ကြိုးပြောပြရစီကျွန်တော်ကစကားပြောတဲ့အခါနင်းနေနင်းနေမဟုတ်ဘူးတော်တော်လေးကိုမချိုမတာတတ်တာမို့ကျွန်တော်ပြောတဲ့အထက်မှာအန်တီတို့ဘော်ဆိုင်ပြတဲ့လိုမျိုးဖြစ်တာများပါခဲ့မယ်ဆိုရင်ကျွန်တော်ကကြိုတင်ပြီးတောင်းပန်ပါမယ်အန်တီနဲ့အန်ကယ်ဘော်ကျွန်တော်မိခင်နဲ့ဒန်တူလေးစားသမှုရှိတယ်ဆိုတာတော့သိထားစီချင်ပါတယ်ရခင်ကသားမကြာခဏပြောဖို့သည်စကားပြောဆိုဆိုလာသည်သူစီနီယာဆိုသည်ကိုပြန်တရိယာမိတော့ဒေါ်လင်းလက်တွေပြုံးမိတော့မလို့ဖြစ်သွားသည်ဦးမျိုးထက်ကတော့ပြုံးမင်ပြုံးပြီးသွားကြည့်ပြီအတိုင်းတာတစ်ခုထီတော့အန်တီလက်ခံနိုင်တာပဲမင်းကသားအသက်ကိုနှစ်ခါတိတိကဲထားဖို့လဲသားရဲ့စီနီယာဆိုတာကိုအန်တီမမေ့ပါဘူးသူ့ရဲ့သက်ဆိုင်သူဆိုတာကိုပါတရိယာပြပါဒေါ်လင်းလက်တွေမျက်ခုံးများပင့်တက်သွားရသည်သို့သောလက်မခံရလေမယအမှန်တိုင်းပွပွင့်လင်းလင်းပြောကြဖို့သူမကအရင်ဆိုထားခဲ့သည်မဟုတ်လားထို့ကြောင့်လက်ခံသည့်သဘောမိသာဆက်ပြတ်ရသည်ထိုချိန်တောက်ဆရာများလာဖို့သည်မို့နှစ်ဖက်လုံးအလိုက်သည့်စွာတိတ်ဆိတ်မိကြသည်ဝန်ထမ်းလေးပြန်သွားမှဖြိုးစီလင်းသူကစကားဆက်သည်ကျွန်တော်အန်တီတို့တွေ့ဖို့တောင်းဆိုခဲ့ရတဲ့အဓိကအကြောင်းရင်းကကျွန်တော်တို့ကိုလက်ခံပေးဖို့အယူခံဝင်ခြင်းလို့ပါပဲဒါပေမဲ့အခုတော့ကျွန်တော်တစ်ထစ်ရှော့ပြီပဲတောင်းဆိုပါမယ်။ဘာများလဲဆိုသည့်အကြည့်မျိုးဖြင့်ဒေါ်လင်းလက်နွယ်ရောဦးမျိုးထက်ကပါထိုးလူငယ်ထံစိတ်ဝင်တစားကြည်နေလိုက်သည်။လင်းထဏောင်းကိုထိုင်းကိုပို့ဖို့ကိစ္စကိုနောက်ဆုံးပေးဖို့ပါ။မဖြစ်မနေပို့ရမယ်ဆိုရင်တော့နောက်ထပ်တစ်နှစ်လောက်စောင့်ပေးပါ။ဘာကြောင့်လဲ။ကျွန်တော်ကနောက်တစ်နှစ်လောက်မှသူနဲ့အတူလိုက်ပေးနိုင်မှာမို့လို့ပါ။ဘလို့သူ့ကိုတယောက်တည်းလွတ်ဖို့ကျွန်တော်စိတ်မချလို့ပါအန်တီ။ဒီမှာတော့မျက်စိရှိအမြင်မရှိလို့ပူပန်းနေရတဲ့အချိန်အဝေးမှာအန်တီတို့စိတ်ချနိုင်အောင်ကျွန်တော်ကတော့စိတ်မချပါဘူးဒေါ်လင်းလက်နွယ်တွေးတက်ချင်သွားသည်အန်တီဘာကြောင့်လင်းထဏောင်းကိုထိုင်းအောင်ပို့ချင်နေဆိုတာမင်းမသိရတော့မဖြစ်နိုင်ပါဘူးတော့မောင်ဖြိုးစီဟုတ်ကဲ့လင်းထဏောင်းဘာကြောင့်ဒီလိုဖြစ်နေရလဲဆိုတဲ့အကြောင်းပြချက်ကိုအန်တီမသိချင်အောင်စောင့်ထားသလိုပေါ့ဒေါ်လင်းလက်နွယ်စွန့်အားသွားပြန်သည်အားလုံးဆွဆွဲနေသည်နီးအလားတူထိုလူငယ်ကပါသူမကိုဆွဆွဲလိုက်တာလားအန်တီကအန်တီသားကိုတမင်စိတ်ဆင်းရဲအောင်လုပ်နေတယ်လို့မင်းကဆိုလိုချင်နေရလားကျွန်တော်အဲ့လိုမရည်ရွယ်ပါဘူးအန်တီကျွန်တော်ဆိုလိုချင်တာကသူ့အချစ်အဆုံလူတစ်ယောက်ကသူ့ရဲ့ဖြစ်တည်မှုအလုံးစုံလက်မခံလို့လင်းထဏောင်းဝမ်းနေနေရတယ်ဆိုတာပါဖြစ်တည်မှုတန်ရောင်လိုက်ရေရွရင်းသူမရင်ထဲနေငနေဖြိုးစီလင်းသူကခေါင်းငိတ်ပြသည်သူ့ရဲ့ဖြစ်တည်မှုနံပါတ်စင်နေတယ်မှာနံပါတ်တစ်ခုတည်းကိုပဲအန်တီလက်မခံထားတာပါ။စင်နာရီယိုတော့အန်တီလက်ခံထားပါရယ်။ဒေါ်လင်းလက်နွေနားမလည်နိုင်စွာခက်တွေတွေကြည့်မိသည်။ဒါကိုဖြိုးစီလင်းသူကနားလည်ဟန်ဖြင့်ဆက်ပြောသည်။ရှေးပုံရအဖြစ်ကျွန်တော်သတ်မှတ်ထားတဲ့လူတယောက်ရဲ့ဖြစ်တည်မှုမှာအချက်လေးချက်ရှိပါရယ်။ပထမဆုံးကသူ့ရဲ့ရုပ်ရည်တွင်ပြင်းတဲ့ကိုယ်ခန္ဓာ။ဒုတိယသူ့ရဲ့အရေးချင်း။တတိယသူ့ရဲ့နေထိုင်မှုပုံစံ။စတုထသူ့ရဲ့စိတ်ခံစားချက်တို့ပါ။ဒီနေရာမှာပထမဆုံးအချက်လင်းထဏောင်းရဲ့ရုပ်ရည်တွင်ပြင်းနဲ့ပတ်သက်ပြီးဖြစ်တည်မှုကိုအန်တီကကောင်းကောင်းလက်ခံထားပါတယ်။ဒ
ုတိယအရေးချင်းနဲ့ပတ်သက်ပြီးလဲလင်းထန်တော်ကလူတိုင်းလက်ခံနိုင်တဲ့ဖြစ်တည်မှုပါပဲ။နောက်အနေအထိုင်မှာလဲအန်တီလက်မခံနိုင်စရာအကြောင်းမရှိခဲ့ပါဘူး။နောက်ဆုံးအချက်ဖြစ်တဲ့အရေးအကြီးဆုံးသူ့ရဲ့စိတ်ခံစားချက်နေရာမှာမှအန်တီကအလုံးစုံလက်မခံထားတာပါ။သူဘသူ့ကိုတော့ချစ်တယ်၊ဘသူ့ကိုတော့မချစ်ဘူး။ဘယ်အရာကိုတော့ကြိုက်တယ်၊ဘယ်အရာကိုတော့မကြိုက်ဘူး။ဘယ်အချိန်ဒီမှာတော့ပျော်ရွှင်နေ၊ဘယ်အချိန်ဒီမှာတော့မပျော်ရွှင်ဘူးဆိုတာမျိုးပေါ့။ဆိုလိုသည်ကသားချစ်တဲ့ဤကလေးကိုသူမလက်မခံခြင်းကြောင့်ဆိုသည်တဘော။သူ့ရဲ့ဖြစ်တည်မှုကသူ့ကိုထိခိုက်စေတဲ့အရာပါဆိုရင်ရောအန်တီတို့ကတားခွင့်မရှိဘူးလား။ရှိပါတယ်။ဒါပေမဲ့တကယ်ထိခိုက်စေတဲ့အရာဥမှပေါ့။သူတို့အတန်းကြာတိတ်ဆိတ်သွားကြပြန်၏။မင်းအတွက်ရောဒီကိစ္စထိခိုက်မှုမရှိနိုင်ဘူးလား။မင်းအခုရက်တည်နေတဲ့ဂုံသိက္ခာအတွက်ပေါ့ရုတ်တရက်စကားလမ်းကြောင်းပြောင်းလိုက်သည့်အခါထိုလူငယ်ကတဆက်ဆက်ခေါင်းညှိပြသည်ကျွန်တော်ကိုယ်တိုင်ကဒါကိုဂုံသိက္ခာကြစရာရဲလို့မတ်တမတ်ထားတဲ့အတွက်ကြောင့်တတ်မှတ်ထားတဲ့လူတွေကျွန်တော်ဘေးကထွက်ခွာသွားလဲကျွန်တော်အတွက်ကိစ္စမရှိပါဘူးလူတယောက်ရဲ့ခန္ဓာမှာမကောင်းတဲ့အစိတ်ပိုင်းတွေကိုခွဲစိတ်ဖယ်ထုတ်အစားထိုးရတယ်လို့နေ့စဉ်ဘဝမှာမကောင်းတဲ့မိတ်ဆွေတွေကိုလည်းဒီလိုပုံစံမျိုးနဲ့ဖယ်ထုတ်ရတာမထူးဆန်းပါဘူးအပြောအတိုင်းထိုလူငယ်၏အမူအရာကလည်းလုံးဝဂရုမစိုက်ဘူးဆိုတာသိသားပါသည်ယောက်ျားနှစ်ယောက်အနေနဲ့တိဆောက်ရမယ့်မင်းတို့ရဲ့ဆက်ဆံရေးမှာမင်းအတွက်တာမန်အိမ်တော်တစ်ခုကရနိုင်တဲ့အခွင့်အရေးတွေအကုန်ဆုံးရှုံးရမှာနော်အထူးသဖြင့်မင်းရဲ့မျိုးဆက်ကပေါ့ထိုလူငယ်ကတစ်ချက်မှမတွေ့ဘူးပဲတုံ့ပြန်သည်အဲ့ဒီအတွက်ကျွန်တော်ကြိုတင်စဉ်းစားခဲ့ပြီးသားပါအန်တီအဲ့ဒါတွေကိုလင်းထန်အောင်ထပ်ပို့ပြီးမှတ်မောနေမယ်ဆိုရင်ဒီနေရာကိုကျွန်တော်ရောက်လာမှာမဟုတ်ပါဘူးအပေါပြောတယ်လို့တော့ထင်မလားမသိပေမဲ့လင်းထန်တော်တယောက်ထဲနေနေကျွန်တော်အတွက်လုံလောက်ပါပြီဒေါ်လဲလန့်တွေပြုံးကျင်သွားတော့လေဟန်ကိုဘူလိုက်ရသည်ဦးမျိုးထက်ကတော့ပွဲကြီးပြိတ္တအနေဖြင့်ခေါင်းတညင်ညင်အဲ့လီမင်းကတော့ဘာမှဂီးမဆိုင်ဘူးဆိုပေမဲ့အန်တီအသားအတွက်ကြတော့ရောသူ့ကိုထိခိုက်လာမှတွေကိုမင်းဘယ်လိုကောက်ွယ်ပြီးမလဲလူတိုင်းရဲ့ပါဇက်ကိုတော့ကျွန်တော်လိုက်မပိတ်ပေးနိုင်ပါဘူးအန်တီအဲ့ဒီအစားဘယ်ပါဇက်ကိုမှသူကယူဆိုင်စရာမလိုအောင်တော့ကျွန်တော်လှုပ်ပေးနိုင်ပါတယ်။ဘသူရဲ့အတင်းပြင်းစကားကြောင့်မှသူကိုရောစိတ်ရောမစင်းရဲစေရပါဘူး။နောက်ပြီးကံကောင်းတာကလင်းထန်တော်ကိုယ်တိုင်ကလည်းအဲ့လိုလူတွေကိုကယူမဆိုင်တတ်တာပါပဲ။မန်လွန်သောစကားအတွက်ဒေါ်လင်းလက်တွေတက်ပြင်းတာရှိမိသည်။တကယ်ပဲသားငယ်ကဒီကလေးတယောက်ကိုပဲကယူဆိုင်တာလေ။တကယ်လို့များအန်တီကမင်းတောင်းဆိုတာတွေကိုလက်မခံခဲ့ဘူးဆိုရင်ရောမင်းပါလို့မလဲလက်ခံနေဒီစူးစမ်းဖို့ဆန္ဒရှိခဲ့ပြီမေလင်းထန်တော်ဒီထက်ပိုပြီးစိတ်ဆင်းရဲရမယ်ဆိုရင်တော့စိတ်မကောင်းစွာပဲကျွန်တော်သူ့ကိုရအောင်ခေါ်ထုတ်သွားရပါလိမ့်မယ်ဘလို့ဒါစကားဖြစ်ပြောတော့ပါအန်တီတကယ်ကအန်တီလက်ခံမယ်ဆိုတော့ကျွန်တော်သိပါတယ်မင်းပါလို့ခိုင်မာပြောနိုင်ရတာလေအမှန်တိုင်းပြောရရင်မနေ့ကအန်တီတွေ့ဖို့လက်မခံခင်အထီတော့မခိုင်မာခဲ့ပါဘူးအန်တီလက်ခံလိုက်မှအန်တီလင်းထန်တော်အတွက်စင်စားပေးမိမိခင်တယောက်လို့ယုံကြည်လိုက်တာပါဒေါ်လင်းလက်တွေသည်စပွဲပေါ်ရှိအေးကကူဆိုင်ကြီးပင့်တန့်ဆိုင်မိသည်တားငယ်၏အခြေအနေကြောင့်လက်ခံမှဖြစ်တော့မည်ဟုစိတ်ခွေးရိုင်နေရသလိုဤကလေးကတားငယ်ကိုတကယ်ဆောင်ရှောက်နိုင်မည်ဟုလည်းသူမသိစိမ့်မှယုံကြည်မိနေပြန်သည်ဒီတွေ့ရရလဲဟိုးယခင်ကလေးကပါဒီကလေးကတားငယ်ကိုဘယ်ခေါ်သွားခြင်းသည်ဘာညာခွန့်တောင်းနိုင်အမြဲယုံကြည်စိတ်ချစွာထဲ့ပေးနိုင်ခဲ့သည့်အထီးပေါ့မိပါရဲ့အနေနဲ့ကိုသားသမီးတွေအကောင်းဆုံးလမ်းကိုပဲရွေးချယ်ပေးချင်တာကျွန်တော်နားလည်ပါတယ်အန်တီ။ဒါပေမဲ့ကိုရွေးချယ်တဲ့လမ်းမှာ तू ကမပြောမှုတဲ့အခါ तू ရွေးချယ်ထားတဲ့လမ်းနေရာအကောင်းဆုံးလမ်းကိုပဲမိပါပြန်ရွေးချယ်ပေးရမှာပါပဲ။ခအီးပြောသည့်ထိုလူငယ်ကိုဒွန်လင်းလန်တွင်ငေးကြည့်နေပြီသည်။ကျွန်တော်ကအန်တီတို့ရွေးချယ်ဖို့အတွက်အကောင်းဆုံးတော့ဖြစ်ချင်မှဖြစ်ပါလိမ့်မယ်။ဒါပေမဲ့လင်းထန်အောင်ရွေးချယ်ခဲ့တဲ့အထဲမှာတော့အကောင်းဆုံးဖြစ်မယ်လို့ကျွန်တော်တစ်ထစ်ချာယုံကြည်ပါတယ်။နောက်ပြီးလင်းထဏောင်းကိုတစ်သက်လုံးစိတ်ချမ်းသာအောင်ထားပါမယ်။ဘာညာလို့လဲကျွန်တော်ဂရီမပေးတော့ပါဘူး။ဂရီဆိုတာကလည်းစကားတက်ရင်တက်တယ်လို့ပြီးလို့ရတာမျိုးမို့လို့ပါ။အဲ့ဒီစားကျွန်တော်ကိုစောင့်ကြည့်ပါ။လင်းထဏောင်းကိုအန်တီရိုစီကနေအပေးတိုင်မတောင်းခံခင်အထိကျွန်တော်အချိုးမပြေတာမျိုးရှိခဲ့ရင်အချိန်မရွေးကန်ထုတ်နိုင်ပါတယ်။ဒီကြားထဲမှာတော့ကျွန်တော်တို့နေရာရဲ့ဆက်ဆံရေးကိုလက်ခံကြည့်ပြုပေးပါ။ဒါလင်းထန်တော်ရဲ့တက်ဆိုင်သူတယောက်အနေနဲ့အန်တီရိုစီမှာကျွန်တော်တလိတဆတောင်းဆိုတာပါ။ဒေါ်လင်းလက်တွေသည်အတန်ကြာညင်သက်နေခဲ့ပြီးမှအ
ုံမျိုးထက်ကိုလှည့်ကြည့်လိုက်သည့်မျက်ဝန်းတို့တွင်အဖြစ်တစ်ခုကရှိနေခဲ့ပါပြီ။မနိုင်တော့လို့လွတ်ပေးသည့်ထက်အဖက်ဖက်ကစဉ်းစားပြီးမှတားငယ်ကိုချစ်လွန်း၍လွတ်ပေးခဲ့သည်ဆိုသည်ကိုတော့တားငယ်သိပါစေ။တရေရေပြေးနေသောကားပြတဲ့မှတဆင့်လမ်းဘေးဆိုင်များကိုမယိုးနိုင်စွာငေးကြည့်လိုက်ရင်မှလင်းထန်တဲ့မျက်လုံးများအားမေ့မိလိုက်သည်။လူဟာအားနေနေသည်မို့ရင်းနှင်းတလှလှဖြင့်ကရုံကရင်ကားပေါင်းနေသည့်မမကတော့နင်းလူကောင်းရဲ့လားဟုခဏခဏမေးရှာသည်တရေးလောက်အိမ်အိမ်လိုက်လေးလေးထက်လေးရှောင်းရင်မမနိုးမေဟုတ်ကဲ့မမမမကပတ်စပို့လုံရန်တွားရအောင်ဟု၍ဆိုလာသည်ဖြင့်မြေဒီအထော့မှမတက်ဖဲသူ့လိုက်လာခဲ့သည်မမတို့ကလည်းသူ့အတွက်စိတ်မကောင်းဖြစ်ကြပေမဲ့မိမိကိုလည်းမလွန်ဆန်နိုင်ကြပါလေအိပ်ပျော်သည်မဟုတ်တော့လေမျက်လုံးတို့ကိုမှိတ်၍သာလိုက်လာလိုက်သည်တစ်ချက်တစ်ချက်မျက်ဝန်းတောင်မှစီးကြလာရသည့်မျက်ရည်ပူများကိုတော့မမမမြင်အောင်ခိုးတော့ရသည်မိသူကိုမှစိတ်မစင်းရဲစေခြင်းသည်မို့ညာတိုင်းတိတ်တိတ်ကလေးခိုးမှုမိသည်မှာရှင်ပန်များပင်အောင့်လာရသည်အထီးငယ်စဉ်ကတည်းကလူတိုင်းတတိုင်းရခဲ့သည့်ဘဝမှာယခုကြုံရသောနှာချင်းမှုကလင်းထက်အတွက်အလွန်ပင်ပန်းစင်းရဲလိုက်တာအမှန်လင်းထက်လေလင်းထက်လေပြပြအတွေ့တွေနှင့်မောနေရမှာမမကြီးခေါ်တန်းကြောင့်အလန်တကြားဆက်တိုက်ထူမိသည်ရောက်ပြီအာဟုတ်လားကဘက်ကိုကမန်ဂရန်ဆွဲချုပ်ကကားပေါ်မှာဆင်းမိအပြုပတ်ဝန်းကျင်ကိုတရိပ်ထားပြီးတော့သူအန်းအန်းတင်သွားရသည်ဒါပတ်စပို့ရုံမှမဟုတ်တာလုံးဝကိုရင်းနှီးကြောက်မွနေသည့်ပတ်ဝန်းကျင်ကြောင့်မမကိုအလန်တကြားလှည့်ကြည့်မိရသည်မမသူတန်းတော်ခေါ်တော့မမသူ့ကိုပြုံးကြည့်လာသည်တွားလင်းထက်လေးဖြိုးစီစောင့်နေရဲ့မမမိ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 စုလိုက်မယ်လေမမထပ်ပြုံးမြန်သည်မိမိကိုယ်တိုင်ပို့ခန်းလိုက်တာဗျာမိုင်းရင်နေတော့လင်းထက်ဤမျက်ဝန်းတွေကတဖြက်ဖြက်လက်သွားသည်မမနေငေါ့နောက်နေရလားကျန်တာဟိုသာနောက်ပါမယ်ဟဲ့မိမိပါတဲ့ကိစ္စတော့ငါနောက်ရဲမယ်ထင်နေရလားအမေမိမိကဘာမှမပြောဘူးလေနေ့ကမပြောဘူးမယ်ငါ့ကိုတော့ပြောတယ်လေတားငယ်ကိုတားဖြိုးစီစီလိုက်ပို့လိုက်ပါတဲ့လင်းထက်မင်းသက်စွာနှက်ခမ်းမြပွင့်ဟာတော့ရသည်မိမိကငါတို့ကိုသဘောတူလိုက်တယ်ဆိုတဲ့သဘောလားဟမ်မမကပကုံးတွန့်ပြသည်ဟုတ်မှာပေါ့သူ့သားကဒီလောက်မစားနိုင်မတော့နိုင်ဖြစ်နေတော့မိမိလည်းဘယ်အသေးမှနိုင်တော့မလဲဟာတမင်မစားရတော့မဟုတ်ပါဘူးตุบาตุซามอนาโฮเอบาบโลเว้ဖြစ်ဖြစ်ထိရောက်သွားရတော့မှတ်လိုက်ငါလည်းရုတ်တရက်ကြီးတော့အံ့ဩသွားတာမိမိကိုနင်ပတ်စပို့လို့ဖို့သွားရမှာလားလို့သွားမိရဖြိုးစီစီကိုလိုက်ဖို့လိုက်တယ်လေငါမှဖြင့်မိမိစိတ်ပြောင်းသွားမှာဆိုလို့နှစ်ခါတောင်ပြန်မမေးရဘူးနေ့စီအပြေးလာရတာပြီးတော့နင်ထိုင်းလေးလိုက်เสียမလို့လောက်တော့သွားချင်ရင်လေနင်ချစ်ချင်နေမှာအတူသွားတဲ့လင်းထက်ထက်မှန်၍မဆက်အဟောင်းသားဖြစ်ရပြန်သည်ရုတ်တရက်ဆန်သောအခြေအနေမှာဘလို့တုံ့ပြန်မလဲတာမသိနိုင်တော့တာအောင်အယောင်ယောင်အမမမမနင်တော့နေရတော့မဟုတ်ပါဘူးတော့နင်တော့ငါငိုမှာနော်ပြောလို့မှမဆုံးသေးမျက်ရည်များကကျလာသည်အပျော်လွန်သည့်အခါလဲလူတွေကငိုမိတတ်ကြတာပါပဲယောခက်ပြီငါမောင်ရဲ့ကလေးလေးကြနေရပဲနောက်မနောက်သိရင်နေလူရင်တော့မိကြီးတော့တော့လင်းထက်ကမယုံတဝက်ယုံတဝက်ဖြင့်လင်းသက်စာနွေကိုငေးကြည့်နေသည်အကိုလည်းသိပြီးသွားလားအေးအခုလောက်ဆိုနေ့ကိုမျောနေလေမင်းနာအောင်ရှေးလောက်ပြီကဲတွားတွားကြရတယ်အခုကားပေါ်မစင်ငါနေ့ကိုပတ်စပို့ရုံခေါ်တော့တော့မှာနော်ပြောရင်ကားဆက်ပြန်တို့ဒီမမကြောင့်လင်းထက်ဆက်ကနေကားတကအတုံးပွင့်ကဆင်းလိုက်ရသည်မမနေတခင်နော်ကားအောင်ရောက်သည့်ထိလက်ညှိုးတထောင်တောင်နဲ့ပြောနေသေးသည့်လင်းထက်အားမမကဘာမှပြန်မပြောတော့ဘဲလက်သာပြပြီးမောင်းထွက်သွားတော့သည်မမဤကားလေးအားမျက်စီတဆုံလိုက်ကြည့်ပြီးနောက်လင်းတဲ့ထူလူကြီးတို့ချန်ရှိခြေစုံရက်လိုက်မိသည်ထို့နောက်လူခေါ်ခေါင်းလောင်းအားမဝင်မရေတည်ရင်ရှင်နေမှုကတဒိန်ဒိန်မိမိကသူ့နဲ့အကိုခွင့်ပြုလိုက်တယ်လားလင်းထက်လုံးဝကြီးစိတ်လျှော်ချလိုက်ပြီးဆိုကမှစိုက်မစင်ပုံမစင်လေးတီဗီသိမ့်မကြအမေကတကားလာဖွင့်သည်ဟဲ့တားငယ်တယောက်ထဲလာဟုတ်မမလိုက်ပို့ရမေးအေးခွဲလာလာတားရတော့တားငယ်လာမယ်ပြောထားသည်ရဲ့အခုအခန်းထဲမှာရှိတယ်။တားငယ်တတ်သွားလိုက်နော်။ဟုတ်ကဲ့မေ။အမေကြီးပါတစ်ဖက်အားခပ်ဖွားဖွားနန်းကနှုတ်ဆက်ခဲ့ပြီးနောက်အပေါ်တက်သူ
မပြေုံတမဲချီလက်များဖြင့်တက်ခဲလိုက်သည်ထိုလူကြီးအခန်းရှိရောက်တော့တကားကိုအတိပေးသည့်သဘောနှစ်ချက်လောက်အရင်ခောက်လိုက်သည်အကိုကျွန်တော်ပါလောမချတာဝင်ခဲ့ဒီဒီရင်ထွက်လာသည်ထိုလူကြီးအတန်ကပုံမှန်မှာပဲတကယ်ပဲလင်းထက်လာမျိုးကိုကြိုသိနေပုံဒါလဝန်တာစရာတရင်ကိုထိုလူကြီးကလင်းထက်တန်းဆက်သွဲမလားသလိုမမကလည်းစောစောစီစီမပြောပဲပတ်စပို့ရုံဆိုပြီးနောက်လိုက်သေးသည်အယူလုခံလိုက်ရတော့ကလေးတယောက်လိုမချိနှဲစိတ်သေးသေးလေးကဖြစ်ပေါ်လာသည်လင်းထက်ခန်းထဲရောက်တော့ထိုလူကြီးကလှဲ့ပင်မကြည့်ပဲဂရိမေးရှိစပွဲရွှေတွင်ထိုင်နေရင်းအလုရှုံနေသည်သူအနှင်းငယ်စူပိုးလျက်အနားကိုရှောက်သွားလိုက်တော့ဈေးဘူးများဆေးထုအပ်များဖြင့်အလုရှုံနေရမှန်းသိလိုက်ရသည်ရှည်လျားလျားလက်ချောင်းတွေများကစရင်းကိုကန်၍ဖန်ပလင်းထဲမှဆေးရည်များအားတစ်လုံးပြီးတစ်လုံးတော်လာစားဆုပ်ယူနေသည်လင်းထက်ကရင်ပေါ်တွင်ထိုင်လိုက်သည့်အထိလှဲ့မကြည့်လာတော့စိတ်ချင်ပေါက်လာသည်မိမိသဘောတူလိုက်ပြီးဆိုရနဲ့အချိုးပြောင်းသွားရောများလားမကြည့်မနဲ့နဲ့အလုံးလုံးနေမှတိလျက်အနောက်မှတွင်မိကတိုင်းဖက်လိုက်တော့တစ်ချက်မြစောင်းငေ့ကြည့်လာပါသည်ကိုယ့်လက်ကိုအထိုးမိမိလေထိုးမိပါစေကျွန်တော်တို့ရောအဖက်မလုံနိုင်အောင်အဲ့ဒီဆေးရဘယ်သူတွေ့မလို့လဲမင်းတွေ့လေဟမ်လန်ကြဖတ်ထားရမှလှုပ်ကအနောက်ဆုံးလိုက်ရသည်ကျွန်တော်ဘာဖြစ်လို့ထိုးရမှာလဲထိုးလူကြီးကပြင်ဆင်ပြီးတော့သောဆေးများကိုဘန်းနဲ့အသားထည့်ကလင်းထက်ဘက်သို့လှည့်လာသည်ဘာဖြစ်လို့လဲဆိုတော့ကိုယ့်ရုပ်ကိုမှန်နဲ့ပြန်ကြည့်ကြည့်လေအာမဟုတ်တာကျွန်တော်အဲ့လိုမလိုပါဘူးနော်ကဲစကားမမြတ်နဲ့လှည့်လိုက်ဆေးလည်းချိတ်ရမှာဟာမချိတ်ဘူးနော်ကိုအဲ့တော့ချိန်အကြိုက်ပဲညီနေရမှာမချိတ်ဘူးထိုလူကြီးကလင်းထက်တောင်ရဲ့စကားကိုနားထောင်မနေပါဂလူကို့စ်ပလင်းကိုသာဒရစ်နဲ့အသင့်ပြင်ချိန်နေလိုက်သည်ထို့နောက်လက်ဖြင့်သေချာဆွဲထားသောမီနူကတ်တစ်ခုကိုပါလင်းထက်မြင်သာအောင်ထိုးပေးရင်မချိတ်လို့မရဘူးအခုအစားပြီးကိုကမင်းရဲ့နျူထရီရှင်နစ်ကိုစကားနားထောင်နောက်နေ့ရက်စားပြီးဒီထဲကမီနူအတိုင်းအတိအကျစားရမယ်အန်တီကိုလည်းဒါလေးချက်ကြည့်ဖို့ကိုမထားပြီးဟမ်အခုလည်းမမီနဲ့တွေ့ထားသေးရလားထိုလူကြီးကဘာမှမတုံ့ပြန်ပါစိမ့်စိမ့်နေခြင်းဟာဝန်ခံခြင်းမို့လင်းထက်စူပုတ်သွားတော့သည်တော်ပြီပြန်တော့မယ်အကောင်လုံးကျွန်တော်ဝိုင်းပန်နေကြတယ်သူကကရင်ပေါ်မှထားကဆင်းမဲလို့တော့ထိုးလူကြီးကမတားပါအေးပြန်လေပြန်ပြီးတော့ကျင်းသေးနှာခေါင်းပိုက်တက်ရမယ်ဆေးပဲချိတ်မလားနှာခေါင်းပိုက်တက်မလားကြိုက်တာ၍လင်းထက်ဤလှုပ်ရှားမှုများရှက်သွားလိုက်ပြီးစောင်းအောင်ကကရင်ပေါ်ပြန်ထိုင်လိုက်သည်အကိုနှာခေါင်းပိုက်ထီပြောအောင်ကျွန်တော်လူမမကြီးမဟုတ်ဘူးလေဒီမှာသွားလာလို့ရှာလို့အကောင်းကြီးရှိတဲ့စကားမဆုံးခင်ဖိကချိတ်ပိလာတော့အနံ့တွေတို့ကတိတ်တိတ်တိတ်တိရုတ်တရက်ကြီးမို့သူ့မှာကြောင်းအားကညင်သက်သွားရသည်ဘာနှစ်ဖက်ထက်အုံမိုးလာတော့ထိုလူကြီးလက်ချောင်းတွေတို့ကခက်ရွရွလှူရှာစော်ကစားသည်လင်းထက်မြန်ဝန်းတို့ကိုမိမိလိုက်မိရင်ရှောင်းရမ်း၍လက်တင်ထားမိရာထိုလူကြီးအင်ကြီးခါးစားကိုခက်တင်းတင်းဆုပ်ကိုင်ထားလိုက်သည်အာနေနေသည့်ခန္ဓာဟာလိုအပ်သောအောက်ဆီဂျင်ကိုအချိန်အကြာကြီးလွတ်မြောက်ခွင့်မပေးနိုင်ခန္ဓာကြသည့်အထိဒုံးစံမပြတ်ရှင်ခွင်ကျဲအားဒွန်းကန်တော့မှသူ့အသားတကြီးနောက်ဆုတ်ပြီးရင်နှစ်ဖူးချင်းတိတ်ဆိုင်လို့သဘောတကျပြုံးလာသည်ကဲခါတိုင်းတစ်စက္ကန့်30လောက်တောင်စောနေသေးရဲ့လीဒါကိုအကောင်းကြီးရဲ့လားလင်းထက်မျက်နှာတစ်ခုလုံးရှဲတက်ကထူပူသွားသည်အကိုခါကြီးကြီးခေါ်ပြီးတော့သဘောတကျရီမောသူဟာပါမုံမုံထက်နမဝတလို့အကျဉ်းချင်းနန်းဆိုင်လာပြန်သည်ကဲလာပါလှည့်လိုက်တော့ကို့ဘီဘီအပြင်ရှိအောင်လို့ရမင်းလီချိုးတလာတော့ချော့မမှုအောင်ဒီတခါတော့မငင်းဆန်မဲအသာတကြီးလှည့်လိုက်ရင်လက်ကိုစမ်းတမ်းပြလိုက်သည်အကြာကြီးလှည့်နေရမှာပြင်းစရာကြီးကိုရှိနေမှာပဲကိုပြင်းအောင်ထားပါမလားအကိုကဘာလုပ်ပေးမှာမလို့လဲစကားပြောနေစဉ်ထိုးလူကြီးက separate swap ဖြင့်လက်ပြံမသွေးကြောများအပေါ်တန့်ရှင်းရေးလုံနေသည်စာဖတ်ပြန်မလီမပြင်းအောင်လို့ဟာပြနားမထောင်ဘူးပါဇက်ကလည်းပြောရင်လက်ကိုလှုံရလိုက်တော့မျက်မှောင်ကုတ်ကြည့်လာသည်ညီညီလေးလေးနှစ်ခါနာခြင်းလို့လားစာဖတ်ပြန်မဆိုမတွင်ဘူးလက်ကိုအတင်းပြန်ရုပ်တော့ပြန်ဆွဲထားသူကြီးခွန်အားကလက်ရှိမှာလင်းထက်ထက်တာလွန်နေရတော့အမှန်တို့ပေမဲ့ညီညီမနေသေးလင်းထက်ကြောင့် butterfly ကိုတော့သွေးကြောရဲစိုက်မထင်နိုင်ရှာကဲလင်းထက်နောင်ကလေးလက်မဟုတ်ပဲရင့်နေပြန်ပြီစာမဖက်ပြရင်ဘာလို့ပြရမှာလဲပြောတရှင်းဆိုပြပောက်ကြရမပြောနဲ့ဟွန်း
ကျွန်တော်တို့ကကြာဆိုးပြပြီအခုကြာတော့မဆိုးပြဘူးလားကိုကကျွန်းကျွန်းချင်းချင်းမဆိုးတတ်ဘူးလေမဆိုးတော့လည်းဘာဖြစ်လဲဒီတိုင်းရတာဆိုးပြလေတချင်းလေးနဲ့မှကျွန်တော်ကငြင်းငြင်းလေးအိပ်ပျော်မှာပေါ့တချင်းဖွင့်ပြမယ်နားမထောင်ချင်ပါဘူးရေလိုက်လက်ကိုလှုပ်ရမ်းလိုက်လှုပ်နေသည့်လင်းထက်အားထိုးလူကြီးကစိတ်မရှိတော့သည်တင်ကဲလင်းထက်နော်ဘာလဲအခုချက်ချင်းနှာခေါင်းပိုက်ကောက်ထည့်ပေးရမလားလင်းထက်စူပုတ်ကတချက်ငြိမ်သွားတော့လက်ပြန်မှာစစ်ကနေခန်းစားမှုနဲ့အတူရှော့ကနေဝင်သွားသည့်အထိတ်ပြညင်ညင်းနေတွေးလိုက်မလိုက်ပြန်ကြည့်ရင်ထိုးလူကြီးကခတ်တူတူဆိုပါသေးသည်ထို့နောက်စရင်းထဲမှာဆေးများကိုအရင်တွန်းလိုက်ပြီးမှဒရစ်ကိုစားသည်ကိုက်ရင်ပြောကိုက်နေပြီချက်ချင်းလိုပင်စူပုတ်ပုတ်တုတ်ပြန်တော့ထိုးလူကြီးကမနိုင်သလိုကြည့်ရင်ခေါင်းခါကစပွဲပေါ်မှာဖြစ်စီခုံများကိုတင်ဆက်သည်ထို့နောက်အေကွန်အေးတဲ့ကိုရှော့ချလိုက်ပြီးလင်းထက်တဲ့တဲ့မှာမိကိုလည်းမိတ်ပေးသည်တကြီးလောက်အိတ်လိုက်အကူကရောဘာမှမပြောဘဲလင်းထက်ပြီးခရင်တစ်ဖက်ချမ်းသူဝန်ထမ်းလာသည်ဆောင်းပွားပါလီအားလင်းထက်၏ခန္ဓာအောက်ပိုင်းသို့လုံအောင်လွှဲချုံပေးပြီးနောက်နှစ်ဖူးထံငုံနှမ်းလာသည့်အခါနှက်ခမ်းတို့ကဖုံးမရဖီမရပြုံးသွားရသည်ထို့နောက်ထိုလူကြီးကလည်းလင်းထက်နှစ်ပေတွင်လဲလောင်လိုက်ရင်ကိုလည်းအိတ်မဲတယ်လီလင်းထက်တယောက်ကြီးနက်သွားစွာပြုံးလိုက်ရင်ထိုလူကြီးဘက်သို့ခန္ဓာကိုယ်တစ်ခုလုံးအားစောင့်လိုက်သည့်အခါဒရဂျိုးကိုကြပြကြာလှမ်းမှပြလာသည်လက်လန်းမိနေသည့်ထိုလူကြီးရင်ဘက်မှရှက်ခေါ်လာအားအသာတို့ထိစော်ကစားမိ၏ကျွန်တော်အခုနေအိတ်လိုက်ပြီးနိုးလာရင်ဒါအိမ်မက်ဖြစ်နေမှာဆိုရယ်ထိုလူကြီးကခပ်ပါပါပြုံးသည်အခုနေအိတ်လိုက်ပြီးမျက်လုံးနှလုံးဖွင့်နေအခါဘေဘီပထမဆုံးမြင်ရမှာကကိုဖြစ်စီရမယ်တဲ့ဒီဘဝမှာသူရှာတွေ့ခဲ့တဲ့ချစ်ချင်းမြတ်တာဟာပြည့်စုံလုံးလို့အပိုးစုတော်တောင်းเสียရမလိုတော့လောက်အောင်ပါပဲအခန်း25အမအသက်ကိုဝါအောင်ရှူသွင်းပြီးမှအရှိန်ညှင့်ရမယ်နော်ဘိုက်ကနာလာပြီဆိုတာနဲ့အမအားဆိုင်ပြီးညှင့်ရမယ်ကလေးရဲ့တွန်းအောင်အမရဲ့ညှင့်အားနဲ့ကူမရမယ်ဒါမှသမီးလေးရဲ့မမြထွက်လာနိုင်ပါကိုဝင်ဆောင်မိခင်အားနားချနေတော့ကလေးမွေးပြီးသည့်ဆရာဝန်အမျိုးသားရဲ့အတန်ကမြောက်ကလာပါတာဖွားဆောင်ဤတာဖွားကန်နေတည်ငြိမ်ကြည်လင်စွာထွက်ပေါ်နေသည်ထိုကရင်ဘေးတွင်မူအလုတ်တင်ဆံဝဲလေး၃လျောက်တာမကသူနာပြုတင်းတဲ့သူလေးများကဝိုင်းနေကြသည်အနည်းဆုံးထိရောက်အောင်တိုးကျိတ်ဝင်လူကြည့်ရသည်မှာသူ့ထံကတခြားမွေးလူနာများထက်ဤမွေးလူနာ၏ကရင်ဘေးတွင်သာဝိုင်း၍ကြည်နေကြခြင်းဖြစ်သည်အချောင်းမှာယခုကလေးမွေးပေးနေသည့်ဆရာဝန်သည်တာဖွားဆောင်ဤသဘောကောင်းလောလာသည်ဟုနာမည်ကြီးလာသောလူချစ်လူခင်များလာသော senior assistant surgeon ဒေါက်တာလင်းထန်အောင်ဖြစ်နေသောကြောင့်ပင်ဒေါက်တာရောအမားလုံးမိလျင်တော့အပြုံးလေးနဲ့ရှင်းပြတတ်သူမို့မြည်သည့်ကိစ္စမဆိုဒေါက်တာထွက်ခဲလာသူမို့ဒေါက်တာလင်းထန်အောင်လည်းဆိုပညာရရန်အတူတွဲဝင်ခြင်းကြသူများကများလာသည်အပြုံးချိုချိုဤနောက်ရှီမွန်သောရုပ်ရည်ကြောင့်လေအမျိုးသမီးဆရာဝန်များချတာမကသူနာပြုဆရာမလီများ၏ခြားတွင်မှရေးပန်းစားလီသူသို့သောမြင်သာမြင်မကျင်ရဆိုသလိုရှင်မအစဉ်ကျင်နိုင်ရသည့်စိုင်းသူရှိပြီသားဟုသောတရင်းကလည်းတည်သူများကြတမျိုးမတည်သူများကြတဖုံဆရာနားလာပြီကလေးအမေကနာကျင်မှုကြောင့်မျက်နှာရှုပ်မရင်းဆိုလာသည်တိုးထွက်လာခြင်းသောကလေးငယ်တောင်းအားကြောင့်မိခင်ဝမ်ပိုက်ကလည်းတည်တည်သာသာလုံးတက်လာသည်ကလေးကောက်သည့်ဆရာမလေးကပိတ်စာအနည်းပြုကိုအသင့်ပြန်လိုက်သလိုဒေါက်တာလင်းထန်တော်သည်လည်းချက်ချင်းလှုပ်လှှရှားဖြစ်လာသည်ဟုတ်ပြီနာလာပြီဆိုစညှင့်မယ်ကလေးမီကျွန်တော်ပြောသလိုညှင့်မယ်နော်ဒီဘေးကလက်ကင်ကိုကိုက်ပြီးအလေးသွားတဲ့ခါညှင့်သလိုအားဆိုင်ပြီးညှင့်မယ်ဟုတ်ပြီဟုတ်ပြီစင်လာပြီညှင့်မယ်ဆက်ညှင့်မယ်ရှည်ရှည်လေးညှင့်မယ်ညှင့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 ်ဘေးရှင်လူအကုန်လုံးကပါဝိုင်းအော်ကြတော့အခါထုံးစံမပြတ်သောတာဖွားကင်တန်းစင်တစ်ခုကထွက်ပေါ်လာပြန်သည်မိခင်သည်အန်ကိုတင်းတင်းကျိ၍မျက်စီစုံမိပ်ပြီးခေါင်းထောင်ကညှစ်သည်သားသမီးစောနှင့်အတူဆရာဝန်ဆရာမများ၏အပိတ်တန်တို့ကြောင့်မောလွန်၍အရှိန်ပြန်ကျသွားလဲအသက်ဝအောင်ရှူ၍ပြန်လည်ကြိုးစားသည်ရင်သွေးအတွက်အာဂျိုမန်တတိုက်ပွဲဝင်နေသောမိခင်တို့၏ပုံရိပ်ဟာဒီသားဖွားကနေနေ့စဉ်ညစဉ်ထိန်ဟန့်နေသောရှုမဝပုံရိပ်တစ်ခုလိုအချို့မိခင်များလိုနာသီပါညာအော်ဟစ်ရက်တံမဟုတ်ပဲနာသီအစာပို၍သာအားဆိုင်ညစ်ပေးသောမိခင်ကြောင့်လုပ်ငန်းစဉ်ဟာပုံမှုချုံမှုရသည်ခဏအကြာမှာတော့စူးနေအောင်ထွက်ပေါ်လာသောကလေးငိုတဲ့ဤနောက်အလုံးဟင်းနဲ့တပြင်းချနိုင်ပြီးကလေးအမေမှလည်း
ထောင်ထားသောခေါင်းကိုပြန်ချ၍မောဟိုက်စွာအသက်လေးရှူလာသည်။သို့သောအကြိုက်မနာနိုင်။ဆရာ၊သမီးလေးရဲ့ကိုလဲ့အိမ်ကအဆုံလင်းပါရဲ့လား။ပါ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 ဗျာ။ငိုတန်ကိုလည်းနားထောင်ပါဦး။သမီးရဲ့တလုံးတစ်ခဲယူမှငိုတန်စူးနေရပဲ။ကဲကဲမင်းကလေး12နာရီ10မိနစ်။ဒေါက်တာလင်းထန်တော်ကရီရီမော့မော့ပြောကအချိန်ကိုပါတခါတည်းကြီးညာရင်းကလေးအားချက်ကျိုးတက်လန့်ဖြင့်သူနာပြုဆဲမလေးလက်သို့လန့်အပ်သည်ထို့နောက်2မိနစ်ခန့်စောင့်ပြီးမှချက်ကျူးကိုဖြတ်ပြီးသည်တစက်ထဲဘေးရှိအလုတ်တင်ဆောင်များနှင့်သူနာပြုတင်းတဲ့သူလီများအားလည်းတစ်ချက်မော့ကြီးကကဲအားလုံးသိထားပြီတဲ့အတိုင်းအကိုတို့ကချက်ကျူးကိုဖြတ်တဲ့အခါကလေးချီနေကောင်းနေဆိုရင်စာထဲမှာတင်ထားခဲ့တဲ့အတိုင်း court position ရတဲ့အထိဒါမဟုတ်2မိနစ်3မိနစ်လောက်ထိတကယ်စောင့်ပြရမယ်စာကိုစာအတိုင်းမထားခဲ့ပဲတကယ်စောင့်ပြရမယ်နော်ဟုတ်ကဲ့အားလုံးကတက်ညီလက်ညီထောက်ခံ၏ဒါဆိုအကိုတို့ခုလောက်မိပါအောင်မယ်အဲ့လိုဆောင်ပေးရင်ကလေးမှာဘာကျိုးကျေးဇူးတွေရမှာလဲထုံမီကွန်အားအနည်းဆုံးရှိနေသည့်သူနာပြုတင်းတဲ့သူလေးအားမင်းငေါ်ကမိလိုက်ခြင်းမို့ဆံမလေးကတစ်ချက်တော့လှန့်သွားရှာသည်သို့သောနှာခေါင်းစီတက်ထားသည့်ကြားမှပြုံးနေကြောင်းသိသာသည့်နှွေးထွေးသောမျက်ဝန်းများကြောင့်ပြန်လည်ရဲတင်းသွားရင်ဟုတ်အဲ့လိုဆောင်ပေးမယ်ဆိုရင်ကလေးကအမေရဲ့ plan center အေးအချင်းကနေပြီးတော့သွေးတွေအာဟာရဓာတ်တွေကိုလုံလုံလောက်လောက်လွှဲပြောင်းနိုင်ခြင်းရတာကြောင့်ကလေးရဲ့ neuro development အရုံကျောင်းနဲ့သက်ဆိုင်တဲ့အပိုင်းတွေမှာပို့ပြီးတော့ကောင်းလာပါမယ်ဆရာ enemy ရတော့လို့သွေးနဲ့ပတ်သက်တဲ့သွေးရနဲ့ယောဂါတွေလည်းဖြစ်နိုင်စေနေပါမယ်နောက် stem cell တွေကြောင့်ကလေးရဲ့ immune system ခုခံအားကိုလည်းပိုကောင်းလာစေပါမယ်နောက်ပြီး premature baby လာမရှိတဲ့ကလေးတွေမှာဆိုရင်လည်းအဲ့လိုဒီလေးခေါ် clamping လုပ်ပေးမယ်ဆိုရင်ပုံမှန်ပရီတန်ကလေးအထက်လဲပို့ပြီးတော့ကုသရလွယ်ပါလေဆရာဆံမလေးအဖြစ်အဆုံးလင်းထန်တော်သည်အချင်းချနေရင်ခေါင်းတဆက်ဆက်ညိကတော်ရဲဟုချီကျူးလေသည်အချင်းချရသည်မှာလဲကလေးမွေးရသည်လို့ထတ်တူနေပါမိခင်မှာနာကျင်အားစားရသည်ပင်ထိုအချိန်ကလေးအားတန်ရှင်းရေးလှုပ်ပြီးသွားတော့သူနာပြုဆံမလေးအားကလေးအားမိခင်ဖိုက်ပေါ်သို့လာမောက်ပေးကမိခင်နှင့်ပေါင်းတီးဖြစ်စီသည်ကလေးကမင်းကလေးစနေနေ7မိနစ်မှာမွေးတယ်။ကိုလေးချင်က9ပေါင်ရှိတယ်။ဒီလက်ပတ်ကလေးမှလည်းဆရာမတို့ရေးပေးထားတယ်။ကလေးကို24နာရီအတွင်းရေချိုးမပေးရဘူး။ကလေးရဲ့ချက်ထဲကိုလည်းဘာမှမထည့်ရဘူး။အမေရဲ့နှုတ်ဦးရေကိုစောနိုင်တဲ့မြန်အစောဆုံးတိုက်ရမယ်။အမေရဲ့နှုတ်ကလည်းကျန်တာဘာမှမတိုက်ရဘူး။ရေလည်းမတိုက်ရဘူးနော်။ကလေးရဲ့နှာခေါင်းတဝိုက်မှလည်းပိတ်မိတာမျိုးရှိမနေအောင်သတိထားပေးရမယ်။ဟုတ်ပြီလား။ဟုတ်ကဲ့ပါဆရာမ။ဆရာမလေးကမာဇာရှိတဲ့မြန်ကိုမှာပြီးထွက်သွားသည်လင်းထန်တော်ကတော့ခြားပြီးတော့အချင်းအားအချင်းစုံမစုံစစ်ပုံအစဉ်စဉ်ကိုကလေးတွေအားတင်ပြနေသည်ထိုစဉ်တပ်ပေါ်ခင်ဤတကားဝမှလိုက်ကအစိမ့်လေးဟာဆက်ကနေလှိဟသွားပြီးလင်းထန်တော်နှင့်ရွယ်တူ SCS ဒေါက်တာသူရတရားပြာဤပြာဝင်လာသည်ဟေးအားလုံးမဆရာလာပြီပရဖက်ဆာကြီးဒီနေ့မလာဘူးတဲ့ဆရာပဲရောင်းမှာမို့ရောင်းလိုက်ဖို့ပြင်ထားကြတော့အခန်းတွင်ရှိလူအလုံးလှုပ်လှုပ်ရှားရှားဖြစ်သွားကြသည်လင်းထန်တော်လည်းအပြင်ပြန်ချုပ်ရန်ပြင်းနေရမှလက်တန်သွားရသည်ဝိုင်းနေသောအလုတ်တင်ဆောင်များအလုံးကလင်းထန်အားအာကိုသောမျက်ဝန်းများဖြင့်ကြည်လာကြသည်လင်းထန်တပြင်းချလိုက်ရင်ဟေးသူရမင်းဆက်ချုပ်ပြီးမလားငါရောင်းလိုက်ပြီးမလို့အေးကျေးဇူးကြီးတယ်တာကြီးဟာချုပ်ပြီးမယ်ချုပ်ပြီးမယ်မင်းသာအရှိကောင်တော်မြင်တိုးလိုက်ချက်ချင်းလိုပင်လက်တီကောက်စီအေပရိုနီကောက်ဝဲသောသူရကရောင်းလိုက်ရဖို့အရေးအာချူမန်တန်ဘေးမှာအလုတ်တင်ဆောင်လေးတွေသာမကအခန်းထဲဆရာဝန်အလုံးကတော့လင်းထန်တော်ရောင်းလိုက်ပြီဆိုသည်နှင့်မျက်လုံးများတောက်သွားကြသည်ဌာနလူတွေမပြောနဲ့မဏိတနေရမှာတာဝန်ချသည့်အလုပ်တင်ဆရာဝန်လေးတွေတောင်းလင်းထန်တော်မပါသည့်ရောင်းလေခြင်းဟာသူတို့အတွက်မတတ်တာနိုင်ဆိုတာကိုနားလေကြသည်မို့လင်းထက်အီပရိုနီလက်အတွေ့ကိုချက်ကလက်စည်းနေစဉ်အပြင်မှ AS ညီမလေးတစ်ယောက်ကအပြေးရောက်လာပြန်သည်အကူကြီးလာတော့လာတော့အချိန်ဒီမကောင်းဘူးလင်းထန်တော်လက်စည်းရည်မှာဟက်ကနေရီမီရင်မနိုင်ဟန်ကောင်းခါပြမိတော်သည်ထိုလူကြီးဟာလေလိုက်ကစိမ့်စာကိုဆွဲဖယ်ကတပ်ဖွားကန်အပြင်ကိုထွက်လိုက်တော့စတေရှင်ရှိမတ်တပ်ရဲနေသူကိုတန်းယူတွေ့လိုက်ရသည်ခတ်တူတူညှတ်ထားသောစံတွင်ဆင်းဆင်းတို့အားတေချာစွာဖိလိမ့်တင်ထားတော့လေတစနစသောစံစာတို့ကတော့မဟာနဖူးပြင်ထက်ပြန်လေဝေဝဲတော့မှာပဲအပြာနှုနှင့်အဖြူတို့ရောဆက်သောရှက်ခွက်စိတ်ကရှင်ရွှဲတတ်တန်းတို့ကိုပြန်လေနှုတ်ပြသွားစီသလိုတရောင်စစ်တီပြန်လဲခောက်တင်ထားသောရှက်လက်ရှိကြောင့်မြင်နေရသောလမ်းမောင်းတို့ကနေမတိလီမတိဟန်တွေ့ရုံစိမ့်တို့ဖြာထွက်နေသည်။နက်ပြရင်သော
ပဆိုးအကွက်ခက်လက်လက်ကအဝေးမှကြီးရုံများဖြင့်မြင်လွားတို့ကိုတင်စေသောချစ်ပမှုဖူပွေထက်ပနံတင်ရဲမြည်သည့်အကွက်ဝေးမှကြီးကြီးတင့်တယ်နေသောအကျဉ်သူသည်လက်ထဲ၌လူနာဖိုင်တွဲတစ်ခုကိုခြင်ထားရင်းမျက်ခုံးထူထူတို့ကတစုံတစ်ခုကိုအလိုမကျဟန်တိသာစွာတွန့်ချုံနေပြန်သည်အဝေးမှမြင်ရုံများဖြင့်သူ့ကိုပြုံးမိစေသောထိုလူကြီးကယခုအချိန်မှလင့်ထနာ၏ချစ်သူမဟုတ်တာဘွားဆောင်၏လူတိုင်းယူသည်လက်လံရသောကွန်ဆော့တန်စာချင်းဥဖြိုးစီလင်းသူသာဖြစ်လေသည်တစုံတစ်ခုကိုစူပူနေဟန်ရှိသူကလူနာဖိုင်တွဲတစ်ခုချင်းစီအားလိုက်လံချီရှူနေသည်မို့အကုန်လုံးကဘာရီများအပြစ်ရှာတွေ့ဦးမည်လဲဟူ၍ဖျားတားလျက်ထိုချင်းအနာသူခတ်တော်တော်ရှောက်လာသောလင်းထနာကိုတွေ့သည့်အခါအလုံးကကဲတင်ရှင်တွေ့တော်ကြသည်လို့ဖြက်ကနေမော့ကြည့်လာသူဤမြဝန်းများကလည်းစက္ကန့်ပိုင်းများအယောင်ပြောင်းနုညံ့သွားခဲ့ပြီးချက်ချင်းပင်ပြန်တီကမျက်နှာလွှဲသည်လင်းထနာအာရပါရပြုံးလိုက်မိရင်အနာသူရှောက်သွားလိုက်ကအကူမော်နင်းဖြတ်ဘရောင်းလေးတော်မှာလားနောက်တောင်ကြနေပြီလှဲ့ကြမယ်လီဆရာမတို့အကုန်ပြင်လိုက်တော့နော်လှဲ့ကြမယ်ကိုဖြူလူနာချက်တွေအကုန်လုံးစစ်ပြီလားတွန်းလဲပေါ်တင်ပြီးသွားနှင်းတော့ကလေးလေအသိပြင်ထားကြအကုန်ရောင်းလိုက်ရမယ်မွေးကန်းထဲမှာသူရနဲ့နှိုင်းရှင်ပဲကျန်ခဲ့မယ်ဝရီက first day အခန်းကနေစောင့်ကြည့်ရလိုက်ကျန်တဲ့သူတွေလည်းသွားကြမယ်လာအကူသွားရအောင်မင်းညာ admission လေးရောက်ဝင်နေသီလားအဲ့ဒီမှာအမွှာတစ်ယောက်တောင်ပါတယ်အရင်ကမှထားထားတယ်လာကူလင်းထန်တော်တယောက်တထွတ်ထွတ်စီမံပြီးနောက်ဥပျိုးစင်လင်းသူအားဆွဲခေါ်သွားသည့်အခါအားလုံးကတက်ပြင်းချမိလေသည်လူအများကြောက်ရွံ့ရိုသည်ရသူနှင့်လူအများချစ်ခင်လိစားရသူဂုံဘုတ်တို့ကစန့်ကျင်နေသောညာရှင်တွဲသွားသည့်ကြောပြင်တစ်ခုကတော့စီလျော်လိုက်ဖက်လွန်းနေသည်မှာမငင်းသာတန်ရုံးစင်တွင်ဤတာရှိခိုင်းမြဲမှုကလည်းကြားရသူတိုင်းနှလုံးပီတိခွန်းစီတိကြည်နူးယူဖေးရသည်သာကြောက်ခဲအသေးနှလုံးရွှင်ကြည်အပြုံးအမုန်းပင်မှရှိမိနီခြံတကားဘောမှာကားဟွန်းတံကြောင့်စပွဲပေါ်ဟင်းခွက်တချို့ကိုပြောင်းလဲတင်နေသောလင်းထက်တယောက်မြူးထူသွားသည်မိမိအကူရိုးလာပြီထင်တယ်ဒါတကားတော့ဖွင့်လာမယ်နော်မိဖို့ထဲမှာမိခင်အားလှမ်းအော်ခဲ့ပြီးခြံနဲ့အပြေးလွှားဆင်ခဲ့လိုက်သည်ခြံတကားဝရောက်တော့ထင်ထားသည့်အတိုင်းအကူကားပင်ခြံတကားအားကားဝင်တောင်တွန့်ဖွင့်လိုက်ပြီးမောင်းသူနေရာမှာထိုလူကြီးအားခံမြူးမြူးပြုံးပြလိုက်သည်ထို့နောက်ကားချန်နဲ့ရောက်တော့မှတကားကိုတေးချပြန်ပေးလိုက်သည်လာမေမိမိကထမင်းမွှဲတောင်ပြင်းနေပြီအမေလက်ကိုတွဲခေါ်ပြီးထိုလူကြီးကိုတော့ပြုံးဆာဆာသာမျက်စက်ပြင်းပြရတော့သည်ထို့နောက်သူတို့သုံးယောက်လုံးတော်လင်းလုံနေရှိနေသည်မိဖို့ခန်းထဲသို့တန်းသွားလိုက်၏ထိုလူကြီးတို့ကဧကန်၌ဝင်ထိုင်ဆောင်အမိဆက်ဆံရေးမျိုးမဟုတ်လေတော့ခြင်းပြီမို့လာတင်နေအင်္ဂါတရားကတော့တင်တင်တို့မလာမချင်းဖင်ကိုမထိုင်ဘူးတညံ့နေလုံးလဲချက်ပြုတ်ထားတာအဲ့မှသာကြည့်တော့ဇပွဲဝိုင်းအပြည့်ဖြစ်နေသောဟင်းပကံများကိုညွန်ပြရင်ဒေါ်လင်းလွတ်တွေကပြောတော့ဖြိုးစီလင်းသူမိခင်ဒေါ်တင်တင်သူကရီမောရင်လင်းထဏောင်းဤစပင်းများအားချစ်စနုပ်ဖွာသည်ဖြိုးစီလင်းသူကတော့မျက်မှောက်တစ်ချက်ကုပ်ရင်မနေ့ကမှဂျူဒီထွက်လာတာမဟုတ်ဘူးလားနာနာနေနေမနေပဲနဲ့ဒါလောက်အများကြီးချက်ပြီးကုံတာလည်းမဟုတ်ပဲနဲ့ပင်ပန်းခံပြန်ပြီစေတနာတော်သောစုပုသူနှင့်စုပုပ်ပုံမျက်ဆောင်ပြန်ထိုးသူတို့အကြည့်ရင်မိခင်နှုတ်မှာသဘောတကျရီမောရသည်အဲ့ဒီမှာစူအောင်စူအောင်သားဖြူစီပြည်ကြီးငါ့ကိုဒီစည်းမှာလက်လက်ဆက်ဆက်မရလို့မြို့ပတ်ပြီးရှာဝင်ရှင်နေတာဒင်းကမိမိခက်ဆန်းဆန်းခေါ်လာရင်စုပုပ်နေသည့်ကောင်းလေးဟာအသက်အရွယ်အဖြစ်သစိမ့်များအရှိ၌ရှင်းချက်တင်းကြီးဟန်ရှိတော်လေမိသားစုအတွင်မှာတော့အငယ်ဆုံးမူလီကမပြောင်းကဲစုပုပ်မင်းနဲ့ဖေဖေကိုလည်းသွားခေါ်အောင်ထမင်းစားရအောင်လို့မဲဖေတယောက်ဘာလို့လုံနေလို့ကြာနေမှမသိဘူးလင်းထက်ထွက်သွားတော့ဒေါ်လင်းလက်တွေကထပင်းပကံများကိုပြင်ဆင်ခုခတ်သည်ဒေါ်တင်နေသူကလည်းမနေတာပဲဝင်ကိုသည်ဦးမျိုးထက်နဲ့လင်းထက်တို့ပြန်ဝင်လာတော့ထမင်းဝိုင်းကအသင့်ဖြစ်နေပြီဇပွဲဝိုင်းထိဆုံးတွင်ဦးမျိုးထက်ကထိုင်ပြီးဇပွဲ၏တစ်ဖက်တစ်ချက်တွင်တော့ဒေါ်လင်းလက်တွေနဲ့ဒေါ်တင်နေသူကတစ်ဖက်လင်းထက်နဲ့ဖြိုးစင်လင်းသူကတစ်ဖက်နေရာယူထားသည်တန်းစားကြတော့မလားငါသားလူရတခွတ်တပလားလို့မချချင်တော့ဘူးလားယင်မောင်ဖြိုးစီဦးမျိုးထက်ရဲ့အပြောကိုဖြိုးစီလင်းသူကတုံ့ပြန်ရန်ပါဇက်ဟာယုံရှိသည်လင်းထန်တော်ကတက်ကြွစွာဝန်ဖြေလာသည်ဟာကောင်းတယ်ဖေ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 ရေခဲ့တတာတွေမှာရှိသေးရဲ့မလားသားသွားယူလိုက်ရမလားပြောရင်လူကပါမတက်ရက်လီတော့ဒေါ်လင်းလက်တွေမျက်ဆောင်ကလင်းထက်ထန်ဒိုင်းကနေကြာရောက်လာသည်ပြန်ထိုင်စမ်းလင်းထန်တော်မိမိကလေမိမိကမလဲနဲ့ပြန်ထိုင်ဆိုပြန်ထိုင်ကွန်ပျူတာရှင်ကလေးတွေကိုအတက်ကောင်းနေသိနေရနော်တခါတလေပါဟာຫນွေဟာအိုးဘာတခါတလေလဲတခါတလေတခါတလေနဲ့ပြီးရင်ရှင်သားနိုင်တာလည်းမဟုတ်သူ့ရာကိုတော့ဦးမျိုးထက်လေလက်ခံပါသည်န
เนเนลีวนาเนอัยยะตันดะติลิ้นแทยีอเจงกาปะทะมาซองตะคากะเรกาอาลองยีอะชีบู้บอดุลูปอเกราทอลิ้นแลนเวโกยัดไลဖြိုးစီလင်းသူကိုရွက်လိုက်နေညံ့တဲ့အထီကိုထိုင်ရခဲ့တာအဓိကကတော့သူမကျင်နေရသည့်အကြောင်းရင်းများကိုဟိုးပဝေတနီယအစပြန်လဲဖော်ထုတ်ပြဿနာရှာခြင်းပင်ဒေါ်လင်းလက်တွေကိုသူတို့ကိုချက်ချင်းသဘောမတူခဲ့လို့မိမိကတားအောင်မချစ်ဘူးဘူးချင်းထအောင်ရှိသည်ဖြိုးစီလင်းသူကိုလည်းသူစိတ်ကောင်းရင်မချော့မှုစာမလုပ်လို့ဒဏ်ပေးမှုတို့ကိုသူ့ကိုမချစ်ဘူးဟုဆွတ်ဆွဲသည်ဒေါ်နှုတ်ကိုပဲတက်လှည့်စီအပြန်အလှန်ထိုင်ရခြင်းပင်တခါတလေဦးမျိုးထပ်ပါအစ်စ်ပါရတဲ့သည်ထိုချင်းလင်းထန်အောင်ကြည်သူကတော့ဒေါ်တင်နေသူတယောက်ထဲကိုသာဒေါ်တင်နေသူကချော့မော်အိတ်ခိုင်မှအိတ်တက်သည်ဖြိုးစီနေသူကတော့ထိုကဲ့သို့နှစ်ခါလောက်ကြုံပြီးကြတဲ့ကလင်းထန်အောင်တောက်ပြီဆိုတိုင်းအသေးအတန်တားရတော်တာပင်ရခုလဲဒေါ်လင်းလက်နွယ်ဤဘက်မှထောက်ခံကဦးမျိုးထပ်ရဲ့အဆူကိုစန့်ကျင်လိုက်ပါသည်နောက်ကျွန်တော်တို့ကြီးပဲရှိမှအေးစေးပေါ်တဲ့လင်းထန်အောင်တယောက်စူပုပ်ပုပ်ဖြစ်သွားတော့လေမိမိရောထိုလူကြီးရောကတဖက်တည်းဖြစ်နေသည်မို့မခန့်ချိမခန့်သာအရှုံးပြလိုက်ရတော့သည်ထို့နောက်တွင်တော့တမင်စားကနေမှလူ9ယောက်ရှိသောညက်နေစာတမင်ဝါလီဟာစကားပြောရှီမောတန်တို့ဖြင့်အသက်ဝင်လာခဲ့တော့သည်ဤကဲ့သို့နှစ်ဖက်မိသားစုအစုံအလင်ဖြင့်တမင်ဝိုင်းတို့ဟာသတင်းပတ်တစ်ခုလျင်အနည်းဆုံး2ရက်မြောက်တော့ရှိတတ်သည်သာလင်းထန်တော်ဤမိမိအကိုတို့ကိုတမင်ဖိတ်ကြွေးရအောင်မိမိအကိုတို့ရင်တမင်သွားဆိုင်ရအောင်ဟူသောပူညံပူညံများကတော့တပတ်လျင်ရှေ့ရလောက်ပင်ရှိတတ်သည်မို့အာလုံးထမင်းစားပြီးတော့လင်းထက်တို့ကအကန့်ခွက်ရောက်တို့ကဆေးကျုံနေစဉ်ဒေါ်လင်းလက်တွင်နေဒေါ်တင်နေသူတို့ကတော့အေကန်းနဲ့အချုပ်တဲရင်စကားစမီပြောကြသည်နှွေဟိုတကပြေးလိုက်တဲ့တက်ခွာတွေပွင့်နေပြီတိလားဟေးဟုတ်လားနောက်နေ့မှလိုက်ကြည့်ရမယ်အိမ်မကပွင့်ပြီမဲ့ညံ့နေသလားလို့မနေ့ပြန်လာခဲ့လीနှွေကိုရှင်မတော်ဆစ်စစ်တည်းလဲပေးဖို့ရှိသေးတယ်ဒီနေ့ယူလာမလို့တားရရသွားမယ်သွားမယ်နဲ့တော်လေလို့မိလာရတယ်။လာခဲ့မယ်လာခဲ့မယ်။ဒါနဲ့တားဖြိုးစီတော်ဆံဝယ်နာတဲ့ကူထပ်အောင်လဲဆို။ဂုံပြူဖို့လက်ဆောင်တစ်ခုကိုဝယ်ပြဖို့တားပါလို့ချင်းလဲမိရအောင်မယ်။ဟွန်းသူလိုချင်တာကတော့တစ်ခုပဲရှိတယ်နွယ်ရဲ့။ဟဲဘာများလဲ။ဒေါ်လင်းလက်နွယ်ကမျက်ခုံးလေးပင်လျက်စိတ်ဝင်တစားမိသည်။ဘာရှိရမလဲနွယ်ရဲ့နွယ်သားလေး။သူလိုချင်ဆုံးကနွယ်သားပဲရှိမှာ哦။ဒေါ်လင်းလက်နွယ်ဖြတ်ကနေပြုံးမိသွားသည်။โอ้อะหรอมะหน่วยปิ๊บๆนี่ดีๆเหรอบะโลเมียถัดไปเอามะดอดังแม้ถัดไปโบรอต๊องนี่บีหน่วยเยดีวาจุกกูสกาผอกไปโบติ๊นติ๋นปูซานี่บีลีดอเล่นละหน่วยตะชัดดอญิงจาตวายาติโตดอจัดจีนเปลี่ยนเล่เปียงไลบีอินลีปูซารอเล่ไปเอามาบอติ๊นติ๋นเยกะลีอยู่เล่มะเงจารอกูมะล่ะหน่วยอะตรุโบเบร่อเปียงมะเล่ตาส่องนี่ยาราตะสะกัดจีนလွန်ကျွေးခဲ့တော့အချိန်တို့ဟာရာသီအလီလီမင်းပြောင်းစီခဲ့ပြီလေ။ဒေါ်တင်နေသူလဲတစ်ချက်ပြုံးလိုက်မိရင်နှဲ့တဘောဒါသိရင်တအားတော့ပျော်နေချမှာပဲ။အိုးဖူးစာပါတော့လေဘလို့များတားဆီးနိုင်တော့မှလဲဒီနေ့ရဲ့။ခန်းကြီးကြီးရေရွရင်တော်လက်လက်နယ်သည်အေကမ်းမမိသားစုတက်ပုံနဲ့ထိုးတက်ပုံပြီးရှိဘွားဝတ်ဆောင်ဖြင့်တားဖြစ်သူအားပခုံးထက်လက်တင်၍ဖွေဖက်ထားသောအမျိုးသားရိုးဤပုံအားခန်းကြီးကြီးကြည်နေမိသည်။အင်းဖူးစာအားရွာလေအောင်မီလားဟုသူမဆောင်ကြည့်ခဲ့သေးပေမဲ့ရွာမလဲတော့တဲ့ဖူးစာဟာစဲစုနှစ်တခုတောင်ရှိခဲ့ပြီပဲလေတိတ်ဆိတ်နေသောညသကောင်ဤဂျူတီချင်းဟာလင်းထန်အောင်အတွက်ပြင်းကြီးကတပိမိန်တလိမ့်လိမ့်အိမ်လဲမအိတ်ချင်သေးသည်မို့တက်ဘလက်ပြင်စာရီကိုလိုက်ဖက်ရင်တစ်ချက်တစ်ချက်ကလေးမီတို့ဤမော်နီတာကိုလည်းလှန့်စရာသေးသည်အဖော်ဖြစ်ကြံခဲ့သည့်အလုတ်တင်ဆရာဝန်လေးကတော့တကုတ်ကုတ်ဖြင့်လင်းထက်ပေးထားသည့်တပွားစာအုပ်တို့ကိုဖတ်နေသည်အတန်ပိတ်ထားသောဖုံးမှတုံခါမှုကြောင့်အိတ်ထဲမှထုတ်ကြည့်လိုက်တော့ခေါ်ဆိုသူကဦးစိတ်တို့ဟုစစ်စနုမှတ်ထားသောလူကြီးညသကောင်ကြီးမို့လင်းထက်မြခုံများပင့်တက်သွားသည်ဟယ်လိုအကူမအိတ်သေးဘူးလားတပွားခန်းထဲကိုလာခဲ့အောင်ဟမ်ဒီအချိန်ကြီးမှမွေးခန်းထဲကိုထိုလူကြီးရောက်လာလို့တော့မဟုတ်လောက်ဘူးမလားကြပြကြရထရတော့အလုတ်တင်ဆရာဝန်လေးကပါများလေဟိုတို့တော့လဲကြည်လာသည်အကိုမွေးခန်းနဲ့ခဏတော့မယ်နော်ညီလေးဒီမှာခဏဆောင်ကြည့်တာနော်ဟုတ်ကဲ့ဗျလင်းထက်ဖုံးကိုကရင်မွေးခန်းနဲ့အပြေးထွက်လာခဲ့တော့တကယ်ပင်ရောက်နေသည့်ထိုလူကြီးကြောင့်ရှီယာခက်ခက်ငိုဝါခက်ခန်ဂျူဒီမရှိတဲ့တာဘွားဆောင်ရဲ့ဆရာကြီးကညာအင်းမင်းကြီးမွေးခန်းနဲ့ဘာလာလောက်တာလဲအကိုတန်တော်ခေါ်မီရင်အနာတို့လျှောက်သွားတော့မျက်ခုံးပင်ထူးနေသူကအေးအေးတသာ
ဘယ်လိုဖြစ်ပြီးရောက်လာလဲညာကြီးတကထိုလူကြီးကခေါင်းတွင်ထိုင်နေရင်မှနာယူတစ်ချက်မော်ကြည့်သည်အချိန်က12နာရီကျော်တစ်ချက်တီးလို့နေပါပင်ဖြစ်နေပြီလင်းတဲ့ထိုလူကြီးဘေးရှိခေါင်းတွင်ထိုင်ရန်ပြန်လိုက်တော့ထိုလူကြီးကအထိုင်မခံပါဘဲသူ့ဘက်သူဆွဲကပေါင်မော့တွင်ထိုင်စီ၏အခုတရားဝင်လာမယ်နော်တထာနာလုံးဒီပါရှိမိသိရှိနေသည့်ဆက်ဆံရေးဖြစ်ပါတော့ညာတိတာတိစီမမြင်စီနဲ့ဆိုသလိုယာဒရုကွန်ထရက်တီးကစင်ချင်ရမှသည်လေဖြစ်တဲ့ဒီအရာဘယ်သူလာမှမဟုတ်လို့လေမွေးလူနိုင်ရှိမှလာမှာပေါ့ပြောလို့မရဘူးလေပစ္စည်းတစ်ခုကိုလာယူရတော့ဘာလို့နဲ့ရောက်လာနိုင်တာပဲလေပြောတာပြောနေတော့လေပေါင်ပေါ်မှာတော့မယုံဘူးအဲ့ဒါဆိုလေတခါချက်သွားထုတ်လိုက်လေကိုကဲတဲ့နေသည့်လူပြူကြီးအားမနိုင်စွာခက်ချိတ်စီခေါ်ရသည်ထိုလူကြီးကတော့လင်းထက်ဤမိဖထက်မထီတထီအနန်းတို့ကျဲချလာသည်မှာကိုအိမ်ကိုရလိုပင်နောက်ဆုံးတော့လေလင်းထက်ဤနှခမ်းတို့ထက်မယိုးနိုင်သည့်အပြုံးတို့သာခိုတွဲလာရပြန်သည်မြင်မြပင်လူအများကြီးရှိစီနီယာဆရာဝန်ကြီးတယောက်အနေဖြင့်ရှင်းကျက်နေခဲ့ပြီဖြစ်တော့လေထိုလူကြီးနဲ့အတူရှိရသည့်အချိန်တိုင်းမှာတော့ကလေးတယောက်လိုပျော်ရွှင်တတ်ရစမည်ထွေးပွေချင်တာတတ်သည့်ရင်ဝင်နဲ့ကိုစိတ်နှပြနှွေးထွေးလုံးကြုံရစေရှင်မှုစေတတ်သောအနန်းထွေးထွေးများကြောင့်တုံကြီးလှိုင်မောနေရစေပါပဲပြောပါအောင်လို့ဘလို့ဖြစ်ပြီးညာကြီးတကောင်ရောက်လာတာလေခတ်တူတူထပ်မီတော့ပြုံးမြန်ပါသည်ဒီနေ့ပါနေလေဟင်မစီမဆိုင်မိကမိုတက်ချက်ကြောင်သွားပြီးမှအကြောင်းပြချက်ကိုချက်ချင်းရှိမိသွားသည့်အခါလက်ကနေပြုံးပြီးတော့မလို့ဖြစ်သွားပြီးမှဟန်ကို့ကိုပြန်ထင်းလိုက်ရသည်စနေနေ့ကျော်ဆိုတော့မနေ့ကအင်ကဒီနေ့ဗုဒ္ဓဟူးပေါ့ကိုရဲ့လူရအဖြေကိုမရတယ်လို့မတိမသားတွန်းချိုးသွားတော့မျက်ခုံများဗုဒ္ဓဦးနေမဟုတ်ပဲတခြားအဖြေရှိသေးတာတမင်မဖြေရလားမိနေရလားဟမ်ဘေဘီလင်းတက်ထမှန်၍မတိချင်အောင်ဆောင်းနေလိုက်ဟမ်ဘာတခြားအဖြေရှိသေးလို့လဲကိုရမနေ့ပြန်အဲ့လေဒီနေ့ကဇူလိုင်31ဗုဒ္ဓဟူးနေ့လေဗျာဖုန်းဤပြက်ကလေးကိုပါထိုးပြကပြောလိုက်တော့ထိုလူကြီးမျက်ခုံးထူထူများကလုံးဝကိုတိတာစွာတွန်းချိုးသွားတော့သည်။ "Okay လေ။မင်းမမီကိုဆိုလဲထားလိုက်တော့ပေါ့။မင်းမအမီမှာပေးမယ်ပစ္စည်းလေးကိုပြန်ယူသွားလိုက်တော့မယ်။ပေါင်မောဖယ်တော့။ဦးစိတ်တို့ဤပီဇာကငွေခန်းထဲမှာပဲချက်ချင်းပေါ်လာပါတော့သည်။ဟောဗျာ။ကျွန်တော်ကဒီနေ့တနေ့ကုန်မွေးလူနာတွေအများကြီးပဲလေအကိုရ။ကလေးတွေကလည်းစားသွားတင်ရသေးတယ်။ကြတော့တချို့အသေးမွားလေးတွေပဲမှတ်မိတော့မလဲဗျ။အမမီဒစင်းနဲ့အပေါင်းများလာသည့်အကျိုးအရတေယုဆောင်ခြင်းအတတ်ပညာမှာလင်းထန်အောင်ဟာ0အဆင့်ကနေတက်လာခဲ့ကြပြီ။ဒိုလူကြီးကလင်းထန်အားစုကနေကြည်လာပြီး"အော်ဟောဒီနေ့ကအသေးမွားပေါ့ဟုတ်လားလင်းထန်အောင်။မင်းကကိုယ့်ကိုဒီလိုပုံစံနဲ့ပညာပြနေတာပေါ့ဟုတ်လား"ဟမ်"လင်းထန်အောင်ကြီးကိုအားခါမွားပွေထင်းထားပြီးအနောက်သို့လှမ်းချလိုက်သူကြောင့်အလံတကြားဖြင့်လက်နှစ်ဖက်ကလေတိုင်းတို့ထက်ခိုးတွဲလိုက်ရသည်။ထို့နောက်မျက်နှာအနာနီးကပ်လာသောအပြုံးရည်ခပ်ပွားပွားထင်ရနေသည့်မျက်မှုများကြောင့်လင်းထက်ဤဟန်ဆောင်ခြင်းကတကယ်အထမမြောက်ခဲ့ကြောင်းသိလိုက်ရ၏။ဒီနေ့ကိုလင်းထက်တကယ်မမိဘူးဆိုတာထိုလူကြီးကောင်းကောင်းသိတာပေါ့။လင်းထန်တော်တယောက်ချက်ချင်းလူလူစူပုတ်သွားပြီးပါထက်နန်းဖို့ရည်စူးနေသောထိုလူကြီးမျက်နှာအားတွန်းထုတ်ပြလိုက်ရတော့သည်။သွားပါ။ဒီတစ်ခါလေးမှတ်မိပြီးတော့နှစ်တိုင်းအကိုပဲမိနေရလေ။အခုမှလာပြီးအမှတ်တည်းယူနေတယ်။ဖေး။ဩမနေ့ကကိုတရရတယ်လေဒါပေမဲ့လုံးဝချူတီမအားလို့ဘာမှမပြင်ဆင်လိုက်ရတာလေနောက်နေ့လူချင်းကအကုန်ဝယ်ပေးရပဲလေတော်ပါလူချင်းနဲ့ပြောမှဝယ်ပေးရလေအလိုက်တတိကျွန်တော်ဘာလို့လဲကြာမသိပဲနဲ့အဲ့ဒီမှာတစ်ခါလာလဲစေးစာအုပ်တစ်ခါလာလဲစေးစာအုပ်ပဲလုပ်နေအဲ့ဒီစေးစာအုပ်တွေဘယ်လောက်ရှာခက်လဲမင်းမသိလို့လားဟမ်ဘာလို့တဆိုင်မမတ်နမ်းပြီးမှဖြီးသူဟာရိုးရာမပြတ်ပါပဲချစ်သူဖြစ်စားကထိုလူကြီးထံမှအကျဉ်းသားရူကရှာခဲလာသည်အရာရခုနောက်ပိုင်းတွင်တော့စုံတိုင်းပေါ့ကိုတစ်ခါလောက်တော့အမြင်နှမ်းတက်လေသူဟာကိုနန်းနိုင်လုံးဟုအမြင်ပေးရတော့မလို့လို့ကျွန်တော်ကဆေးရုံနဲ့နေနမ်းမနေဘူးလားနမ်းနေသဘောအဖြစ်မိလိုက်တော့လေတကယ်ဖြိလိုက်တော့အခါလူဝအောင်တတ်တယ်ဖဲနိုင်မနမ်းနဲ့ညင်ညင်လေးလေးပြုတ်ချမယ်ထိုလူကြီးကသဘောတကျရီမောရင်းဆိုသည်ထိုနောက်တွင်တော့ခက်တူတူထပ်မံပြောလာသောစကားကြောင့်လင်းထက်ဤနှကန်းတို့မှာမဖုံးနိုင်မဖြစ်နိုင်အပြုံးတို့ချိတ်တွဲသွားသည်နန်းနီလည်းနန်းလို့မှမဝါတာတဲ့အလျှောက်ကောင်းလို့အထောင်းတတသည်ပဲဆိုပါတော့လေဒါနဲ့ဒီနေ့အတွက်ပြေးမယ်ဆိုပါမလဲထူလူကြီးကအိတ်ထဲသို့နှိုက်သည်ထို့နောက်လင်းထက်ရှိလက်ဘဝပြန့်ပြလာတော့လက်ထဲ၌တက်တာပြားလေးတစ်ခု
သူရောင်ဝဝဖြင့်ယူလိုက်ရသည်ဘာကြီးလဲဩကြည့်နေကွာလင်းထက်မျက်မှောက်ကုတ်လိုက်ပြီးတက်သားပြားလေးအားလေးဘက်လေးတန်းလှည့်ပတ်ကြည့်လိုက်သည်လင်းထက်တို့ထိုင်နေသည့်နေရာကတာဝါကန်၏အခန်းထောင်စွန်တွင်မို့အပေါ်မီးမထွန်းထားသည့်အခါအနှင်းငယ်တော့မောင်းနေသည်လှည့်ပတ်ကြည့်လိုက်မှတက်သားပြားလေး၏ထောင်စွန်တစ်ဖက်တွင် PSLDN LHN ဟုစာထွင်းထားသည့်ကိုတွေ့လိုက်ရသည်လင်းထက်တစ်ချက်ပြုံးမိသွားရင်တက်ဆက်ထဲမျက်မှောက်လည်းကုတ်မိသွားသည်။ဘာလဲတက်သားပြားမှာနာမည်ထိုးပြီးဆယ်နှစ်ပြည့်လက်ဆောင်ပေးရလား။တန်တော်စောင့်ငေကြည့်ပြီးတော့ထိုးလူကြီးကတေချာကြီးဟုသောသဘောဖြင့်မိဆက်ပြသည်။ထိုအခါနောက်ထပ်တေချာထက်ကြည့်လိုက်သောအခါတက်သားပြားလေးထောင်စွန်များအားအလယ်၌အရာလိုလိုတွေ့လိုက်ရ၍ဆွဲခွာကြည့်သည့်အခါအလွယ်တကူပွင့်သွားလေသည်။အလားတူလင်းထက်၏နှခမ်းတို့လည်းပွင့်ဟားသွားရသည်။အကိုတန်တော်ခေါ်မီဝဲတက်လာတော့မျက်ရည်တို့နဲ့အတူအတန်လှိုင်းတို့ကအဖျားခတ်တုံခါသွားသည်အချိန်ချင်းမျောလိနေသည့်အရာဟာတကယ်လက်တွေ့ကြုံတွေ့လိုက်ရသည့်အခါတွင်တော့လူကိုတုံရင်လှိုင်းမောစေပါသည်ထိုလူကြီးကတိမ်မွေ့စွာပြုံးသည်ကိုရိုလက်ထရအောင်လေးပြပြီးတဲ့တချိန်မှပြောလာမည်မှန်းကျင်းသည်တီးပါလျက်မျက်ရည်ချသည့်အထိဝမ်းသာပျော်ရွှင်ကြရသည်ဟာအပေါ်လေးဟုထင်ခဲ့ပေမဲ့ယခုတော့လင်းထန်မျက်ရည်ချမိပါသည်ချင်းတို့လိုက်ဖို့မှုတို့ဟာသူ၏ခန်းစားချက်အဖုံဖုံတို့ကိုဘယံပရာကိုင်းလှုပ်ပါသည်ဤသားဖွာခန်းထဲမှာပဲတိုင်ရောစင်တို့လိုချစ်ကျိုးတွေ့ခဲ့သူဟာဤသားဖွာခန်းထဲမှာပဲဘဝနှစ်ဖူကိုတေတပံတတဆုံပေါင်စီဖို့အစိုးတင်သွင်းလာခဲ့ပြီလင်းထက်တံမိုးထားသည့်ဤသားဖွာခန်းမှာရှင်ခုံသာအမတ်တရာတို့ကိုထိုလူကြီးကလည်းတံပိုးထားအမတ်ပေးရသည်ဒါကြောင့်လေညာဤတကောင်ဤအတွက်သားဖွာခန်းနဲ့ဒီရောက်လာပေးခဲ့တာပေါ့ဒါဟာလင်းထက်အလူချင်းဆုံးသောအခြေအနေဆိုတာထိုလူကြီးကကောင်းကောင်းသိပါသေးလေခန္ဓာချင်းနေကင်းမဲ့ပြီမေဒီလူကြီးကပဲသူ့ရဲ့ခန္ဓာမို့အဆောင်ရောင်နေကင်းမဲ့ပြီမေဒီလူကြီးကပဲသူ့ရဲ့ဘဝအစဉ်တစားတခါတလေကိုကိုကိုအီးမြအချစ်ခံရဖို့ထိုက်တန်ရလားဟုတန်တရာဝင်မိရသည့်အထိထိုလူကြီးကသူ့ဘောချစ်ချင်းမြတ်တာတို့ပုံဩခဲ့သည်သူတတဘူးလေးထဲမှာလက်စုံငယ်အားထုတ်ယူလိုက်ပြီးထိုလူကြီးလက်ထဲထည့်ပေးလိုက်သည်ကောင်းပြီလေကျွန်တော်လက်ထက်ရအောင်ကိုကိုထို့နောက်ဆန္ဒကုနဲ့တင်းသောပခုံးထက်ခေါင်းမီရင်ခပ်ပွားပွားရှိုက်ပြီးတော့အငူတန်သည့်အမျိုးသားလေးမျက်ရည်တို့အားသူကအနမ်းထွေထွေတို့ဖြင့်ထွေပွေနှစ်သိမ့်ပြီးမှလက်စုံလီအားလက်တကြွေတွင်စွပ်ပြီးလာခဲ့သည်အပေါ်လိုမရှိအဝန်ခွင်းကျဖြစ်နေခြင်းဟာဒီလူသားငယ်ခန္ဓာကိုယ်အားထိတွေ့မိသမျှနှလုံးအိမ်မှာတမျက်တနူးမှတ်ကြောက်တင်ထားခြင်းကြောင့်ပုံကတော့ရိုးရိုးလေးနဲ့ပြောင်းရင်းဖြစ်သွားတယ်ကြိုက်ရလားခါဆန်းဆန်းနေကြကိုကမလုပ်တတ်လို့လေလက်လေးအားထောင်ရွေ့တဖုံလက်ရည်တဖုံတစိမ့်စိမ့်ကြည့်နေသည့်လင်းထက်တယောက်ထူလူကြီးအားတန်တော်စောင့်ငေကြည့်မိသည်ဟမ်ဒါကိုဘာသာကိုလုပ်တာလားကိုဘာသာကိုလုပ်လို့ရတဲ့ဆိုင်ပါလေသူများထွင်ထားတဲ့ဒီဇိုင်းဆန်းဆန်းနေစာကိုကိုယ်တိုင်လုပ်ပြီးတဲ့ဒီဇိုင်းရိုးပဲဝတ်စေချင်လို့ရိုးသည့်ထက်လွန်၍ပုံတုံးကြီးပင်ဖြစ်တော်မူရောမပြောရဲအကိုကိုယ်တိုင်လုပ်တာပဲပေးချင်တာဆိုတော့ဒီတက်သားဘူးလေးရရောအကိုကိုယ်တိုင်လုပ်တာလားစာနောက်ကမိလိုက်တော့ခအံ့အံ့ဖြစ်သွားတော့ထိုလူကြီးမျက်နှာကြောင့်လင်းထက်မဖုံးနိုင်မဖီနိုင်ပြုံးမိသွားသည်ထိုလူကြီးကိုလင်းထက်ချစ်လိုက်ရတာလေဒါကတော့အဲ့ရတာပေါ့စာပဲကိုယ့်ဘာသာကိုထွင်းလာတာအရင်ကြီးညီညာမနေတော့လေထိုလူကြီးလက်နဲ့စီရင်သည်ဆိုသည်နဲ့သူ့မြင်လာတွေအယားယားဟာပနံတင်လာပါသည်အကိုကျွန်တော်ကိုအများကြီးချစ်တယ်နော်နေတိုင်းပြောရလေရူးမသွားနိုင်သည့်မြေတားတို့ဟာဆယ်စုနှစ်တခုတိုင်တစ်လွင်ခံနာစေပါပဲထိုစကားတို့ကိုဆိုလို့ရင်အနန်းတို့ဖြင့်တုံ့ပြန်တတ်သူဟာလေနေရာကြီးတိုင်းအောင်ပြောင်းလဲမည်မထင်လောက်အောင်ပါပဲထို့နောက်တွင်တော့ဘေးအလာသည့်နေနေထွေထွေအကျဉ်းသားတို့အားတီကုန်းဖလဲရင်းတာဖွာခန်းနေတစုံတယောက်လမ်းမဝင်မလာဖို့ပဲသူဆူတောင်းမိပါသည်အခန်း26လက်ထက်မင်္ဂလာအကိုဒီဇိုင်းလေးရောလှလာဟွန်းပပလည်းမအပွင့်ခက်တွေအများကြီးနဲ့ရှုပ်မနေဘူးလားအဆိုဒါလေးရောဒါလေးကဒီဇိုင်းလှပေမဲ့ဖောင်းကမလှဘူးလားလို့ဟုတ်တယ်နော်ရိုးရိုးကြီးဟာဗျာစိတ်ညစ်လာပြီဖိတ်စာဒီဇိုင်းတွေကလည်းတစ်ခုလှရင်တစ်ခုကမလှတာကြီးပဲလင်းထက်စိတ်ပြက်လက်ပြက်ရည်ရွတ်တော့ဒိုလူကြီးကချော့မော်တယ်လို့ဟန်ပြုံးကနှကောင်းလုံးလုံးအားဆွေးညင်လာပါသည်မနေ့ကလေးကနှစ်ယောက်လုံးအင်္ဂန်၌ခေါင်းချင်းဆိုင်ပြီးအထက်လိုက်သောဖိတ်စာဒီဇိုင်းပေါင်းစုံနှင့်မှာ
လင်းထက်ကတစ်စောင်းပြီးတစ်စောင်းဆွဲထုတ်ရေးဥဆောင်ရွေးချယ်နေခဲ့ပြီးထို့လူကြီးကတော့လင်းထက်ပြသည်များအားကောင်းတညင်ညင်ဖြင့်ဝေဖန်အကြံပြုပေးနေခြင်းဖြစ်သည်။ကဲဒီလိုလို့ဘေဘီကဒီဒီဇိုင်းကိုကြိုက်တယ်မလား။အဲ့ဒါဆိုရင်ဒီဒီဇိုင်းကိုမှဖုန်းကိုကြတော့ဟိုကတ်ထဲလိုပုံစံမျိုးတုံးလိုက်။ထို့လူကြီးကပြောရင်ဖိတ်စာကတ်နှစ်ခုအားလင်းထက်ရှိရှင်းချပေးလိုက်။လင်းထက်ထုံးနှစ်ခုအားထောင်လျက်ရှင်းကြည့်လိုက်သည်။အင်းနော်မဆိုးဘူးအကိုအပေါ်မှာပန်းကလေးနဲ့အလှဆန်လိုက်လို့ရတယ်။ပန်းထည့်မလို့လားဘေဘီကပန်းနဲ့ကြတော့ကလေးဆန်မတော့ဘူးလား။ဟွန်းဆန်ပါစီကျွန်တော်ထည့်ချင်တဲ့ပန်းရှိတယ်။ပြောရင်မဲလင်းထက်ကကြံကတ်များကိုတမန်ကရှန်ကတစ်ချက်ထက်ကြည့်လိုက်ပြီးနောက်ဆုံးထိုးလူကြီးရွေးပေးထားသည့်ထိုးနှက်ကတ်ထဲကိုသာတည်တံ့ပေးဖယ်ထားလိုက်ပြီးကျန်နာရီကိုပုံနဲ့ပြန်ဆုထည့်လိုက်တော့သည်။တော်ပြီထပ်မစင်စားချင်တော့ဒါပဲရွေးတော့မည်။ဆက်ကြည့်နေရင်ဆက်ရွေးခြင်းနဲ့အမိမို့တန်ရုံးစင်မမြင်ဖြတ်တာကောင်းသည်တမနယ်လုံးနီးပါးရွေးခဲ့ပြီးမို့ခေါင်းတွေရောမျက်လုံးတွေရောတော်တော်နှောက်လာပြီလေထိုလူကြီးကလင်းထက်ရွေးလိုက်သည့်ဖိတ်စာနှစ်ခုကိုတစ်ချက်ပြန်ကြည့်ရင်ဘေဘီကဘာပန်းထည့်ချင်တာလဲဒီပန်းလင်းထက်ဆက်ရွေးတဲ့ကဆိုဖာပေါ်တင်၍ဘေးပဲထားခဲ့သည့်ဖိတ်စာတစ်ခုထဲမှပန်းကပ်ပုံစံတို့အားထိုလူကြီးမြင်သာအောင်ထောင်းပြလိုက်တော့မျက်ကောင်းထူထူတို့ကပင်တက်သွားပြီးခက်တူတူမိလာသည်ဘာလို့ဆက်ကူရလဲတဲ့လင်းထက်ခပ်ပါပါပြုံးလိုက်မိသည်ထို့နောက်ထိုးဖိတ်စာပေါ်မှပန်းရောင်နှင့်ခရမ်းပြော်ရော်သောဆက်ကူရပွင့်ချက်တူအားလက်ဖြင့်ခပ်ပါပါပုတ်တက်လိုက်မိသည်ကြောက်သောသူတို့အတွက်အမှတ်တရဖြစ်တာပေါ့ကူထိုးလူကြီးကခဏတာငြိမ်သက်စဉ်းစားသွားသည်ပြီးမှနားလေသွားဟန်ခေါင်းတညင်ညင်ပြူးရင်းကြည်လင်စွာပြုံးသည်အင်းပေါ့လှုပ်လीဘေဘီတော်သူတည်ရင်တော့ပြောနေပါပဲလင်းထက်လေးနဲ့စွာခေါင်းညှိလိုက်ပြီးဖိတ်စာသုံးခုလုံးအပေါင်းစုကလက်ထဲပြန်ချက်ကြည့်ရင်ထိုးလူကြီးပခုံးပေါ်မိမိလိုက်တော့ပြန်လည်ပွေဖက်လာသည်မှလည်းတယူတရာတေချာကတော့ကျွန်တော်တို့လက်ထပ်ပွဲအတွက်အပျော်ဆုံးသစင်းရလေသူဖြစ်နေမယ်ဆိုတာပဲတပ်ပေါ့ထိုးလူကြီးကလင်းထက်ရဲ့ဆန်ရွက်များကိုခပ်ပွားပါပတ်တက်ရင်းညီးဆိုခြင်းအလေးမရှိဒါနဲ့ तू ကလေကျွန်တော်တို့အကြောင်းရေးထားတဲ့စာအုပ်နဲ့ကျွန်တော်တို့မင်္ဂလာပွဲကိုဂုဏ်ပြုလက်ဖွဲ့မယ်တဲ့အကိုရဲ့ဟုတ်လားစာအုပ်တောင်ထုတ်မယ်တဲ့လားအဲ့လေ तू ကကျွန်တော်တို့အကြောင်းတလောကလုံးသိစီချင်တာလीလင်းထက်ရီလေးရဆိုတော့ထိုးလူကြီးကလည်းရှီမောရင်ခေါင်းတညင်ညင်အဲ့ဒီကလေးမကိုသဘောတော်ရှိပေးလို့နေရလဲမေ့မဲ့မလားဒါနဲ့စောင်းနိုင်ပြန်ပါတယ်လေလင်းထက်ပြန်ပြေးရန်ပါဇက်ဟာစင်မာတဲ့ချမ်းရှိမှကောင်းဟွန်တဲ့ကြောင့်ထိုးလူကြီးအားမေးမိနေသောခန္ဓာအားစက်ကနေမှတ်လိုက်မိသည်အိမ်၌မည်သူမှမရှိ၍သာဤသို့နေရခြင်းဖြစ်သည်မိမိတို့ရှိရင်တော့မိမြပဲလက်ခံလက်ခံအနေထိုင်ဆင်ကြရသည်မှာထုံးစံမိမိတို့ပြန်လာလားမသိဘူးအစိုးရရှိသေးအောင်ကျွန်တော်တကားတော့ဖွင့်လာမှာနော်ပြောရင်ခြံထဲပြေးစင်လာလိုက်တော့တွေ့လိုက်ရသည်ကအိမ်ကကမဟုတ်တိတ်မင်းနေသည်ကမို့မျက်မှောင်ကုတ်ကြည့်မိစဉ်အရှိကန်းရှိလူနှစ်ယောက်ကိုတိတ်ချမြင်လိုက်ရသည့်အခါမှလင်းထက်မျက်နှာလေးဝမ်းပါသွားသည်ဟာကိုယ်ထိုင်ဆန်နေကောင်ကောင်စိုင်းမစင်ပုံမစင်များလာမယ်တော့ကြုံမပြောပဲနဲ့ဝန်တာအာရဆိုမီတကားအားကမန်ကရန်ဖွင့်ပြီးတော့ကောင်းကောင်းကတော့ပြင်းလက်ပြသည်ငါတို့တွေမဟုတ်ဘူးကအနောက်မှာအမမေစင်နေဝေဝေလဲပါတယ်ကောင်းကောင်းပြောမှအနောက်ကိုမျောကြည့်ပြီးတော့ဝေဝေကကားထဲမှာခေါင်းထွက်ရည်လက်လန့်ပြသည်ကောင်းကောင်းတို့ကားကိုပဲကြည်လာပြီးတော့အနောက်မှာကားတစ်စီးထပ်ပါလာတာကိုတော့သတိမထားမိခဲ့ကားနှစ်စီးလုံးဝင်ပြီးမှခြံတကားကိုတေချာပြန်ပိတ်ပြီးကားထဲမှာထွက်လာသည့်သူတို့အနားရှောက်သွားလိုက်မိသည်ဘလို့ဖြစ်ပြီးလူစုံတက်ဆောင်ဆုလာမိရတော့ကြိုးတောင်မပြောကြဘူးအိမ်မှာမမီတို့တော့အထဲဝဲသွားလို့မရှိကြဘူးကျွန်တော်နဲ့အကူပဲရှိတာအကူဟူအတန်ကြတော့အမမီသင်းကကားပေါ်မှာဆင်းရင်ခြေထောက်လေးတွန်သွားသည်ဖြိုးစီရှိနေလားဖြိုးစီရှင်ကပြန်တော့မယ်အတင်းကားထဲပြန်ဝင်နေသည့်အမမီသင်းကြောင့်လင်းထက်မှာရှီမောရင်ကမန်ကရန်ပြန်ဆွဲထားရသည်လွန်ခဲ့သောအပတ်လေးရမှာထိုလူကြီးပေါ်အပြစ်လုပ်ထားတော့အမမီးသင်းတယောက်ထိုလူကြီးကိုကြုံတိုင်းပတ်ပြေးနေရောတာလာပါဗျာအကိုစိတ်ပြေးနေပါပြီဗျအမလေးစိတ်ပြေးနေပြီပြောလဲသူကမထင်မထင်သလိုကြုံဝါနဲ့ကောက်ပေါက်တက်တရားကိုမမတော့ခေါင်းခွဲထိတ်ခွဲနေတော့အိမ်မပြန်နိုင်ဘူးနော်လေးထက်လေးမလုပ်ပါဘူးဗျာအမမီးသင်းကလည်းစိတ်ချပါကျွန်တော်ရုံမှာဗျပြီးရောလင်းထက်လေးရှိရသွားထိုအခါမှာအမမီးသင်းကတွန့်ဆုံတွန့်ဆုံနေလင်းထက်ကိုအကာအကွယ်ယူရင်းလိုက်ဝင်သည်လင်းထက်မှာမထိန်နိုင်စွာရီမောရင်ဝွေဝွေကိုလည်းလှမ်းထင်ရသေးသည်ဝွေဖြည်းဖြည်းဘိုင်လုံးလုံးလေးအရှိကိုဆူထွက်လျက်
ခါလီကလမ်းလျှောက်နေရသည့်တငယ်ချင်းမလေးအားလင်းထက်ကနှုတ်မှလှမ်းသတိပေးလိုက်ချင်းကောင်းကောင်းကသတိရသွားဟန်အပြေးလာတွေ့သည်ဟဲငါရှောက်နိုင်ပါတယ်ဟဲ့ရှောက်နိုင်လေငါတို့ရဲ့တူမလေးကိုအထဲမှာမပေးမန်းစီခြင်းလို့ပေါ့ဟာတဲတဲကဲကဲတငယ်ချင်းနှစ်ယောက်အားဝေဝေးရမနိုင်သလိုခေါင်းခါပြသည်ဝေဝေးခင်မောကိုအားကားကလင်းထက်တို့ရဲ့စိတ်နေပေတရမဟုတ်ရန်ကုန်တက္ကသိုလ်ဤနီးပြတော်ဦးသာဝေဝေးတော့အတော်လေးဂရုစိုက်ကချစ်ရှာသည်မို့ဒီတငယ်ချင်းမလေးအတွက်သူတို့မှစိတ်အေးရသည်အိမ်ထဲရောက်တော့ထိုလူကြီးကအေကန်းဝနိုင်ပြီရက်ကကြိုးစိုးနေသည်ထိုလူကြီးကိုမမြင်ချင်းအမမိသည်စင်ကလင်းထက်၏အနောက်သို့ပို၍ပုံကွယ်လိုက်ပြီးမြဲထိုလူကြီးကတော့ချက်ချင်းတမ်းမြင်ကမျက်နှာကြီးတည်တင်းသွားသည်လင်းထက်ခပ်ဖော့ဖော့ရှိမိရပြန်ပါသည်ထိုလူကြီးတင်းပြီဆိုလည်းတင်းကျင်စရာနောက်ဆုံးတစ်ခါအမမိသည်စင်စီးထုတ်ခဲ့သည်ကတော်တော်လေးကိုကြည့်ခဲ့တာကိုလင်းထက်မှာလုံးဝမျက်ရည်နဲ့မျက်ကွက်ဖြစ်ခဲ့ရပြီးထိုလူကြီးကလည်းလက်ထပ်ပွဲကိုဖျက်ပြစ်မဲ့ကြီးတွင်တွင်ဆိုခဲ့သည့်အထိလွန်ခဲ့သည့်အပတ်လက်ထပ်ပွဲအတွက်စပြီးပြင်ဆင်တော့ကျမ်းမာရေးဝန်ထမ်းများပြီးပြီးလင်းထက်တို့နှစ်ယောက်လုံးပထမဦးဆုံးလှုပ်ဖြစ်သည်ကစေးစစ်ခြင်းပင်ထိုစေးစစ်သည့်အဖြေကလင်းထက်က all negative ထွက်ပြီးမဲ့ထိုလူကြီးအဖြေ၌ HIV positive ဟူ၍ပါလာခဲ့ခြင်းပင်အဖြေစာရွက်ကိုအမမေစင်ယူလာခဲ့တာဖြစ်ပြီးမဲ့ထိုများလောက်သည့်နောက်လိုက်မယ်လို့တော့မထင်တော့အတီးဟူထင်ကထိုလူကြီးကလက်ထပ်ပွဲဖြတ်ပြီးလို့လင်းထက်ကမဖြတ်ပေးနိုင်ဘူးဆိုတာငိုနေအတော်လေးပွက်လို့ရိုက်သွားခဲ့တာ။နောက်မှအမမီသင်းကမျက်နှာငယ်လေးနဲ့တကယ့်စေးစာရွက်အစစ်ကိုထုတ်ပြီးတော့အဲ့လိုနောက်ရပါမလားဟုထိုလူကြီးကစိတ်ဆိုးသွားသည်မှာအမမီသင်းကိုနှစ်ရက်လောက်စကားမပြောတော့သည်ထီပင်။ယခုထိကြည်သာသေးသည်မဟုတ်၍အမမီသင်းမှာကို့အပြစ်နဲ့ကိုကုတ်ချောင်းချောင်းပြောပါအောင်ဘလို့ဖြစ်လို့လူဆောင်တက်ဆောင်မိပြီးရောက်လာတာတော့အေဂနိုင်အားလုံးစုပြီးဝင်ထိုင်ပြီးချင်းလင်းထက်ကမိတော့ကောင်းကောင်းကဝေးဝေးအားမျက်စက်ပြပြသည်အဲ့ဒီမှာမက်ပိုက်လေးမင်းစီသွားခြင်းနဲ့ဆိုပြီးငါ့ကိုလာခေါ်ခိုင်းတာအဲ့ဒါကိုကြီးအဲ့လေကိုထိုက်ဆန်လည်းအိမ်မှာရှိနေတဲ့တခါတည်းအတူတူလာလိုက်တာအမမေဒီစင်ကတော့ငါသွားတဲ့အချိန်ဝေးဝေးစီဖိုက်လာကြည့်ရတယ်တိုးလို့လေလင်းထက်ရဲ့အချိန်များကဝေးဝေးစီရောက်သွားရသည်လာခြင်းလုံးလုံးလာတာမဟုတ်ပါဘူးနော်ဒီမှာတမီးကညညမအိပ်ဖဲနဲ့ကန့်ကန့်နေလို့သူဖွားဘီရင်သွားမိတာဗုဒ္ဓဟုနဲ့နဲ့မြန်မြန်ထိထိပေးရမယ်ဆိုလို့နေ့စီလာလိုက်တာအမေသူ့အနေသူတော့ဟုတ်သားတိလားနေ့စီလာတဲ့တခြားလို့မမလေးကမကန့်မှုတော့အမေဟုတ်လားအဲ့ဒါဆိုတမီးလေးကဥူကိုတနေရပေါ့စိတ်ချတမီးကိုဥူကိုတိုင်းမွေးပြီးမှာအမေနင်းနဲ့မမွေးပါဘူးဆိုအမမီသူစင်နဲ့မွေးမှာနေ့မှနင်းဘသူစီမွေးမွေးငါကနေမွေးတဲ့စီကိုရအောင်ကိုဝင်မှာလင်းထက်ပြောရင်ထိုင်နေရမှဆွေကနေထားကဝေးဝေးပြီးရောက်သွားပြီးပိုင်လုံးလုံးလေးအားအသက်ရစွာတူထီလိုက်သည်ဟဲ့ဟဲ့ဟဲ့နေထီမှာကန်နေတော့ဟုတ်လားဟုတ်လားဘယ်နှမလဲဒီနာဒီနာဝေးဝေးထောက်ပြသည့်နေရာအားလင်းထက်လက်ဘဝလေးဖြင့်အသာတိခတ်ဆန်းလိုက်တော့တကယ်ပင်ခြေဘဝတည်တည်လေးများ၏တွန့်ကန်မှုကိုခံစားလိုက်ရသည်ဟာတကယ်ဟာဝေးဝေးနေသမီးကတော့ဘောလုံးသမားဖြစ်မှာပဲဟမ်ဟမ်တိုက်ကွန်ဒိုသမားလည်းဖြစ်နိုင်တာပဲလင်းထက်ရကောင်းကောင်းကပါဝင်ပြောလာသည့်အခါဝိုးဝေးရနှစ်ယောက်စလုံးအားခပ်ခွာပါပြန်ဆောင်လေသူသည်ငါတမီးရလီကိုကိုကိုကာကွယ်နိုင်ပြီးသူ့ကိုထိပါလာမယ်အနောက်ရှက်မှန်သမျှကိုကန့်ထုတ်နိုင်မယ်သူမျိုးပဲဖြစ်မှာဟဲ့ဟမ်အမေလိုတော့တေးထွက်ကြတဲ့အထိမကြောက်တတ်တော့ပါဘူးနော်ဟေးလင်းထန်တော်နင်တော့တိတ်မယ်ပြောရင်ဝိုးဝေးလက်သီးစုံများကလင်းထန်၏ပခုံးပေါ်တရဆက်ကြောက်ရောက်လာတော့သည်ကိုဝင်ဆောင်အမျိုးသမီးလေးအားကတိတ်မပြင်းလာသည်မို့လင်းထက်ကအရေပင်မပြတ်သို့သောတပတ်စူပါဝါတွင်ထိုင်ရင်းမရီမပြုံးမတီးမတင်းမျက်နှာဖြင့်ကြည့်နေသူထံနှစ်ယောက်လုံးအကြည့်ရောက်ချိန်တွင်တော့ဝေဝေးဤလက်များကရက်တန်သွားသလိုလင်းထက်မှလည်းချက်ချင်းမျက်နှာပိုတက်လာရသည်အမမီသင်းကလည်းချောင်းတဟဟန်လင်းထက်ခတ်တီတီပြန်ထိုင်လာရင်အော်မင်းညာတခုခုတောက်ကြအောင်လေမလုပ်ပြရမလဲရေခဲတက်တာကမတော့မုတ်နေရှိကျွန်တော်သွားယူပေးမယ်နော်ပြောရင်လင်းထက်ကထရရပြန်တော့ထိုလူကြီးကလက်ကပြသည်နီနီကိုသွားယူလိုက်မယ်ငါ့ဖို့လိမ္မော်ကြီးတစ်ခွက်လောက်နော်ဖြူစီနင်းဖို့မပါဘူးရည်ကြီးကြီးဖြင့်အမမေသင်းကြီးစကားကိုလက်ညှိုးထောင်ပြလျက်တုံ့ပြန်သည့်ထိုလူကြီးကြောင့်လင်းထက်တို့အားလုံးရှီးမိလိုက်ကြပြီးအမမေသင်းကတော့မျက်နှာလေးညှိုးသွားသည်သို့သောတကယ်တမ်းတွင်တော့ဗန်းလေးရဲ့ရှေ့ဆုံးမှပါလာသည့်လိမ္မော်ကြီးခွက်လေးကြောင့်ထိုလူကြီးဟာသူ့ငယ်ချင်းမလေးရဲ့အပေါ်တော့မြတ်တာတရားခေါင်းပါသူမဟုတ်ကြောင်းတတ်သည်။ဒါနဲ့လင်းထက်လေးတို့မနက်ပိုင်းကစွန့်ကပ်လက်မှတ်ထိုးပြီးတော့ညနေမှအိမ်မှာပဲပါတီပေါ်ဟုတ်လား။ဟုတ်တယ်အမ။အများကြီးမဖိတ်တော်ဘူးလားလို့လေ။ရင်းနှီးတဲ့သူတွေလောက်နေပဲအချင်းယုံလေးပဲကျွန်တော်ကလှုပ်ချင်တာ
အချင်းယုံပြောနေအရင်ဆုံး NOGH တစ်ခုလုံးနဲ့လင်းထတ်တို့ channel ပြည့်နေမှာပဲဒါလည်းအမှန်အရင်ဆုံးတာဖွားဌာနတစ်ခုထဲနဲ့လူကနေမယ်မဟုတ်ဒါနဲ့ဒါရီရဲ့ဖိတ်စာတွေလာလင်းစလီအာဟုတ်တယ်ဒီဒီဇိုင်းကိုမှဖောင်းကဒီထဲရလို့မျိုးတုံးပြီးအပေါ်ကဒီကတ်ထဲရလို့ဆက်ကူရပန်းလေးထည့်မလို့လေလင်းထတ်ကသူ့ရဲ့အကြံကိုရှင်းပြတော့အမမိသားစဉ်ကခေါင်းတညင်ညင်ဒါနဲ့ဘာအောင်သုံးမှာလဲပန်းရောင်အဖျော်ကြီးကြီးလေးသုံးမယ်လေအမေနင်တို့ကရကြလေးနှစ်ကိုပန်းရောင်သုံးမယ်ပေါ့ဘာဖြစ်လဲရကြလေးနှစ်ကပန်းရောင်သုံးလို့မရဘူးလားသူစကားကလင်းထတ်စီမှာမဟုတ်ရှိတတေမှာဥစိတ်တို့ဤပေါက်ဆက်ဆက်စကားအမလီမဟုတ်ပါဘူးမဟုတ်ပါဘူးရှင်ရဲ့တုံးမှာတုံးမှာကျမကကလေးကိုစရုံမှာမစနဲ့ဒီနေ့ကစပြီးမင်္ဂလာပွဲအထိနင့်ပါဇက်ကောလက်ကောအကုန်ကြီးထိန်းထောင်တော်မိသည်စဉ်တောက်မွေလိုတာနေမလွယ်ဘူးအမမိသည်စဉ်ကသူ့ပြင်နေသူမကြည်မနဲ့မျက်နှာလေးဖြင့်လင်းထက်အားတွေ့လာဟူသောသဘောမျက်စံပြပြသည်ထိုစဉ်ထက်မှန်ထွက်လာသောကားဟွန်းတဲ့ကြောင့်လင်းထက်မျက်မှောင်ကုန်မိရပြန်သည်ဘသူရဲ့လည်းမသိဘူးဒီနေ့မှာကျွန်တော်တို့ခြံရှိကားစီနေရတဲ့နေပြောရင်လင်းထက်ထရင်ပြင်တော့ထိုးလူကြီးကလက်ထက်ကားပြသည်နင်းနင်းအမေတို့ထင်တယ်ကိုသားဖုန်လိုက်မယ်ထို့နောက်ထိုးလူကြီးကပဲအထောက်အချို့ဆွဲရင်ပြန်ဝင်လာပြီးမိမိနဲ့အမေတို့ကအနောက်မှာလိုက်ဝင်လာသည်အမေကားတွေစုံနေလို့ဘသူတွေများလဲမတည်လူစုံတက်စုံကိုရောက်နေကြတာပါလားဒေါ်လင်းလက်တွေကပြောရင်ထော်တင်တင်သူနဲ့အတူအေကန်းနိုင်ဝင်ထိုင်လာသည်ထိုးလူကြီးကတော့အထောက်တွေအားအဲကနိုင်ချပေးခဲ့ပြီးမိမိတို့အတွက်တောက်စရာတစ်ခုခုပြင်ရလာမသိမိဖို့ကန်နေဝင်သွားသည်အတီးတို့ဘာလို့သွားဝယ်ရလဲပွဲမှာဝတ်ဖို့အိမ်ကြီးရဲ့အထာရသွားယူပြီးအထည်လေးတွေလည်းသွားဝယ်လာတာသမီးရဲ့ဟဲ့ဟုတ်လားကြည့်ချင်တယ်မိန်းကလေးညာစလုံးကအဝတ်အစားလှပါဆိုသည်နှင့်မျက်လုံးလေးများလက်ကစိတ်ဝင်တစားဒေါ်လင်းလန့်တွင်နှင့်ဒေါ်တင်နေသူကလည်းဝါသနာကြီးစွာစိတ်ပါလက်ပါကိုထုတ်ပြပါသည်ဟဲ့လှလိုက်တာဘိုင်းအောင်ဖြော်လိသမီးတို့မောင်လေးပန်းရောင်မဲဝတ်ရမယ်ဆိုလို့မနှဲရှာရတယ်။လှတယ်အန်တီရဲ့အန်တီအသားရည်နဲ့ဆိုရင်ဟန့်နေမှာပဲ။ချုပ်ပုံလေးကလည်းလှလိုက်တာ။အေးစင်တူလေးလား။အင်ကြီးနှစ်ထည်လုံးကိုဖြန့်ကြည့်ပြီးမိသည်စင်ကတန်တောရေရွသည်။အဲ့လေဒီဘွဲမှာမှစင်တူမိုးရရင်တို့နှစ်ယောက်ကဘယ်ဘွဲမှာမှဝတ်ရမှာတော့။နော်။ဒေါ်လင်းလက်နွယ်ဤစကားကိုထော်တင်နေသူကလည်းညင်းဆိုခြင်းအလေးမရှိ။မိခင်နှစ်ယောက်ဤအပေးယူမျှတာကတောက်ပါနေသောအပြုံများကိုငေးကြည့်ရင်လင်းထက်ရင်နဲ့လေးကြည့်နူးသွားရသည်မိခင်နှစ်ဦးအကြိုက်တမယာ၏အေးအေးကိုဖြော၍ယူလာပြီးတော့ထိုလူကြီးကလည်းအမေတို့၏အပြုံများကိုအမေအရဖမ်းဆုပ်တွေ့ခဲ့ပုံမီခပ်ဖွားဖွားပြုံးရင်လင်းထက်နှပေးဝန်ထိုင်လာခဲ့သည်ဒီဘဝမှာအီလူသားတို့နဲ့ဆုံတွေ့ခဲ့ရခြင်းဟာလင်းထက်အတွက်တော့တိတ်လှသည့်ရေးဆက်တွေပါပဲတာယာညင်ညောင်းနေသောတန်စင်တစ်ခုကခြံဝန်းကျေတဲ့တိုးလျလျဖြင့်နာဝင်သာပျော်ရွှင်ပွဲထွက်ပေါ်နေသည်ပွဲခန္ဓာတစ်ခုမှန်တည်သားစီသည့်မိအောင်စုံတို့ကလည်းပြုပြုပြပြအလှဆင်ထားသောပန်းပေါင်းစုံတို့၏မွေးရနံကမူညာဤနေပြင်းနှင့်အတူတင်းတင်းပြန်ပြန်ပွဲမစသေးသည်မို့လူမစုံသေးသောညာချိုတင်စုယုံရောက်ရှိနေကြသည့်အရင်ဤဆုံးမိတ်ဆွေများနှင့်အကြွေမွေးဝန်ထမ်းများဖြင့်အတော်အသင့်စီကားနေစီပြီမိအောင်တို့ထိတ်ထိတ်လေးနေသည့်အခန်းထဲမှန်ရှိမမတ်ရရင်တက်ရက်နေပြီဖြစ်သောသူတို့သားဝတ်စုံဖွေးဖွေးကိုပို၍တက်ရစီရန်အလို့ငါပြင်စီနေရင်လင်းထက်မှာကနာမငိမြည်မြပင်ရင့်ကျက်တည်ငြိမ်ဟန်စူးစားနေပါစီအနှင်းငယ်များသောရှင်ဖိုးသည့်ခန်းစားချက်တို့ကမနက်ကလက်မှတ်ထိုးခဲ့သည့်အချိန်တုန်းကလိုပင်ပိုင်ဆိုင်ချင်းဟူသည့်လူတွေတတ်မှတ်ထားသောစာချုပ်စရံအရာလင်းထက်နှင့်ထိုးလူကြီးဟာတရားဝင်တက်ဆိုင်သူတွေဖြစ်ခဲ့ကြကြပြီယခုညတော့ထိုးပိုင်ဆိုင်မှုအားလူအများရှိတခန့်တနာဖွင့်ပြရမည်ချိန်ပင်ထိုးလူကြီးဟာဒီနေ့မှစပြီးလင်းတက်ဤစီနီယာချစ်သူတယောက်မဟုတ်တော့အများကအတိအမှတ်ပြုလက်ခံရတော့မြည်လင်းတက်ဤအမျိုးသားခင်မောရာဇာတယောက်ဖြစ်သွားခဲ့ပြီမဟုတ်ပါလားလူတွေဤအပျော်ဆုံးနေ့ဟုသတ်မှတ်ကြတတ်သောနေ့တစ်နေ့ကိုယခုလင်းတက်ပိုင်ဆိုင်နေရကြပြီဒီနေ့အတွက်အစီအစဉ်များအားလုံးကတော့ရိုးရှင်ပါသည်မနက်ခင်းတုန်းကမိမိတို့ကိုယ်ွယ်သည့်ဆရာတို့ကြောင့်မှတန်ခါအပ30ကိုပြင်၍မင်္ဂလာအာယုံဆုံးကတ်ခဲ့ပြီမနက်၈နာရီတွင်ပင်အရင်နေ့ဆုံးသူများနှင့်သာအတိတ်သက်တွေ့ယူ၍တရားသူကြီးရှိမှမင်္ဂလာလက်မှတ်ထိုးခဲ့သည်ညအထွတ်တော်လင်းထက်တို့၏ channel မှာပင် wedding party ကိုဟိုဘက်ဒီဘက်မိတ်ဆွေအနေချင်းနှင့်ဈေးရုံမှမိတ်ဆွေများနှင့်ကျင်းပဖြစ်သည်လင်းထက်လေးအဖလေးမမောင်လေးချောလိုက်တာ
အလားပါဆုံးပြင်ဆင်ပြီးတော့မမကအခန်းထဲဝင်လာလာချင်းလင်းထက်ကိုပြေးဖက်သည်တင်းတင်းကြပ်ကြပ်တော့မဟုတ်မမီတို့နေစင်သူဖြစ်တော့သူ၏ဝတ်ဆောင်ကြီးမှဆို၍ခပ်ပွားပွားသာမမ၏နောက်အမမီးစင်အမရမုံနှင့်ဝေဝေတို့ကပါကိုစီအလှချီလျက်ဝင်လာကြသည်သူတို့၏အနောက်မှာတော့ကောင်းကောင်းနေကိုထိုက်ဆန်ကဲကဲသူတို့သားလောင်းလေးကိုအင်တာဗျူးရအောင်အခုလက်ထပ်ဖွဲ့စားဖို့နိုင်ဝတ်ပဲလိုရာဆိုတော့ရှင်နေရခန်းစားချက်လေးတစ်ချက်လောက်လင်းတက်ဆိတ်လှရှာနေသည်ကြာမှရည်လိုက်မိရင်သိရင်အမမေသူစင်လေးတရားလောက်ရှာပြီးစောင့်ကြည့်ပါလားဗျအမလီတော်စားမှဟဲ့အဲ့ဒါပူရီဟဲ့ငါရှာတဲ့ပံအပြူကြီးပဲလုံမှာမသိရလဲရတယ်အဆင်ပြေရရှင်မျက်နှာချီပြီးပြောသည်အမမေသူစင်ကိုကြည့်ရင်လင်းတက်တို့အားလုံးခေါင်းတစ်ခါကရည်မိရသည်ဝေဝေအဆင်ပြေရလားမွေးဖွားရင်ရက်ကတ်နေပြီဖြစ်တော့လေတငယ်ချင်းမင်္ဂလာပွဲကိုတော့ရှာအောင်အားခဲလာပြီးတော့ဝေနှင်းတွယ်ကိုလင်းတက်လက်မိဖြစ်သည်အမလီပြေပငါလည်းဖလန့်ဖလန့်ထနိုင်ပါသေးရဲ့နော်ဘိုက်ကလေးကိုအသာထင်းရင်တပတ်လှည့်ပြလာသည့်အခါသူတို့တစ်ခါလုံးစီစံတို့တော်တော်ညံသွားရသည်မမကလင်းတက်၏အရှိလာရက်ကနက်တိုင်းကိုအနှဲငယ်ပြုပြင်ပေးလာသည်မမရဲ့မောင်လေးတော်ဒီဝဲကြီးရောက်လို့လက်တောင်ထပ်တော်မယ်နော်နေရငါငငယ်ထင်းခဲ့ရတဲ့နှစ်ချီတွဲလောင်းလေးမဟုတ်တော့ဘူးပဲလင်းတက်လေးရဲ့ပြောရင်လင်းသစ္စာတွေကငိုချင်းရဲ့လက်တို့မျက်ရည်များဝဲလာသည့်အားစီးမကြအောင်ခေါင်းကိုမော့၍လက်များဖြင့်တဖြည်းဖြည်းခတ်သည်သူမင်္ဂလာဆောင်တို့ကလင်းထက်ငိုထားသည့်အားကလေးစားချေလို့နေသည်လားမသိမနက်ကလည်းလက်မထူတော့တရှုံရှုံငိုသေးတာအခုကတော့သူမိတ်ကပြက်မှဆို၍ခေါင်းတမော့မော့လက်တခါကမိတ်ကဒီပြက်နေဦးမလီမငုံနဲ့တော့ငဲရောလည်းမဟုတ်ဘဲနဲ့လင်းထက်ဆိုတော့မျက်စောင်းဖွားဖွားတကူသာဝင့်တက်လာသည်အေးနေသာပွဲရအောင်မငုံမိစေနဲ့သူကလင်းတက်မျက်နှာလေးကမဲ့တဲ့တခြင်းတန်ကြောက်မြဖြစ်ငိုချင်နေသည့်သူဟာအကိုကိုသူ၏ကျင်ဘက်သရိုသားနေရာတွင်တွေ့ရမည့်အချိန်မှာမငိုဘဲနေနိုင်ပါမည်လားဒါနဲ့အကိုတယောက်ပြင်ဆင်တာမပြီးသေးဘူးလားမသိရခုတိလင်းထက်ရှိရသူရောက်မလားအကိုရောဆင်းသွားပြီနင့်ကိုပွဲထဲကစောင့်နေမှာဟမ်လင်းထက်မျက်နှာလေးထပ်မံမဲ့ကျသွား၏ဘာလို့လဲအနေဆုံးလင်းထက်ကိုမျက်နှာလေးတော့လှပြတင်တာပေါ့ဒါနဲ့မိမိတို့ရောမိမိတို့လည်းပွဲထဲရောက်နေပြီနင့်ကိုပွဲထဲရောက်မှာကြည့်မယ်တဲ့ဒီလိုလိုက်မိမိကငိုနေဦးမှာလင်းထက်ခေါင်းကုတ်ရင်းနှက်ခမ်းအားအသာဖိကပ်လိုက်သည်မိမိထိုးချင်းအခန်းထဲပြေးဝင်လာသည်ငါးနှစ်အရွယ်ကလေးမလေးတူပန်းနူရောင်စားကောင်းဝင်လေးဖြင့်နူရွာကြီးစင်နေသည့်ထိုးကလေးကိုမြင်တော့လင်းထက်၏မျက်နှာကပြုံးရောင်တန်းသွားသည်တွန်းတွန်းလေးဦးစီလာပါဦးအမလေးလာနေလိုက်တာဦးတူမလေးကဦးလေချာချာလင်းထက်ရင်လက်ထဲအလိုက်တင်ပွေ့ချီခံလာရတော့တွန်းတွန်းလေးကမမကြီးတမီးငယ်လေးသုံးရည်ဒီနေတမီးကိုကိုရောကိုကိုကိုတမီးကိုထိန်းခိုင်းထားတာလေကိုကိုကနောက်မှာပြောရမှမဆုံးသေးလင်းသက်စာနှွေးသားကြီးဖြစ်သူထင်းလင်းပိုင်ကိုတယောက်တမီးဖြစ်သူကိုအမိပြေးလိုက်လာရဟန်အမောတကုံဝင်လာသည်တွန်းတွန်းမငါ့ကိုစောင့်ဆိုတာမစောင့်ဘူးအတကုံပြေးရပဲဟဲတမိတုံးပြေးလာလားဘာလို့ပြေးသွားတာလဲချော်လဲရင်ဘလို့လုပ်မလဲနောက်ဆိုမပြေးရဘူးနော်ကိုကိုစကားနားထောင်ရမယ်လေဟုတ်သုံးရည်လေးကလင်းထက်ကြီးလက်ပေါ်မှာနေ၍ခေါင်းညင်သည်ထင်းလင်းပိုင်ကတော့မျက်နှာသာမဲ့လိုက်တော့သည်လူကြီးတွေရှေ့ကြရင်တဟုတ်ဟုတ်လှုပ်ပြီးပြီးရင်ကြွေရကြမှာသူ့မှာဆွဲမရပြုတ်မရနဲ့ကဲတုံးတုံးနဲ့ကိုကိုကခြံထဲဆင်းနေကြတော့ဖိဖိပဲမှာလဲပြပြကိုလိုက်ဖို့ခံလိုက်နော်တုံးတုံးကဦးဦးမင်္ဂလာဆောင်မှာပန်းကျဲရမှာမဟုတ်လားအသိပြင်ထားတော့လေနော်ဟုတ်ကဲ့မောင်တော်မနှစ်ယောက်စလုံးလင်းသစ္စာနှွေးဤပါတစ်ဖက်စီသို့နှမ်းဆိုင်ပြီးမှတယောက်လက်တယောက်တွဲ၍အခန်းထဲမှာထွက်သွားကြသည်ကဲလင်းထက်လေးလည်းအသိပြင်ထားတော့နော်ပွဲရဆတော့မှာပြပြရောမိမိကနေနဲ့တူပွဲထွက်ရမှာလေဒီမှာလာပါပြီဗျာပါတီအလိုက်အညူရောင်စုဖြင့်ခံညာနေတော့ပြပြကအပြုံးချိုချိုဖြင့်အခန်းထဲဝင်လာသည်ရှိခုကလေးကငိုချင်နေပြီဖြစ်သောလင်းထက်မှာနှက်ခမ်းကိုသာထပ်မံဖိကင်ထိနေရသည်အဲ့ဒါဆိုရင်ဖိဖိကမောင်လေးနဲ့အတူတူဆင်းလာခဲ့လိုက်နော်တမီးတို့ကဆင်းနေတော့မယ်10မိနစ်ပဲလိုရောဆိုတော့ပြီးတာနဲ့ဆင်းလာခဲ့နော်လင်းထက်လေးအပေါ်ပါသွားခြင်းလဲတခါလေးတော့ထားဟုတ်မမတို့ဆင်းသွားတော့လင်းထက်မှာအသက်ကိုဝအောင်ရှူရင်စိတ်ကိုပြင်ဆင်ရသည်တားငယ်တက်စင်ကဝယ်အောင်မလားမိုးတော့ဖိဖိအေးဆိုင်လို့ရှာနေရလားဟုတ်နင်းနေဟူဆိုလိုက်တော့လေ
လင်းထက်အိလက်တွေကဖီဖီဆုပ်ခိုင်းလာချိန်အေးဆန်နေမျိုးကောင်းကောင်းသိပါသည်ဖီဖီကပြောရင်သူ့လက်တွေကိုနှိမ့်ထွေးလာအောင်အတန်ကြာဆုပ်နေပြီးသည်ဖီဖီကိုကြည့်ရင်လင်းထက်မျက်ဝန်း၌မျက်ရည်တို့ပြေရှင်လာသည်ဖီဖီခအအခေါ်ရင်တင်းကျပ်စွာပွေဖက်လိုက်တော့ဖီဖီကဆန်ရွယ်တို့အားတရွတ်တရပတ်သက်ပြီးသည်တာဖီဖီတို့အများကြီးချစ်တယ်နော်အီလက်ထက်ပွဲဟာဖီဖီတို့ရင်ခွင်မှခွဲခွာ၍အချားတယောက်ရင်ခွင်ထဲသွားမိပွဲပဲမို့ဖီဖီတို့ဝမ်းနေနေမှာမျိုးမဖြစ်စေလို့ဖီဖီတို့ယုံတာပေါ့တားငယ်ရဲ့အချိန်တန်လို့ပွင့်လာမယ့်အသေးပွင့်တွေကိုမပွင့်ပါနဲ့မသီးပါနဲ့လို့ဖဲသစ်ပင်ကပါမတားရက်ပါဘူးကွယ်ဒီနေ့ပြီးလျင်လင်းထက်ကထိုလ်လူကြီးနဲ့အိမ်ခွဲလိုက်နေရတော့မြင်မို့ရှင်ထဲမှာတမျိုးတမျိုးတော့ဝမ်းနေရသည်ပင်နှဲ့အိမ်လုံးနဲ့တွားရပြူရလွယ်ကူသည့်နေရာမှာထိုလ်လူကြီးကအိမ်ကျူတင်စီစဉ်ထားခဲ့သည်ဖြစ်လီတော့ကြောင်းအင်းနီလန်ကပဲနှစ်ဖက်လုံးအတွက်မျှတာသည်နီလန်မို့မြေသူကမှလည်းဇောရကမတက်ခဲ့ကြကဲတားငယ်အစဉ်ပြေဖီဖီတို့ဆင်းအောင်အချိန်လေးကြာပြီလေဟုတ်အမောင်ရံကြီးစိုးလာသည်နှင့်အမျှရောင်စုံမိသီတို့ဤအလင်းအားကပိုး၍အာကောင်လာသလိုလိုယာယီခမ်းမသဘောမျိုးပန်းယုံများပပတ်လေ၍ပြင်ဆင်ထားသည့်မင်္ဂလာနေရာတွင်လူတွေအစုံစုယုံရောက်ရှိနေကြပြီပပတ်လက်တိုင်များဆိုင်၍ဖဲချိုများပန်းများဖြင့်အလှဆင်ထားသောမင်္ဂလာစင်ငယ်လေးထ၌ပန်းနူရောင်ဖဲချိုစားလေးများကတလွင်လွင်လင်းထက်ကပန်းရန်ဟုဆိုလိုက်တိုင်းထိုလူကြီးကလည်းနေရာတိုင်း၌ပန်းနူရောင်အငွေ့အတွက်တို့လွှမ်းခြုံနေအောင်ပြင်ဆင်ပေးထားတော့တာခန်းနေနေစင်လေးပေါ်တွင်ဇပွဲတစ်လုံးခင်းကျင်ထားကလက်ထက်လက်စွပ်တင်ထားပြီးထိုလူကြီးကထိုနေရာမှနေ၍လင်းထက်ကိုစောင့်နေမိဖြစ်သည်အိမ်ထဲမှထွက်ထွက်လာခြင်းထိုလူကြီးကိုမြင်ရလို့မြင်ရညာလှမ်းမြော်ကြည့်ပေမဲ့အလှဆင်ထားသောတစ်ပင်အတူနဲ့ပန်းခတ်ခြုံရွှဲတို့အကြားတိချာမမြင်ရတကယ်ပွဲခင်းတဲ့ကိုဝင်ရောက်ရတော့မြည်ဟူသောအသည့်ဖြင့်ဖိဖိလက်ကိုဆုပ်ကန်ထားသောလင်းထက်၏လက်တို့တဖန်အေးဆက်လာပြန်သည်လင်းထက်လေလာလာမမကလင်းထက်တို့ဆင်းလာသည်ကိုမြင်သည်နှင့်အပြေးတကားလာခေါ်သည်ဟေးထိုက်ဆန်စားလို့ရပြီလို့ပြောလိုက်တော့ကိုထိုက်ဆန်ကစက်ကနေခေါင်းညိပ်ပြီးပွဲတဲ့သူအပြေးတစ်ပိုင်းလျှောက်သွားသည်လင်းထက်လေဖိုက်တင်းမမကပါတဖက်ကိုချစ်စနုထီတူရင်ဆိုသည်ထိုချိန်ပွဲရဲမှာ MC လို့သူဤမင်္ဂလာအခမ်းအနားဆတော်မူဖြစ်ကြောင်းကြီးညာတန်ကိုကြားလိုက်ရသည်ထို့နောက်ကြီးညာတန်ဆုံးသည့်နေ့တစ်ပြိုင်နက်မျက်တောင်တစ်ဖြက်ခတ်လိုက်သလိုပြိုင်းသူပိတ်ကျသွားသောတချမ်းလုံးရှိမိများဟမ်လင်းထက်တယောက်အတန်တော်ရေရွတ်ရုံများရှိသည်ဖီဖီနှင့်မမကလင်းထက်ဤလက်ကိုဆွဲကပွဲဤအစဝန်းပေါက်နေရာသို့ခေါ်လာသည်မျက်စိရှိတစ်လျှောက်ကော်စောနီခင်းထားသောရှောက်လန်းလေးကတချမ်းလုံးမိများမိတ်ထားသောညာချေအောင်တို့အောင်မိန်ဖျားဖျားထိုချိန်ဖြုံကနေပြန်လဲလင်းထိန်လာသည့်မိအောင်တို့ကလင်းထက်ဤမျက်နှာချင်းဆိုင်ရှောက်လန်းဆုံးတွင်ရှိသောမင်္ဂလာစင်ငယ်စီမှာမစ္စတာဖြိုးစီလင်းသူအန်မစ္စတာလင်းထက်နောက်ဟုရေးထိုးထားသောလိုက်ကပတ်ရံလေးကညလီညင်းနှင့်အတူတလွင်လွင်ထိုရှိလက်ထက်လက်စွပ်တင်သည့်စင်လေးပြီးမှတ်တပ်ရက်နေသည့်သူထံအကြည့်ရောက်ပြီးတော့လင်းထက်ဤရင်ထဲစိတ်လုံရှားမှုတို့တက်တာ၍အေးချမ်းကြီးစင်သွားရသည်အခုထိုလူကြီးကလင်းထက်ရှိရာဘက်သို့လက်နောက်ပြေး၍လှမ်းကြည့်နေသည်လင်းထက်ရှိသည့်နေရာကမောင်ရိပ်ချထားစေမို့တေချာတော့မြင်ရရှာမှာမဟုတ်ဖီဖီကလင်းထက်၏လက်အားခပ်ပွားပွားဖြင့်အသင့်အနေထားဆုပ်ကိုင်းလာသည်ထိုချိန်ခေါဝင်ဖဖလေးဖြင့်တွန်းတွန်းကပန်းဖလာလေးကိုကိုင်း၍လင်းထက်ရှိအပြေးလာရက်ကခေါင်းလေးနောက်လျင်ဟီးကနေရည်ပြလာသည်လင်းထက်မှလည်းအပြုံးလိုမစင်နိုင်ဘဝဤအပြောင်းရွှင်ရဆုံးအချိန်တစ်ခုမှာအပြုံးတို့ကသူ့အလိုလိုမရက်တက်မိတော့သလိုပါပဲ။ကဲအားလုံးလည်းအစင်းသက်ဖြစ်နေပြီဆိုတော့ကျွန်တော်တို့ရဲ့ကြံရှိနေတဲ့သူတို့သားလေးကိုအားလုံးရှိမှဖိတ်ခေါ်လိုက်ရအောင်လားဗျာ။ MC စကားတဲ့အစုံလင်းထက်ရှိရာသို့စုပြုံရေးရောက်လာသောစလိုက်မီများချက်ချင်းထွက်ပေါ်လာသောတဖြောင်းဖြောင်းလက်ခုပ်ဩဘာသံများကငင်းငက်လေးတွေကိုပါအလန့်တကြားဖြစ်သွားစေနိုင်လောက်သည့်အထိလင်းထက်အနေငယ်မနေတတ်ဖြစ်သွားရသည့်အားခေါင်းကိုငုတ်နှာခမ်းကိုဖိကိုက်မိရင်ဖြေးဖြားရသည်စလိုက်မီကလင်းထက်ရှိရာသို့သာဦးစားပေးထိုးထားပြီးစလိုက်မီဆက်တီးရှိနေရာကစင်းအနောက်ဘက်တနေရာတွင်သာမင်္ဂလာပြီတို့အတွက်လဲပတ်ပတ်လဲ၌ကင်မရာများတက်ဆင်ထားတော့လဲလင်းထက်လာမည်ရှောက်လန်းအပေါ်တည့်တယ်မှာတော့မြည်သည့်ကင်မရာမှရှိမနေထိုးစားငွေကြေးအချို့စိမ့်စီနေသည့်ကောင်းငင်မြင်ကျသာနေရာယူလျက်ရှိသည်ရှောက်လန်းအဝ၌ရရင်ပြီးတစ်ချက်တစ်ချက်ဝင်လာသည့်စိတ်လှရှားမှုတို့အားဖိဖိလက်ကိုဆုပ်ခိုင်းရင်ထိုလူကြီးထံသို့အကြည့်ပေါ်ပါပြေဖြောက်ရသည်ထိုလူကြီးကလည်း
သူ့မူအတိုင်းမတိမပြုတ်မျက်နှာထားဖြင့်လင်းထက်ကိုလှမ်းကြည့်နေသည်ပြုံးရည်နေခြင်းမရှိပေမယ့်မျက်ဝန်းတို့ကတော့နူးညံ့သိမ်မွေးလျက်လင်းထက်မှတ်မိပါသေးသည်ထို့မျက်ဝန်းတွေဟာအမမေသည်လင်းထက်ကိုပို့ပေးခဲ့ပြီးတော့လင်းထက်အခါကကြည့်ပစ်ခဲ့သည့်ဗီဒီယိုတွေကလိုမျက်ဝန်းမျိုးတစ်ခုတည်းရွှေဖိတ်နေသည့်မျက်နှာချင်းတွေဟာအပြုံးတို့တစားစင်စရာမလိုအောင်ကိုသူ့အတွက်ပြေဆုံးနေပါပြီတကြွာလှုပ်ရှားနေပြီဖြစ်သောတွန်တွန်လေးကတော့မီးပွန့်လာသည်နှင့်လက်ထဲရှိဖလားလေးထဲမှာပန်းနူရရှိဝင်းနှင်းစီဘတ်တို့အားဇာလက်အိမ်လေးအားဝှက်ထားသောလက်လေးဖြင့်အားရပါးရဆုပ်ယူကာလွှာကနေပင့်မြောက်ပတ်ကျဲလိုက်ပါတော့သည်ထို့နောက်ကော်စောထက်ဖိဖိလက်ကိုဆုပ်ကိုင်းရင်းလင်းထက်ချင်းစတင်သည့်အချိန်တိတ်ဆိတ်နေသောပွဲလေးတွေချီလင်းစာထွက်ပေါ်လာသောတန်စင်တကူတန်စင်ကြောက်ရွံ့များဖြင့်ဘာသရှင်မှန်တန်းသိလိုက်သည့်အခါလင်းထက်နှကန်ထက်အပြုံးခရရီတို့ထင်ဟပ်သွားရသည်ထိုလူကြီးကိုမြမမင်္ဂလာသရှင်နေပါရီတောင်ဖွင့်ခိုင်းထားလိုပါလားသို့သောအတွေ့အကြုံမှမဆုံးသေးလှုပ်ရှားလိုက်သောထိုလူကြီးကြောင့်လင်းထက်ပါဇက်အဟောင်းသားဖြစ်သွားရသည်နောက်ပြစ်ထားသောလက်ကိုရှေ့ထုတ်လိုက်သောထိုလူကြီးလက်ထက်ကမိုက်လားလင်းထက်တအံ့တအောထိုလူကြီးကိုကြည့်ပြီးတော့ပြုံးဆဆမျက်ဝန်းများကိုတွေ့ရသည်လင်းထက်မှာမြည်သည့်အမူအရာမျိုးလှုပ်ရမည်တာမသိရတော့လားအောင်စွန့်အားသွားသည်လင်းထက်ကတခြင်းဆိုပြပါဟုအချိန်ချင်းတောင်းဆိုခဲ့ဖို့တော့ကမဆိုးတတ်ဘူးဟုတွင်တွင်ညင်းခဲ့သူကယခုတော့လူပရိသတ်အလဲရှိပါတယ်လားတန်စင်တို့နဲ့အတူလင်းထက်ကြီးခြေလန်းနေတော့အယောင်ယောင်အမှားမှဖြစ်သွားသည်ထို့နောက်မိုက်ကိုကန်လျက်ဘေးသူဆောင်ကလေချောင်းရှင်ဟန်တစ်ချက်လှုပ်လိုက်ပြီးမှတန်စင်နဲ့အတူထွက်ပေါ်လာသည်ကထိုလူကြီး၏အတန်အော်ရှာရှာလင်းထက်မှာအားနေသည့်လက်တစ်ဖက်ဖြင့်နှကန်းကိုဖျော်မိလိုက်သည်ထိုလူကြီးဟာလေလင်းထက်ကိုယူအောင်လုပ်နေသလိုပဲစုံယူထားသောထိုလူကြီးညှို့မြဝများကလင်းထက်၏မျက်ဝန်းထက်မျက်ရည်စားတို့ကိုအထင်ကိုမရှိရှက်တိုင်းလာစေပါသည်အခမ်းအနားတွင်ဖေးရှိအပရိသတ်တွေကိုမိထားပြီးထိုလူကြီးကိုသာပြေးဖက်လိုက်ခြင်းမိသည့်အထိထိုချင်းတစ်ချံလုံးကမိတွေအားလုံးကထိန်ထိန်လေးလျက်ပြန်ပွင့်လာပြီးပေးရှိပရိသတ်တွေအားလုံးကိုလင်းထက်တိချာမြင်လိုက်ရတော့သည်ခတ်တိုးတို့ဩဘာသံများနဲ့အတူထောင်ထားသည့်လင်းထက်နှင့်ထိုးလူကြီးမင်္ဂလာတပ်ပုံနှင့်အမီတို့ရေးထိုးထားသောဗန္နာများကြောင့်လင်းထက်မှာမျက်ရည်ကျလျက်အတန်ထွက်ရှိမိရပြန်သည်ထိုးလူကြီးနှင့်အတူတခြင်းကိုလိုက်ဆူရင်းတန်စင်အလိုက်ဗန္နာများကိုရှိန်ထိုးနေသည့်အမမီတစင်တို့အခွဲလင်းထက်စင်နာရောက်တော့ထိုးလူကြီးကတခြင်းဆူမပြတ်ဘဲအောက်သူဆင်းလာကလက်ကမ်းကျူဆူသည်မျက်နှာချင်းဆိုင်လျက်မျက်ဝန်းချင်းစုံကဆိုတော့လင်းထက်မှာရှက်သွေးပြန်လျက်ပြက်လွှာချအပြန်သည်ထို့နောက်ထိုလူကြီးကဒီလုံးဖြစ်သွားသည်နှင့်တိုက်ဆိုင်စွာစင်အောင်၌ရှိနေသည်ဖြစ်ပြီးထံအပြေးသွား၍ပွေဖက်ကကျေးဇူးတင်ကြောင်းပြောသည်ပန်ကျေပီသည်တွန်းတွန်းလေးကိုလည်းခေါင်းကိုခတ်ပွားပွားပုတ်ကနှစ်ဖူးထက်တစ်ချက်နှမ်းသည်ပြီးမှစင်မောပြန်တက်လာရင်လင်းထက်အရှိန်အပြင်းရက်ကလက်ကိုဆွဲယူ၍လက်ဖမိုးထက်တမျက်တနူနှမ်းဆိုင်သည်အမမီဒီဇင်တို့၏ဝန်တာအာရဩဘာသံများကဟင်းကနေလင်းထက်ရှက်ပြုံပြုံရင်မလုံစွာပြိသက်ဘက်လှည့်ကြည့်တော့ရှေ့ဆုံး၌ထိုင်ကပြုံပြုံကြီးကြည့်နေသည့်မိမိနှင့်အမီသူမျက်နှာတစ်ခုလုံးထူပူကခေါင်းငုံလိုက်မိသည်မှာညည်းကြည့်တဲ့ပင်ခေါင်းဝတ်မတက်ထို့နောက်တကြောပြန်လာသည့်တန်စင်များနှင့်အတူထိုလူကြီးကလင်းထက်၏လက်တူအားဆုပ်ကန်လျက်ဆက်ဆူသည်လင်းထက်လည်းမနေနိုင်တော့ဖေးရှိအမ်စီတန်လှမ်း၍ကျွန်တော်ကိုလည်းမိုက်တလုံးလောက်ပေးပါဟုလန့်တောင်းလိုက်သည်နည်းနည်းလေးပဲမှီမိပေါ့လင်းထက်လက်ထဲမိုက်ရောက်လာသည့်နေ့တစ်ပြိုင်နက်အပရိသတ်ဘက်မှအပေးအမြောက်တိုင်းများကဟေးကနေထွက်ပေါ်လာတော့သည်လင်းထက်ပြုံးရင်းမိုက်ကိုနှကန်ဝ၌တင်လိုက်သည်လင်းထက်ကထိုနေရာကိုဆိုးလိုက်တော့ထိုလူကြီးကလည်းပြုံးလျက်အဆက်ကိုဆိုသည်နှစ်ယောက်အတူဆုံးသက်ဆိုပြီးတချင်းတန်စင်ဆုံးတော့အာလုံးဤလက်ခုံဩဘာသံများနဲ့အတူထိုလူကြီးကလင်းထက်အားတင်းကျပ်စွာပွေဖက်လာသည်ဆန်ရွေတို့ထက်တိယတရားနန်းဆိုင်လာတော့မျက်နှူးစွာခံယူရင်းဤဘဝအတွက်အတောက်ပါဆုံးသောအပြုံးတို့ကလင်းထက်၏နှကန်ပြားတို့ထက်မှထိုပြုံးတို့ကိုငေးကြည့်နေမိသည့်ဒေါ်လင်းလက်တွေသည်ဤဘဝအတွက်မိသည့်အခါမှာနောင်တမရစေနိုင်သောဆုံးဖြတ်ချက်တစ်ခုကိုသူမချခဲ့ပြီဖြစ်ကြောင်းနားလည်လိုက်သည်အတောက်ပါဆုံးသောအပြုံးတွေဟာအဆုံးမဲ့သောပျော်ရှင်ခြင်းတို့၏အစဉ်တစာ
အတန်ကြာပွေဖက်ပြီးတော့မှ MC ဂျင်ညာပေးတဲ့အတူလက်ထက်လက်ဆွဲလေးကြသည်လက်ထက်လက်ဆွဲကိုလည်းထိုလူကြီးအစီအစဉ်တိုင်းနှစ်ယောက်အတူကိုယ်တိုင်သွားလုပ်ထားခြင်းဖြစ်သည်ထိုလူကြီးကလင်းထက်အတွက်လုပ်ပေးပြီးလက်ထက်ကတော့ထိုလူကြီးအတွက်ပေါ့လက်ထက်ခွင့်တောင်းတော့လက်ဆွဲလေးကတော့လင်းထက်ရဲ့လက်တကြွယ်လေးတွင်နေရာယူထားစေပါပဲထိုလူကြီးကလက်ထက်လက်ဆွဲအားထိုလက်ဆွဲပေါ်တွင်ပဲထက်လျက်ဝတ်ပေးပြီးမယိုးနိုင်စွာလက်ဖမိုးတို့ထက်အကျဉ်းကျဉ်းနှမ်းရှိုက်ပြန်ပါသည်လင်းထက်လည်းပြန်လည်ဝတ်ပေးပြီးသည့်နောက်ထိုလူကြီးကလင်းထက်၏လက်တူအားအသာဆုပ်ကိုင်းကပါထက်အနံ့တပွင့်ကိုလျက်ရပြက်ချွေသည်အမမီသူစင်တို့၏ဘူအားအပြည့်အသေးတရားရအော်ဟစ်တံများနှင့်အတူလင်းထက်၏မျက်နှာလေးရဲတက်သွားရ၏အကိုလူတွေအများကြီးကိုဘာဖြစ်လို့လဲတခြားသူတွေကဒီလိုအချိန်မှနမ်းတာပဲဟာကိုတို့ကဘာလို့နမ်းလို့မရပါလဲပြောရင်နှက်ခမ်းထက်ထီတွေ့ရောဖိကိုင်နှမ်းရှာလိုက်သည့်အခါလင်းထက်မှာလေဟာနေတဲ့လွင့်ထွက်သွားသလိုနှလုံးခုန်လုံးတို့ကကစင်ကလေးအားအကိုမိမိတို့ရှိရဲ့လေလင်းထက်ခက်ကြီးကြီးဆိုလိုက်တော့လေထူလူကြီးကသူ့ဘာမှမလုပ်ထားသလိုရုပ်တည်မျိုးဖြင့်လင်းထက်၏ပခုံးအဖက်ကဧည့်သည်တို့ဘက်လှည့်စီလိုက်သည်သူမနိုင်စွာခေါင်းခါရင်ရှိမိရတော့သည်ဒီနေ့မှပါဖွားဆောင်ကလူပြိုကြီးတို့ဟာမထင်ထားလောက်အောင်ကိုတက်ကြွရေးတည်နေလို့ရတာပါပဲဘဘနှစ်ခုဤအမတ်တရနေဆွဲတခု The 23rd of October ဖူးစာရေကျုံချစ်စင်းစုံတော့မေတ္တာနှောင်တူရှင့်ငင်ကျိုးကိုကျင်နာစုံမတ်ချစ်ကျင်ဘတ်တို့အနှင်းပါသည်ယနေ့မှစနှစ်တရတိုင်းတဖြည်းဖြည်းနဲ့ကြီးဆိုးလာတော့အမောင်တို့နဲ့အတူချမ်းလေးတဲ့အဘရိတ်တို့လည်းတဖြည်းဖြည်းပါလာကြသည်နောက်ဆုံးထိုလူကြီးမိတ်ဆွေအချို့နဲ့အမမိသစင်တို့ဝေဝေတို့ကောင်းကောင်းတို့သာကြံတော်သည်မိမိတို့လူကြီးတွေကအထဲဝင်နားပြီးဖြစ်တော်လဲလူငယ်တွေကတော့ပါတီတို့ဤထုံးစံအတိုင်းအဆုံးပိတ်ဝိုင်းလေးဖြင့်လင်းထက်ကနှုတ်တပြင်းပြင်းဖြစ်နေတော်လဲထိုလူကြီးကလစ်မင့်နဲ့အကန့်အသတ်တခါရဲချပစ်ထားသည်မို့မအီးမသာကိုအများကြီးမတောက်နဲ့နော်အပြန်ကားမောင်းပါပါဝေဝေကသူ့ခင်မောအားလှမ်းတရီပေးသည်အကောင်လုံးတဝိုင်းနဲ့ဆုထိုင်နေကြပြီဖြစ်တော့လေအမျိုးသမီးတွေကတနီရာတိုင်းနိုင်ဆုလိုက်သည်မို့စကားဝိုင်းကနှစ်ဝိုင်းဖြစ်သွားတော့သည်လင်းထက်ကတော့အလဲတွင်ထိုင်မိသည်မို့အမျိုးသမီးဝိုင်းနဲ့ရောက်သလိုအမျိုးသားဝိုင်းနဲ့ရောက်သလိုလိုထိုလူကြီးတို့ဤတဆေးယုံနဲ့တဆေးယုံဖလှယ်သည့်ဘဟုသူတော်များတဲ့စိတ်ဝင်တစားနားထောင်ရသလိုတစ်ချက်တစ်ချက်ဘေးမှမမဤတထောင်မြစ်တို့ကသူတို့စကားဝိုင်းနဲ့ခေါ်ရလဲခံရသည်သည်အဲ့ဒီနေရဗျာဟိုတဲ့စီအမီကလည်းရှိနေတော့ကျွန်တော်တရေချန်ခဲ့တာအဲ့ဒီမှာကလေးကိုဆေးထိုးတာကလေးမိကတက်သွားလို့ကျွန်တော်မှဝဝကွဲအောင်အောင်ကိုတဲ့ကလေးကတစ်ဖက်ရှာထွက်နေတဲ့အမေကတစ်ဖက်နဲ့တော်တော်ကိုဒုက္ခရောက်ခဲ့တာပါဗျာကလေးဌာနမှာကိုနိုင်ဦးကြီးခန်းကြီးကြီးစကားတန်ကြောင့်သူတို့အားလုံးသဘောတကျအဲ့ဒါနမိတ်ပဲကိုလူကြီးတကယ်နဲ့ဝဝကွဲအောင်ငိုတဲ့သားသမီးနဲ့မျက်ဆောင်တခဲခဲစိတ်ကောက်တဲ့အမေတို့ကြောင့်ကျွန်တော်တို့ကတစ်သက်လုံးဗျာများနေရတော့မှာပါဗျာကိုသက်ပိုင်ကလေတန်လေးခက်ရွှွန်ရွှွန်ဖြင့်ဆိုလိုက်တော့လင်းသက်ဆိုင်ရွေးမျက်ဆောင်ကကိုတက်ပိုင်ထန်တိုင်းကနေကိုစကားဝိုင်းနဲ့ကိုဖြစ်နေတော့လေခင်မုန်းတဲ့ကြီးစကားတို့တော့တခေါ်မှမကြံအောင်အတန်ဖန်းဆက်လို့အကုန်လှမ်းဖန်ထားနိုင်သေးကအမျိုးသမီးတို့ဤစွမ်းရည်တကူအလားအာလင်းထက်လေးပွဲပြီးရင်ဟိုအိမ်ကိုပဲတန်းတော့မှာလားမမကြီးအမေကိုလင်းထက်ခက်လေးလေးပဲခေါင်းညင်ပြလိုက်ရသည်ဟုတ်အဲ့ဒီမှာပဲအလုံးပြင်ဆင်ထားတာကိုလင်းထက်ကသဘောရိုးဖြင့်ပြောတော့လေမမနဲ့အမမိသင်းတို့ဤမျက်ဝန်းတို့ကတော့အတိတ်ပဲမျိုးစုံဖြတ်ပြေးသွားသည်ဟုတ်လားဘာတွေပြင်ဆင်ထားရလဲအဝတ်စားတွေရောပြီးတော့အိပ်ယာတွေရောပေါ့အဲ့ဒါပဲလားလင်းထက်မျက်ပေါင်လေးတစ်ချက်ကုပ်သွားသည်မမရိဆိုလိုရင်းကိုသူနည်းနည်းသဘောပေါက်လာသလိုလိုကျန်တာတွေရောအကုန်လေးကျန်တာတွေကဘာတွေလဲဟမ်ကျန်တာတွေကဒီတော့အိမ်တော်ပရိဘောကတွေလေမမနေရောက်ပြီးသားကဘာတွေမေးနေရလဲလင်းထက်မျက်နာကတိတိတသာရဲတက်လာကမမအားခက်ကြိတ်ကြိတ်ဆိုတော့သည်မဟုတ်ဘူးလေငါတိထားတဲ့ကြိုတင်ပြင်ဆင်ထားရပြီးငါမတိတဲ့ကြိုတင်ပြင်ဆင်ထားရလေရှိဦးမလားလို့လေမမလင်းထက်ခက်ကြိတ်ကြိတ်စောင့်အောင်ခေါ်လိုက်တော့ဘေးမှထိုလူကြီးကဘာလဲဆိုသည်သဘောလဲကြည့်လာသည်ဘာမဟုတ်ဘူးကိုဆက်ပြောလေဆက်ပြောနေအတင်းဟိုဘက်ကိုပြန်လဲခိုင်းမိပေမဲ့အရှိန်မသေးသေးသည့်ချယ်ရီအောင်ပါပြင်ကိုတရိပ်ထားမိသောထိုလူကြီးကမျက်မှောင်ကုပ်ရင်းစူးစမ်းဟန်ကြည့်လာသည်ထို့နောက်ပါထက်လက်ချောင်းများဖြင့်ခပ်ပွားပွားတူထီရင်းထတ်တောက်ထားသည်ဟာလားတဲ့ပြောရင်းစပွဲပေါ်သို့စုံတော့မျက်လုံးများဖြင့်ကြည့်လာသူကြောင့်
လင်းထံမှာရေရမလို့ငိုရမလို့ဟွန်းမတော့ပါဘူးအဲ့ဆိုဘာလို့ပါနေနေရလဲခေါင်းစင်းထိမတက်ငုံရင်းမေးလာသူကြီးထွက်တဲ့နီနီကပါထိုင်ရိုက်ခတ်သည်အေးလို့နေမယ်ရခုမှဝန်စားဆောင်အတွက်အေးရက်ကတိတ်တော့အချောင်ပြတ်ချက်ယူရင်စရာမကောင်းသေးမဟုတ်သို့တော့ထိုလူရဲ့ဇောရကမတက်ပါပြန်မနေဘူးလားဟွန်းမပြန်မမအောင်ခဏလေးပဲနော်ဟုတ်ခေါင်းချင်းဆိုင်၍ခတ်တူတူဆိုနေသည့်သူတို့နှစ်ယောက်အားမမကပိုးရန်ကောဟုသည်သဘောဖြင့်မျက်ဆောင်ဝင်သည်ဝေလေးနေကောင်းရဲ့လားထိုစဉ်ရုတ်တရက်လှမ်းမိလိုက်သည့်ဝေဝေး၏ခင်မွန်ကိုအားကြောင့်အားလုံး၏အကြည့်များကဝေဝေးထံရောက်သွားကြသည်ဟုတ်သားပဲဝေဝေးတယောက်တိတ်နေလိုက်တာဝေဝေးကသူ့ထံဝိုင်းကြည့်လာသူများအားပြန်လည်ဝေ့ကြည့်ပြီးမျက်နှာလေးကမဲ့တဲ့တဲ့ခါကိုက်နေတယ်ဟင်ဘလို့ကြိုက်တာလဲဖိုင်းနာတာလားအမမေတစင်ကအလန့်တကြားမေးတယ်လို့ဝေဝေးခင်မောကလည်းချက်ချင်းဝေဝေးပြီးအပြေးရောက်လာသည်ဆောနာရေကဘိုက်ထက်ခက်ရရနာတာအခုခါပါကြိုက်လာတယ်ဆောနာဆိုတာဘယ်ချိန်လောက်ကလေးရလဲထိုလူကြီးကပါဝေမေးလာသည်ပွဲတယ်မှာကလေးရဘာအဲ့ကလေးနာနေအောင်ဘာလို့မပြောရလဲဝင်းနှင်းသွဲဂျူရိတ်ကလိုသေးတော့ဒီတိုင်းရိုးရိုးနာတယ်လို့ပဲထင်လိုက်တာဟာခါကိုကင်ကရှုပ်မဲ့သွားသည်ဝဝေးကြောင့်သူ့ရဲ့ခင်ပေါ်မှာခြေမကိုင်းမိလက်မကိုင်းမိဖြစ်သွားရသည်ထိုလူကြီးကချက်ချင်းနေရာမှထလာကဝဝေး၏သွေးကုန်လုံးကိုတစ်ချက်ဆန်းသည်မိသင် Virgin Examination ဆန်းကြည့်လိုက်တော့မိသင်ကချက်ချင်းကောင်းကြီးကဝဝေးအားလင်းသက်စာနဲ့အတူအိမ်ထဲတွဲခေါ်သွားသည်အောက်ထက်ရှိအနီးဆုံးအခန်းထဲသို့ပင်ဝင်၍ VE ဆန်းသည်ဟဲတိုင်ကလက်နှလုံးကြော်တော်ပွက်နေပြီဆေးရုံပို့ထားမှဖြစ်မယ်အာလုံးလှုပ်လှုပ်ရှားရှားဖြစ်သွားကြ၏တဝူးကိုအိမြမြန်ဆန်လာသည့်ဝဝေးအားလင်းထံမှတအံ့တအောင်ဒါမှမဟုတ်ဘယ်ကလေးကနားလို့နားနေမှန်းတာမသိတာများလားဝဝေးပုံစံကနာကျင်မှုကိုခံစားနေရဟန်ရှိတော်လဲတချို့မိခင်များထက်တော့ပို့၍တက်တာဟန်ရှိသည်မှအတိအသာသမီးလေးဟာမမွေးခင်တည်းကမိခင်အားတက်ညာတတ်သည့်သမီးမျိုးလေလားဘယ်ဟုတ်ပို့မလဲဝေဝေးကနေ့ရက်အပြင်စီကမှဖိုက်အပ်ထားမှလားသစဉ်ဟုတ်တယ်ဒါပေမဲ့ငါထိုင်တဲ့စီကဒီနားနဲ့အဝေးကြီးလေနီနီနာနာစိတ်ချမယ်စီကိုကြိုးသွားထားတဲ့နေတယ်တက်ဦးဆိုတော့အဲ့ဒါဆိုဘယ်သွားမလဲနေ့ရက် YGH ကိုသွားမလားအမမီသစဉ်ကရန်ကုန်စေယုံကြီးတို့ပြောင်းလဲတာဝန်ချခံထားသည်မှမကြသေးအဲ့ဒါပိုဝေးတာပေါ့ဟာဝေဝေးခင်မောမှာဇနီးတွေလက်ကလေးကိုဆုပ်ကန်ရင်းဆရာဝန်များရဲ့ဆုံးဖြတ်ချက်ကိုအားကိုးတကြီးစောင့်ဆိုင်နေရသည်ထိုချိန်ထိုလူကြီးကကိုအင်းကြီးအားဆွဲချလိုက်ပြီးဘယ်ဟုမှစဉ်းစားမနေနဲ့အနည်းဆုံးမြောက်ကလာပဲရှိရဲမြောက်ကလာပဲသွားမယ်လက်ထက်ညနေကပစ္စည်းရဲ့တဲပေါ်ငှားထားတဲ့ light truck ကမအပ်ရသေးဘူးမလားဟုတ်မအပ်ရသေးဘူးကိုအဲ့ဒီကားနဲ့သွားမယ်ကားတော့ယူလိုက်လင်းသူ့ဖို့အဆင်ပြေမဲ့ထမိန်နဲ့အင်းကြီးနဲ့ထိုင်ဖို့အခင်းကြီးရရှာလာခဲ့ပြီးအမေတို့ကလည်းအကျိုးကြောင့်ပြောပြထားလိုက်အောင်ကိုကခမရအင်းကိုဖုံးဆက်ကလေးအတွက်လိုအပ်တဲ့ပစ္စည်းတွေမြောက်ကလာဦးသားလာပို့ခိုင်းလိုက်တစင်းသူ့အတွက်သွားအောင်လားထိုလူကြီးခက်မြင်မြန်စီမံမှုအားအမမေတစင်တို့ကလည်းနာခံစွာခေါင်းညှိထောက်ခံသည်မြောက်ကလာတားပါခဲ့ဤဆရာဝန်နှစ်ယောက်လုံးရှိနေသည့်အချိန်မှာမြောက်ကလာစေယုံသည်သာအကောင်းဆုံးရွေးချယ်မှုပင်မဟုတ်ပါလားဤသို့ဖြင့်အသည့်ဆက်ဆက်သူတို့သားနှစ်ဦးလိုက်ပါလာသော light truck ကားလေးသည်မြောက်ကလာပါတားပါဆောင်ရှိရာသို့ဦးတည်ခဲ့ပါတော့သည်တယောက်တင်ဖို့ပြင်ထားမယ်ဆရာဖြိုးစီဦးနဲ့ဒူလာမှာ special room ကိုပြင်ထားအောင်လူနာမရောက်ခင်မှာတွင်ချိုတင်လျှောက်နေနေသောတရင်အရာညအချိန်တောက်ဖွားကလေးတဲ့ရွရွတဲတဲ့အာနာရီဝဝေးအသက်ကိုပြင်းပြင်းရှူပြီးအားဆိုင်ပြီးညင်မယ်နေသည်ပါတယ်ဘလို့ညင်ရမလဲဆိုတော့ကုမွေးသည့်နေရာတွင်နေရာယူထားသောလင်းထက်ဤစကားကိုဝေဝေးကနားလည်ဟန်ခေါင်းညင်ပြပြီးအန်ကိုကြိတ်ခါအသက်ကိုအားဆိုင်ရှူနေသည်ရရောက်ချင်းသူတို့အားလုံး first day အခန်းထဲမှာအရင်စောင့်ကြည့်ခဲ့ပြီးဘိုင်အနာစိတ်၍တိုင်အတော်ပွင့်မှမွေးကန်းနဲ့ထဲခဲ့ရသည်မွေးပေးသည့်သူရွေးကြတော့လင်းသက်ဆန်တွေကအိုကြီးမဟုတ်သည့်အတွက်အော်တိုပေးရသည်မိသင်ကလည်းအီဆေးရုံ၌တာဝန်ကျသူမဟုတ်၍နာမည်ယူမွေးခွင့်မရှိကောင်းကောင်းနဲ့ကိုထိုက်ဆန်ကလည်းမက်ဒီကယ်သမားတွေမို့နောက်ဆုံးလင်းထန်နဲ့ထိုလူကြီးသာဝင်ပစ်ခဲ့ရတော့သည်ထိုလူကြီးကိုဝေဝေးကပထမတော့ရှက်နေသေးပေမဲ့ဘိုင်နာလာသည့်အခါတွင်တော့မိခင်ဆောင်နဲ့မရှက်နိုင်တော့သလိုဟုတ်ပြီဝေဝေးညစ်မယ်ညစ်ညစ်စောနာလိုရှည်ရှည်လေးပြန်ညစ်မယ်ဟုတ်ပြီဟုတ်ပြီညစ်မယ်ညစ်ညစ်ဟာသမီးလည်းခေါင်းမှမြင်နေရပြီဝေညစ်ညစ်ဝေဝေဟာအတော်လေးကိုစူးစမ်းရှာပါသည်
ဟုတ်ပြီညစ်မယ်ဝင်နေသွဲဒီတိုင်းဆက်ညစ်မယ်ဝေဝေညစ်ညစ်ညစ်လော်လော်လက်လက်သူတို့သားဝတ်စုံပေါ်မှာသားဖွာအစင်တစားတို့ကိုထပ်၍ဝတ်ထားသောဆရာဝန်နှစ်ယောက်ဟာအာကျုံမှန်တက်ပြီးထက်ခါထက်ခါမယိုးနိုင်သောသားဖွာတန်စင်လီအားပြိုင်တူရွတ်ဆိုလျက်ရှိနေပြန်သည်အချိန်နေသာပြောင်းချင်ပြောင်းသွားမည်ဂရင်ထက်နေရယူသည့်မိခင်တွေပြောင်းချင်ပြောင်းသွားမည်တန်စင်တွေကိုရွတ်ဆိုသည့်ဝန်ထမ်းတွေလည်းပြောင်းချင်ပြောင်းသွားမည်သို့သောဘယ်အခါမှမပြောင်းလဲသည်ကတော့နာကျင်ရင်မူမျက်ရည်လူးလဲကြည်သာရွှင်ပြုံးမိချစ်ဆုံးကိုဖွားမြင်ကြည့်လင်းတန့်စင်ခြင်းသည်ဤဝေဒနာနဲ့နန်းသားဖွားကံသွေးချောက်အပ်ခါရှိုက်တန်ပြလဲစေဒနာအထုံးဘယ်ခါရုံးလို့ကုထုံးမကဖေးလို့မသည်ထာဝရကြည့်လင်းသားဖွားကံဤဒေးတန်စင်ဒီနေရာမှာပဲသားဖွားကံကရှင်ကုန်တဲ့ဖေရှင်လေးတစ်ပုဒ်လုံးပြီးသွားပါပြီရှင်။စာရေးသူဆကူရာရီနဲ့နာတော်တာဆင်ပေးကြသူအားလုံးကိုလည်းဖီးရကျေးဇူးထူးတင်ကြောင်းပြောပါရစေ။တစ်ဆက်ထဲမှာပဲဒီဖေရှင်လေးဟာနိုဝင်ဘာလနောက်ပိုင်းလောက်မှာပဲစာအုပ်ကလေးဖြစ်မြင်တွေ့ရတော့မှာဖြစ်ကြောင်းလည်းသတင်းကောင်းပါအပ်ပါရရှင်။အားလုံးကိုကျေးဇူးတင်ပါရရှင်။